三个，只有萨勒雅是吧？这位淮南的啊，姑娘啊，宝宝，大家好。就啊，听到我那葡萄把它飘了，别人老板家了。有苦就苦，他妈为啥的一路，还那边看嘛嘞？哎，他妈为啥的一路那边看啊？啊，要说呀，我表哥嘞，他妈的也，那把他的我，地里都撇得着。那罗要说呀，我表哥嘞，他妈的也，那把他地里都出来，这样地呀，这样。要怎么样？我表哥嘞，那阿他嘛，他老弟弟皮的着，姑，他妈乌鸦的衣袖，我也看了他皮嘛嘞，他妈乌鸦的衣新娘阿婆喏，然后就也，的姑看有嘞把咱的裤皮的别忘了穿，就话没嘞嘞。ဒါဗုဒ္ဓဘာသာထဲမှာမွေးလာပြီးတော့ဗုဒ္ဓဘာသာထဲမှာပဲကြီးလာခဲ့တာဖြစ်တဲ့အတွက်ဗုဒ္ဓဘာသာပါဒါပေမဲ့လို့လည်းပဲအဲ့ဒီဗုဒ္ဓဘာသာဖြစ်တာပြောလို့ရှိရင်ကျောင်းသားကလေးလောက်ကစပြီးကလန်ကိုရင်ဖို့ကိုရင်ဖို့ပြီးတဲ့နောက်ရဟန်းခံရဟန်းခံပြီးတဲ့နောက်ကြတော့စာတင်လိုက်တာဆင်းပြီးနောက်တော့ထွက်တော့ထွက်ပြီးလို့ဆယ်ဝါးလောက်ရတဲ့အခါကျတော့就不定的年嘛，第二年报来来看他，就把你手办干嘛话他不得把他出来批了嘛嘞？哎啦，咯，你手办干嘛话他不得把他出来？你来听听表话没？这个咯，明朝别啊，第二年好嘞，哎，明朝别好嘞，第二年出来啊，那比你嘞不好过，起码比你嘞不好过，又比你嘞不好过。人家说好的地方啊，如的马云的楼的户不楼开的，马干的楼户楼户养着呗，好多那个片的。人家说的如的马云的楼户出来啊，干哪牛？人家说的表皮咯，谁干里牛？他们楼阿在干的是不？人家说的就表话的。哎，时间里没有出来咯，代表个什么？第二骨头干咯，干嘛骨头干咯？尾巴骨头干咯，尾巴骨头干咯出来，干里没有啊？时间里没有就代表来着吧？要说呀，哎，你干的还好些，就我们家的干，你也不晓得干的出的干，就我们家的干，你也不晓得干不？但老古在那干什么表？就那表嘛嘞，那表咯，哦，你说啥？地皮书房干不表啦嘞？就就那条路地嘛嘞，那条路地哦，在东山老家，那就路地地路地段嘛嘞，地段为嘛路嘞？为那里钱啊？提了话啥？不他把咱的麻烦洗的嘛地嘞？把皮路嘞路说，五年为主呀。不求别人钱是吧嘞？哎，以前嘛，屋里外头呀，你不要，从啥带来的出来个？几个屋里那边撇他来开，到屋里下屋里那边，那个啥的话，屋里下屋里那边撇他来那撇点点，但是那老人把屋里下不起吧？哎，老哥啊，哎，路比路，有样提了话他吃，出家嘞，我那把他随随便便的苦苦地抓皮皮皮呗。菩萨菩萨的嘛，表露不要啊！有呀，菩萨菩萨的，阿古都干我罗尼没加的没，干嘛古都干你古打挖开不表的话嘞？有把古都干你古那边挖你加话嘞，阿有把古都干你古那边挖不掉哎，打表的加话嘞。那就是说，哎，你干你古不好糊弄出来，叫表表给他古，这种不对的加话。问题你家咯，哎，你讲你没有葫芦出来好，就都话表葫出来，没蛋奶酪起来，没蛋奶酪起来不是得对，
ပြောမစင်တော့ထေရဝါဒဘုရားဘာသာနဲ့ဝိနည်းဆရာရှိမယ်ဆိုရင်ဝိနည်းဆရာတင်ပါပါဝိနည်းဆရာတင်ပါဖြစ်ပဲဝိနည်းဆရာမရှိနေတာဖြစ်တဲ့အတွက်ကျုပ်တို့လုံးနဲ့လုံးနဲ့ဒီတိုင်းပဲခံနေရပါတယ်အသက်30ကနေပြီးတော့အသက်40ကျော်တော့ထိပေါ့အဲ့ဒီအသက်40လောက်ရောက်တဲ့အခါမှာတော့40ကျော်လောက်ရောက်တဲ့အခါမှာတော့တကမဟာတရကဖွဲ့စုပြီးခလာထိတ်ခေါင်းတဲ့တကအဖွဲ့နဲ့တကတကအဖွဲ့ဆင်းဆင်းကိုဆိုရတယ်ဖွဲ့ပြီးခလာဝိနည်းဆရာဥတည်လည်းလှုပ်လာပါတယ်အဲ့ဒါလိုလှုပ်လာတဲ့အချိန်ကြမှာကျွတ်သွားနေပြီခလာဒါထေရဝါဒဗုဒ္ဓဘာသာထဲမှာရှင်းဘဝနောက်ဘဝတွေကိုဖြစ်တယ်လို့မဖြစ်ဘူးလို့ခံယူနေတာပါတယ်နောက်တစ်ခါငါမဟုတ်ဘူးသူမဟုတ်ဘူးတဲ့ဆိုတာတို့လောက်နေတာဟာမားတယ်ဆိုပြီးကလာရုပ်တော့နေပြီးတော့အဲတို့ကဒါပြည်ညောင်းပြန်စာအုပ်ပြီးရေးပြီးကလာပြီးပါတယ်ပြီးပြီမဲ့အဲ့ဒီခုံကြီးအဖွဲ့အားလည်းပဲဘာမှမချုပ်ရှားပါဘူးမလုံရှားတဲ့အတွက်နှစ်ကြိမ်လောက်အဲ့လိုမျိုးလို့လုပ်ကြည့်တဲ့အခါကျရုပ်တော့တို့တရားဆွဲတာလုပ်လိုက်ပါတယ်အဲ့လိုတရားဆွဲတာလုပ်လိုက်တဲ့အခါမှာအကြမှာတို့ကလည်းပဲအဲရှင်းဘဝနောက်ဘဝကိုဖြုတ်ပြဖို့ဆိုတာလည်းတို့မတတ်နိုင်ဘူးနာမောဘုဒ္ဓမောဘုလို့ဆိုတဲ့အရာတွေကိုချုပ်ပြဖို့ရတယ်သူတို့မတတ်နိုင်ဘူးအဲဒါလို့မတတ်နိုင်တဲ့အခါကျတော့တရားဆွဲတဲ့ကျုပ်တို့ဆိုတာကအဲတိတူလေးကတယောက်တယောက်ခလေးလို့ဆိုတော့ဒီတူလေးကိုဖြောက်ရမှာပဲဆိုတဲ့စိတ်ကူးနဲ့ဖြစ်ပါလိမ့်မယ်ကျုပ်တို့ကိုသာသနာတော်ကနေပြီးတော့ဖယ်ရှားဖို့ကြိုးစားပါတယ်အဲဒါကတော့ဝိနည်းအဝိနည်းဆိုတာနဲ့တရားဆွဲပါတယ်အဲဆိုလိုတာတော့ကျုပ်တို့တွေတရားရနေတယ်လို့ဆိုတာဟာညာပြောတာဟာလို့အဲအဲ့လိုမျိုးလို့တို့ကဒီတော့ကျုပ်တို့ကိုဒါသတုဋ္ဌပါဒတိကကြတယ်ဆိုပြီးကလာချပြီးတော့ဒါတရားဆွဲပါတယ်အဲ့ဒီတရားဆွဲတော့ကျုပ်တို့ကလည်းပဲမြို့နယ်ဝိနည်းဆရာပါရှုံးပြီးလို့ရှုံးတော့တိုင်းဝိနည်းဆရာဘုံဝိနည်းဆရာဆုံးထိတက်ပါတယ်ဆုံးထိတက်တော့လည်းရှုံးပြီးတဲ့အခါကျတော့ဩထေရဝါဒမှာဒီယူဆကိုဒီအမှန်အကန်ဖြစ်တဲ့ယူဆကိုလက်ခံနိုင်တဲ့အနေအထားမရှိတော့ဘူးဒါလို့ဆိုရင်တို့ဟာတော့ထေရဝါဒထဲမှာနေဖို့ကြိုးစားနေဖို့လည်းမကောင်းတော့ဘူးဆိုပြီးကြလားဒီယူဆကိုကိုတိလာတဲ့အခါကျတော့ဒါသာသနာဝန်ထမ်းနေဆိုတာဒီတရားကိုပဲထမ်းပါအဲဒီပြီတရားကိုပဋ္ဌာန်းရတော့လို့ရှိရင်တော့သာသနာထဲမှာနေနေတာလေအလကားနေနေတာလေအဲ့လိုဆိုတော့သာသနာဝန်ကိုထမ်းတဲ့အခါမှာဒီပီတရားလည်းထမ်းခွင့်မရတာဆိုတော့သူတို့ဗရာဇိကကြားတယ်ဆိုတဲ့အတိုင်းပဲသူတို့တဲကကွာတို့အကုန်လုံးထွက်လိုက်တာကောင်းတယ်ဆိုပြီးကြလားသီလဝါဒဘုဒ္ဓဘာသာကနှုတ်ထက်တယ်ဆိုတော့ပြောရတယ်ဆိုတော့သူတို့ရဲ့ကျုပ်တို့ကိုဝိနည်းဆရာချပေးတယ်ကျုပ်တို့မြို့တယ်မှာပဲဇာတင်လိုက်ပြီးတော့တော့သာသနာမာနရကအဖွဲ့ပြီးလည်းကျုပ်တို့ဇာဖို့လိုက်ပါတယ်အဲ့ဒါလို့ဇာဖို့လိုက်တော့သူတို့နဲ့ကျုပ်တို့နဲ့ဟာဘုရားဘာသာရှင်တော်တူပဲသူကထေရဝါဒဘုရားဘာသာကိုခံတယ်ကျုပ်တို့ကထေရဝါဒဘုရားဘာသာကိုမခံပြီးတော့ပဲနဲ့ပိစုံပံကာမဝါဒဘုရားဘာသာကိုခံတယ်လို့ဒီလိုပြောအောင်ပါအဲ့တော့ဘုရားဘာသာကြီးကွဲပါတယ်ပေါ့ဥပမာမဟာယာနနဲ့ထေရဝါဒဟာဘုရားဘာသာရဲ့တူပဲဘုရားဘာသာအယူဆခြင်းအကျင့်ကြံခြင်းမထူကြတယ်လို့ထေရဝါဒနဲ့ကျုပ်တို့ရဲ့ပိစုံပံကာမဝါဒဘုရားဘာသာလည်းပဲဘုရားဘာသာကျင့်တူပဲလို့ပဲမတူပဲနဲ့အယူအဆရောအကျင့်ကြံရောအနေထိုင်ရောမတူပဲနဲ့ကွဲပြားသွားခဲ့ပါတယ်။အဲလိုကွဲပြားသွားတဲ့ဟာကိုသူတို့မကြိုက်ကြပါဘူး။အဲလိုမကြိုက်ကြတာဖြစ်တဲ့အတွက်ကျုပ်တို့တပေကိုခုလိုမျိုးလိုသူတို့ကကျုပ်တို့ကခွဲပြီးတော့နေလိုက်တော့ဒါကြီးကတော့မဟုတ်ဘူးဆိုတာမျိုးနဲ့သူတို့အထက်ထက်ကျုပ်တို့နဲ့ဆက်လျက်ပြီးတော့ဆွေးနွေးတာတွေသူတို့လုပ်ကြရတယ်လို့ကြားရပါတယ်။အဲ့ဒါပဲပဲလေဘယ်လိုမှမတတ်နိုင်ပါဘူးသူတို့ကလည်းပဲခွဲပြီးတော့နေပါတယ်ခွဲပြီးနေတစ်နှစ်လောက်ရှိတဲ့အခါကျတော့သူတို့ကိုဒါဖမ်းဆီးပြီးတကလားထောင်ချပါတယ်အဲထောင်ချတဲ့အခါမှာတော့ဒီလိုခွဲနေလို့ထောင်ချတာလို့ပုံပဲနဲ့သူတို့အချက်လေးတစ်ချက်နဲ့တော့မိပြီးဆိုပြီးတော့သူတို့ဖြင့်ဘုံကြီးအတုဖြစ်တယ်ဆိုတော့ဘုံကြီးအတုကသူတို့ထေရဝါဒခွဲပြီးနောက်ပိုင်းကျမှဒါအဲ့ဒီဥတည်လုံလိုက်တာပါအဲ့အဲ့ဒီဝင်လုံးလိုက်တဲ့ပြီးရဆိုရင်လည်းတို့တို့ကိုခွန်ကြီးအတုတဲ့သူတို့ဖမ်းဆီးပြီးတော့ထောင်ချတာလုပ်ပါတယ်လုပ်တဲ့အခါမှာတို့ကဟာတို့ကခွန်ကြီးအတုမဟုတ်ဘူးလို့ဆိုပြီးတော့
ဒါတရားရုံမှာခြေပါပါတယ်ဒါပေမဲ့မြို့နယ်တရားရုံမှာလည်းရှုံးပါတယ်တိုင်းတရားရုံမှာလည်းရှုံးပါတယ်ဘိုးတရားရုံရောက်တဲ့အခါကျသူတို့နိုင်ပေးပါတယ်အဲ့ဒီဟာလေးပေါ့နော်အဲနိုင်ပေးတာတော့မှလည်းသူတို့ဝှထောက်ချလို့ရေဘက်တို့ကိုတောင်ပို့ပြီးပါပြီအဲရေဘက်ကနေပြီးတော့ပြောင်းစီတော့ရက်စီလို့ပဲဆိုကြပါလို့သူတို့လွှတ်လိုက်ပါတယ်အဲလွှတ်လိုက်ပြီးတဲ့နောက်ပိုင်းကျတော့ရက်စိတ်လောက်လားကြော်ကြော်လောက်လားရှိတဲ့ချိန်ကျမှဘုရားယုံနဲ့ဆုံးဖြတ်ချက်ပါပါတယ်သူတို့ကိုနိုင်ပေးပါတယ်အဲအဲ့လိုမျိုးလို့သူတို့ထောင်ချတာသူတို့ဖြစ်စည်းတာပဲဖြစ်ပါတယ်သူတို့ဖြစ်စည်းဖို့လည်းသူတို့ကြိုးစားပါတယ်ကြိုးစားတယ်ဆိုတာမြို့နယ်ကောင်စီရောကပေါ့နော်သူတို့နေနေတဲ့မြို့နယ်ကောင်စီရောကနေပြီးတော့သူတို့ခေါ်ပါတယ်သူတို့ခေါ်ပြီးတကယ်လားဒီဝန်ကြီးတွေမိုးပါတယ်လို့ပြောတယ်အဲသူတို့လည်းပဲအာခင်ဗျားတို့ကမြို့နယ်ကဖြစ်ပြီပဲလို့လည်းပဲမြို့နယ်ဆိုတာလည်းဘဘိုးရဲ့အနာအမြင်ထားတဲ့အတိုင်းလုပ်ကြတာဖြစ်တဲ့အတွက်သူတို့ကိုနိုင်ငံတော်ကနေပြီးတော့မိုးဖို့ပြောတယ်လို့ခင်ဗျားတို့ပြောတာကိုလက်ခံပါတယ်လိုက်နာပါမယ်ပေါ့အဲတခုတော့ရှိပါတယ်လို့သူတို့အဲ့လိုလိုက်နာဖို့ရန်အတွက်ခင်ဗျားတို့ကဒီဝကြီးကိုမိုးနဲ့လို့ပြောတဲ့ဟာကိုစာကြောင်းလေးတစ်ချောင်းရေးပေးပါလို့အဲသူတို့ကပြောတယ်ဒါအဲ့လိုတော့ရေးမပေးနိုင်ဘူးလေသူတို့ကလည်းဒီလိုပဲပြောပါတယ်အဲ့လိုရေးမပေးနိုင်ဘူးဆိုတော့ကျုပ်တို့ကတရားကိုလောက်တာကအပြော်ကန်းလောက်တာမဟုတ်ဘူးလို့တကယ်ကိုကျုပ်တို့အသေးနဲ့ဆွေးနွေးလောက်ရတာလို့ခင်ဗျားတို့ကဒါကိုမလုပ်ဖို့အတွက်စာကြောင်းလေးစောင်းတော့မပေးနိုင်ဘူးလို့ဆိုတော့ကျုပ်တို့ကလိုက်နာနိုင်တယ်ဘယ်လိုပဲပြောပြတော့လည်းကျုပ်တို့နေခဲ့ရပါတယ်လို့ပြောပြောပါတော့နော်ကျုပ်ကအဲ့ဒါဆန်းနေခုနေလောက်ပါလေအဲ့ဒါတော့1984ခုနှစ်ကမှဟုတ်တယ်ဘယ်အဲကျုပ်တို့ခုလိုမျိုးလိုစပြီးအပြာအောင်ကိုကြီးစားလုပ်တာတော့1983ခုနှစ်ကပါ3ခုနှစ်ဖြစ်ပါလားဆယ်နှစ်ရပါတာအဲလိုပဲသူတို့ကဟိုဦးနေဆရာနဲ့ဆုံးဖြတ်ပြီးတဲ့နေ့အဲ့ဒီပါလားဆယ်နှစ်ရပါပဲကျွန်တော်လည်းပဲခုလိုဟိုကြောင်းလိုက်ပါတယ်အဲတကယ်လို့သာဘိုးကနေပြီးတော့သူ့ကိုအရှုံးဆုံးဖြတ်ရင်တော့ဒါဒီသာသနာတော်တဲ့မှာမထုတ်မနေတော့ဘူးပြောမစင်တော့ဒီသာသနာဘုန်းကြီးဖြစ်မနေတော့တာတည်းမဟုတ်ဘူးသူကဘုန်းကြီးဖြစ်ကတော့မစော့ဘူးအဲ့တော့ဒီသာသနာဖြစ်တဲ့ထေရဝါဒသာသနာမှာမနေတော့ဘူးလို့အဲ့လိုဆုံးဖြတ်လိုက်တာဖြစ်တဲ့အတွက်အဲ့ဒီဆုံးဖြတ်တဲ့ညပါပဲထေရဝါဒသာသနာကိုဆောင်းထုတ်တယ်လို့ဆိုတဲ့အကြောင်းစာရေးပြီးတော့သူတို့နှုတ်ထက်တဲ့စာကိုပို့ပါတယ်တကယ်တော့သူတို့တွေကထေရဝါဒဗုဒ္ဓဘာသာနဲ့နေနေပြီးသားတူထေရဝါဒဗုဒ္ဓဘာသာမဟုတ်တဲ့သူဖြစ်နေမပြောင်းရဘူးလို့ဆိုတဲ့ပညာချက်မရှိပါဘူးသူတို့နိုင်ငံမှာလည်းမရှိပါဘူးသာသနာပါလေရှိပါဘူးတကယ်တော့သာသနာပါထေရဝါဒထဲမှာနေပြီးတော့ထေရဝါဒရဲ့ gain นี่ဖြစ်တဲ့ရွှေချေ gain တို့သူတို့မှာ gain တို့ဆွဲရတယ်လို့ gain ဒီဒီမပြောင်းဖို့နောက်ထပ်မဖွဲ့ဖို့တော့သူတို့ပြောတာပေါ့ဗျာဒါထေရဝါဒတဲကခုံကြီးတွေပါအဲကျွတ်တော့တော့ထေရဝါဒကဘောကနှုတ်ထွက်လိုက်တာလို့ဆိုတဲ့အခါကျတော့အဲ့ဒီဥဒိတ်နဲ့လည်းပဲကျွတ်တို့အကျုံးဝင်တော့ပါဘူးလို့သူတို့ပြောအောင်ပေါ့ဗျာဒါတော့ပါအဲ့တော့ဒါလေးကိုကျုပ်ရဲ့နာမည်နဲ့ကျုပ်ရဲ့ဘာသာကိုဒါပြန်သာချာယူအတိပေးလိုက်တာပါလေကတော့အဲတော့ခုလိုမျိုးလိုအဲကျုပ်ကနေပြီးတော့ရှင်းပြဖို့ရတဲ့ဒါဒီအထီအောင်ပြန်သာချာယူလာပေးတာအတွက်ကျုပ်ကလည်းကျေးဇူးတင်ပါတယ်လို့ဒီလိုပြောရမှာပြန်တော့အဲရှေ့ဆက်ပြီးတော့ကျုပ်ရှင်းလင်းရမှာပေါ့တော့အဲကျုပ်ရှင်းလင်းခြင်းတာလည်းကျုပ်ကိုအဲ1984ခုနှစ်ကထောင်တစ်ချိန်ချတယ်အဲဒီတော့တော့ချတာတော့ပုံမှန်နှစ်ခုနဲ့ချတာဆိုတော့9နှစ်ကြာပါတယ်ဒါဒါပေမဲ့လို့လည်းပဲတပေါင်းတည်းလဲပေးတာဖြစ်တဲ့အတွက်3နှစ်တည်ရပါတယ်အဲ3နှစ်နေရတာမှာရှော့ရဲ့နဲ့ပါနေဆိုတော့လည်းနှစ်ကျော်လောက်ပဲရပါတယ်အဲရဲဘက်တော့ရောက်သွားခံရပါလိမ့်မယ်အဲအဲ့ဒီ83ခုနှစ်ကပြီးတဲ့အခါကျတော့ဒါဆိုတော့သူ့ကိုအဲဘုရားယောကနေပြီးတော့အခုလိုမျိုးလို့နေထိုင်တာဟာတရားဝင်တယ်ဆိုတဲ့အဓိပ္ပာယ်မျိုးနဲ့အတိုင်ပေးလိုက်တာဖြစ်တဲ့အတွက်သူတရားဝင်တာပဲဆိုတော့သူတို့လည်းပဲဒါလွတ်လပ်လပ်နေလိုက်ပါတယ်နေလိုက်တော့အဲကိုးနေနေတဲ့နေရာကငှက်ဖြားယောဂတွေတိတ်ဖြစ်တော့မှနေပြီးတော့ကဲငှက်ဖြားလွတ်တဲ့နေရာကိုနေမယ်ဆိုပြီးနေလိုက်တဲ့ခါမှာတော့အနအနီးနားမှာနေရာလေးရုတ်တရက်ရှာမရတော့မှနေပြီးတော့ကဲလူကြီးအများကြီးရှိတဲ့ရာဘုံကိုသွားနေလိုက်တယ်ဆိုပြီးတော့ရာဘုံမြောက်ကလာကိုလာနေလိုက်ပါတယ်
အဲလားပြီးတော့ကြောက်ဆောက်ပြီးလို့တည့်ရပဲရှိပါသေးတယ်အဲလက်ဖြာလဲတကြံနဲ့ကြုံတော့မှာလို့ဆိုတဲ့အခါကျတော့ဒီကြောင်းတော့ဖွင့်ထားမှဖြစ်မယ်မဖွင့်လို့ရှိရင်လူတွေလည်းပဲရိုးရိုးလာတယ်ပါလို့လည်းမသိဘူးလူရပ်ကတည်းကပြောစရာဖြစ်တယ်ဆိုတော့အဲ့ဒီမတိုင်ခင်တည့်ရမှာကြောက်ဖွင့်ဝင်လေးလောက်လိုက်ပါတယ်အဲ့ကြောင်းဝင်ဝင်လေးလုံးတဲ့ညကြတော့လာဖမ်းလာတယ်တို့တို့ကအဲ့လာဖမ်းတာကတော့တို့တို့နောက်ဆုံးပြီးတော့ငါးညပုံမှန်နဲ့ကြာဆွဲပါတယ်အဲ့စစ်ခုံရောကနေတော့တို့တို့အဲ့စစ်ဘူကြီး၃ရောက်ပေါ့နော်တရားသူအဲ့စစ်ဘူတရားသူကြီး၃ရောက်ကနေတော့ဒါတို့တို့ထောင်ချပါတယ်ထောင်၁၀နှစ်ချပါတယ်သူကအဲ့ထောင်၁၀နှစ်ကြတော့တို့လည်းပဲအဲ့ဒါထောင်ကအဲ့60ခုနှစ်ပါပါဟုတ်တယ်တခုနေအဲမတ်လာတယ်ခေါင်းဟောဝက်စတဘောမေလာပါထောက်ကြတယ်အဲဖန်းလာတော့မတ်လာတယ်ဖန်းလာတယ်အဲလူမျိုးလူနဲ့အဲ့ဒါထောက်ဆက်ပြီးကြပါတယ်နောက်တစ်ခါအဲ့ဒါဘီအဲ့ဒီကနေလွတ်လာတဲ့အခါကျတော့လေဒါတို့ဘာဘာပြစ်ပါရှိတာမှမဟုတ်ခဲ့ပဲလို့အဲ့ဒီတော့ထောက်ကြတော့လည်းပဲဘာဖြစ်ပါလဲသူကနေပြီးရှောက်လဲပါတယ်ဆီခေါ်တရားရုံးပါတော့အဲကျုပ်တို့အမှုတင်ရတဲ့ရဲရနေပြောပြောရတယ်အဲဘုန်းကြီးဘာမှမပြောလို့ရှိရင်နည်းနည်းပဲကြားပါတော့တဲ့တကယ်လို့ပြောရင်တော့ဘုန်းကြီးအများကြီးကြားလိမ့်မယ်တော့တဲ့အဲဘုန်းကြီးအများကြီးကြားမှကြောက်ရယ်အဲဘာမှမပြောနဲ့အဲတတိယပြောရတယ်အဲတော့ကျုပ်ကလည်းပြောရတယ်ဘာမှမပြောပဲရတော့နေလို့မရဘူးဒါလို့ဘာဖြစ်လို့လို့ဆိုတော့ပို့မှာပါဘာမှအပြစ်မရှိတာဖြစ်တယ်ပဲအပြစ်မရှိတဲ့အကြောင်းကိုပြောရမှာလေလို့เออပြောရင်တော့တော့ခေါင်းကြီးဒီတော့မပြောမရှိနဲ့တဲ့အများကြီးကြလိမ့်မယ်တဲ့အများကြီးကြပဲခင်ဗျာအဲလိုပြောပါပဲဆိုပြီးကျုပ်ကတော့ပြောပါတယ်ပြောတဲ့အခါကျတော့အဲသူတို့ပြောပြီးတယ်ဆိုရင်ပဲသူတို့ခန်းထဲတော့ခန်းထဲကိုခဏဝင်တော့ပါတယ်9မိနစ်တော့ကြာမယ်မဖြစ်ပါဘူးအပြားကလာပြီးတဲ့အခါကျတော့ကျုပ်ကထောင်ဆယ်နှစ်ကြာစီဆိုတော့ဆုံးဖြတ်လိုက်ပါတယ်အကျုပ်ကလည်းဘာဒီပြောတယ်လို့ဆိုတော့အချက်နှစ်ချက်ပြောပါတယ်ဒီတော့အချက်နှစ်ချက်ပြောတာကျုပ်ဟာလို့ခုလိုမျိုးလို့တမောင်းရာကြီးလုပ်နေတာအဲခင်ဗျားတို့ဖန်ဆီးတဲ့အကြံဆရာတဲ့မမိပါဘူးခုလိုဘာဖြစ်လို့လဲဆိုတော့နိုင်ငံတော်ကကျုပ်ဒီလိုနေတာကိုဒါအတီးပြုတ်ထားတာပဲဗုဒ္ဓရုပ်ကတောင်ကျုပ်ကိုဒါအတီးပြုတ်ပေးထားတာပဲညာလို့နောက်တစ်ချက်ကလည်းလို့ကျောက84ခုနှစ်အခြေခံမှုတွေတည်ဆဲကာလဖြစ်တဲ့83ခုနှစ်မှာကျောက်ကဒီတမန်ကြီးကြီးလောက်တာဖြစ်တဲ့အဲ့ဒီ84ခုနှစ်အခြေခံမှုတွေကလွတ်လပ်စွာကိုယ်ပွယ်ခွင့်ဆိုပြီးတော့ဒါတိုက်သူပြည်သားတွေကိုပေးထားတာဆိုတော့ကျောက်လွတ်လပ်စွာဒါကိုယ်ပွယ်ခွင့်အရာကျောက်ပြောင်းချင်တယ်လို့ကြောင်းခွင့်ရှိတာပဲဒါလို့အဲ့လိုမျိုးလို့ဖြစ်တဲ့အတွက်အခြေခံမှုတွေကအတည်ပြုထားတာဖြစ်တဲ့အတွက်ဒီပြူတော့ကလုတ်ထတာဖြစ်တဲ့အတွက်ကျောင်းတရားဝင်တယ်။နောက်အခြေအဲဘိုးတရားရုံးကနေပြီးတော့အနိုင်ပေးထတာဖြစ်တဲ့အတွက်ကျောင်းတရားဝင်တယ်။အဲဒါကြောင့်မလို့ကျောင်းဟာတော့ဖြစ်ဦးတည်နေမညီပဲနေတာဖြစ်တဲ့အတွက်ကျုပ်ကိုဒါလုတ်ပေးပြန်ပါတယ်လို့ကျုပ်ကရှောင်းနေတာပေါ့နော်။ဒါပေမဲ့လည်းသူတို့ဒါပဲဖြစ်ပါတယ်။ဒါ1000နှစ်ဆိုတော့လည်းဆုံးဖြတ်ပါတယ်။အဲ့ဒီကနေပြီးလာတဲ့အခါကျတော့ဒါကို့ဘာပြစ်ပတ်ရှိတာလဲမှမဟုတ်ဘဲနဲ့ချတာဆိုတော့လည်းပဲဘာတိုင်းနာနေဖို့လိုတယ်လို့ခုကတော့ကိုယ်ပဲပြန်နေဖို့ပဲလိုတယ်ဆိုတော့လုံတာပေါ့ဗျာလုံတော့10နှစ်ကျော်ကျော်လောက်နေပြီးသွားပြီအဲ10နှစ်ကျော်ကျော်68ခုနှစ်မှာလွတ်လာပါတယ်68ခုနှစ်ကနေလွတ်လာပြီးတော့69ခုနှစ်ပေါ့နော်69ခုနှစ်လောက်ရောက်တယ်အဲ2009ခုလွတ်လာရောက်လာတဲ့အခါကျတော့ဒါ10နှစ်ကျော်ကျော်လောက်ဖြစ်လာပြီပေါ့အဲဒီချိန်ကျတော့ကျုပ်ကိုတို့နောက်နောက်ဆက်ဆက်ကလေးတွေတော့လုံလာပါပြီ။အဲ SB တို့ဘာလို့ဆရာကြီးကနောက်ကနေ live နေတာတို့ပေါ့ဗျာ။လုံလာပြီမှာကျုပ်ကလည်းစိတ်လုံလက်လုံတက်ပဲနေတာပါပဲ။အဲနေနေပြီးတော့2010ခုနှစ်ရောက်တဲ့အခါကျတော့မန္တလေးသွားပြီးတော့ကျုပ်ကလည်းသွားတိကျလည်းရှိပါတယ်။တစ်နှစ်ကို၄ချိန်သွားပါတယ်။အဲဒီသွားတိကျအတိုင်းသွားလိုက်တယ်။သွားလိုက်တဲ့အခါကအဲခွေသွားရင်ဖမ်းထားလိမ့်မယ်နော်။ဟောဖမ်းမှာစီးအဲ့လိုပဲမန်းလေးရောက်တော့လဲခန်းလိုက်မယ်ခန်းလိုက်မယ်နဲ့ SV ကလည်းပဲကြောင်းဝိုင်းရဲ့အပြစ်ဘက်တတိုင်းအပြစ်ဘက်ကနေပြီးတော့ကျုပ်စီကိုတခြင်းနေယူနေပါတယ်အတန်နေလဲဖမ်းနေတယ်အဲ့တော့ကျုပ်ရဲ့ဘောဘကလုပ်တဲ့တကားတွေကလည်းပါပြောလို့ဖြစ်မှာအဲ့လိုလုံးနေမှာလေအတွင်းထဲကဝင်ပြီးတော့ဒါတခြင်းယူလိုက်ပါ
အတွင်းထဲဝင်ပြီးတော့ပဲအတန်ခံလိုက်ပါလို့ပြောတယ်သူတို့လည်းတကယ်လည်းဝင်လာပါတယ်ဒုတိယနေ့လောက်ဆိုတော့အတွင်းထဲဝင်လာပြီးတော့ပဲဒါတခါကြပါတယ်အဲနောက်ပြီးတဲ့အခါကျတော့အဲသူတို့ဖမ်းပါတယ်သူတို့ပွဲပြီးတဲ့အခါကျတော့ပေါ့နော်အဲပွဲပြီးတဲ့အခါကျတော့ဖမ်းတယ်အဲဖမ်းတဲ့အခါကျတော့သူတို့အမှုငားမှုနဲ့တရားဆွဲပါတယ်အမှုငားမှုနဲ့တရားဆွဲတာကတော့နှစ်ခုငားလို့နှစ်ခုငားကကြီးလို့ပေါ့ဗျာနှစ်ခုနဲ့အဲနောက်တစ်ခါဝီနီဥပဒေပေါ့ဗျာအဲတစ်ခုရဲ့နောက်တန်ခါဖွဲ့စည်းဥပဒေနှစ်ခုရဲ့အဲအဲ့ဒါတွေနဲ့တခါငားခုတူတရားဆွဲပါတယ်တရားဆွဲပြီးတော့တစ်ခုတိုင်းတစ်ခုတိုင်းအားလည်းပဲပုံမှန်ကြစီရမယ်လို့ပြောတဲ့ပြစ်ထန်ရဲ့အပြစ်ကိုချပေးပါတယ်ချပေးတော့သူ့ဘောက်ဆိုရှင်စကားနဲ့ချပါတယ်အဲ့ဒါစံနှစ်ကြပြီးတဲ့နောက်ပိုင်းကြတဲ့ခါကျတော့နင်းနေရက်ဒီပြတ်သွားပါလေအဲ့ဒါကတော့နေတိုင်းတော့ဆုံးစစ်တာနေတိုင်းစစ်ပါတယ်နေတိုင်းစစ်တာလည်းပဲအချိန်ပြည့်စစ်ပါတယ်အချိန်ပြည့်ဆိုတာမျက်ကို10နာရီလောက်ဆိုလို့ရှိရင်ရာယူခွဲ့ပြီးတကလားစစ်တာအဲ့ညနေ4နာရီခွဲလောက်4နာရီလောက်ကြပါပဲပြီးပါတယ်အဲ့ဒါလည်းပဲစနေနေ့နဲ့တနင်္ဂနွေနေ့ပဲနားတယ်ပြောပါနေတိုင်းစစ်ပါတယ်အချရာအောင်ချပါတယ်ချပြီးတော့နောက်ဟောစစ်ပါတယ်အဲလိုပဲလုပ်ပြီးတော့နေနေရင်းမယ်ငားမှုပြီးတဲ့အခါကျတော့ရပ်သွားပြီတော့ပေါ်ပြီးသွားပြီနဲ့တူတယ်လို့သူတို့ပဲအောင်းနေပါတယ်အဲ့ဒါကဖေဖော်ဝါရီလာတဲ့မတ်လတည်းဆိုတာသူချပါတယ်ဧပြီလတည်းမှာလည်းပဲအစပိုင်းချပါတယ်တော့ဧပြီလတကြံလောက်ရောက်တဲ့အခါငားမှုလို့ပြီးသွားတဲ့အခါတော့အဲနောက်ရပ်သွားပါတယ်ရပ်သွားပြီတခါဇူလိုင်နာကိုရောက်တဲ့အခါကျတော့ကျွန်내လောက်မှာတခါ SBL လာတွေ့တယ်မှာလဲထောင်내ဘူး။လာတွေ့တော့ကျုပ်ကလည်းမေးတယ်။ဟာကျောင်းတော်ကုထုပြီးလေးလားလို့ဆိုတော့ဟုတ်တယ်ဗျာ။ပြီးလေရှိဦးလေသူကဒီလိုပဲပြောပါတယ်လား။အင်းတကယ်တော့ခင်ဗျားတို့ကပြီးသွားပြီတော့မေးတာလို့ဆိုတော့အဖိုးကြီးတို့လည်းမှာလူဆုံးကောင်းမှုတူရှိတယ်။အဲဘာဖြစ်လို့လဲဗျာ။တကယ်လူဆုံးမှုရှိပါ့မလို့လဲ။ဟုတ်တယ်တဲ့ခုံကြီးတို့လူတွေရောအကုန်လုံးဖမ်းပြီးတော့ထောင်내ထည့်ဝင်ရတယ်။ဒီလိုကပြင်းစင်းနေတာတဲ့။အဲ့ဒါအားရရက်တော့လို့ဆိုတာ ਨੇ သူတို့ရက်လျာတော့လေကုက္ကာကြီးဖြစ်သွားတာအဲ့တကယ်တော့သူတို့ကကျုပ်တို့ရဲ့ဗိုက်ဆိုင်မှုတွေလည်းအကုန်သိကျုပ်တို့ရဲ့တက္ကရာကမာတွေလည်းအကုန်လုံးတက္ကရာထဲထောင်နေထည့်ပြီးတော့ကြောက်လန့်ပြီးတော့ကျုပ်တို့ဖုန်းစုစရာကိုမရှိတော့အကုန်ပြောင်းပြက်သွားအောင်သူတို့လုပ်တဲ့ဘောလို့သူတို့ပြောရမှာပါ။အဲ့နဲ့အဲ့ဒါလို့လို့မရတဲ့အခါကျတော့ကျုပ်တို့ရဲ့ဗိုက်ဆိုင်နဲ့ဂရုပန်လဟုပန်ဖြစ်တဲ့ကျောင်းကကနာလေးတွေနဲ့အချာဒီတေဖို့လို့ရတဲ့ပစ္စည်းလေးတွေလည်းရှိနေကြတာဆိုတော့အဲ့ဒါကြီးလည်းကိုယ်သူတို့သိပ်လိုက်ရှင်းတယ်။ဖန်သိပ်လိုက်ရှင်းတော့အဲ့ဒီပုံမှန်နဲ့နားညနဲ့ပဲသူတို့ခန့်ညင်တာပါအပေါ်တော့အဲ့တကားကြီးလည်းဖမ်းလို့မရဘူး။ပြီးတော့တကားကြီးလည်းပဲဖမ်းလို့ရမရတာ။အဲ့ကျုပ်တို့ကိုမကူခဲ့ရဘူးလို့ဆိုတာမျိုးနဲ့ကျုပ်တို့နဲ့တင်းကွာအောင်ပဲချိန်ချောက်တာကြီးလည်းအများကြီးလုပ်ထားပါလေ။အဲ့လိုလုပ်ထားတဲ့အတွက်ကျုပ်တို့တကားတွေကဘာတွေလည်းပဲအများကြီးလန့်ပြီးခလာတော့ဆုတ်သွားကြပါလေသူတို့လောက်တာလည်းအတန်ရအောင်မြင်တယ်လို့ပြောရမှာပဲဒါပေမဲ့လို့လည်းပဲသူတို့တကယ်တမ်းတော့သူတို့တကယ်ဒီမားတွေကိုထောင်ထဲမှာဆက်နိုင်ခဲ့ဘူးမထည့်နိုင်ခဲ့ရင်ပဲကျုပ်တို့နဲ့ကဲပွားအောင်တော့လုပ်နိုင်ခဲ့ကျုပ်တို့ထောင်ထဲတော့တယောက်မှမလာလုပ်နိုင်ခဲ့ပါလေလားအဲလိုမျိုးလို့ဆိုတော့ကျုပ်တို့လည်းထောင်ထဲတလောက်ဆိုတော့ဒီရောပေါ့ဆိုတော့သူတို့လုပ်တဲ့သဘောလို့ပဲပြောရမှာလားအဲနောက်ဆုံးပိတ်ဇူလိုင်နဲ့ရောက်တဲ့အခါကျတော့ထောင်ချပါလေအဲ့ဒီပုံပါတော့ပါလဲဆိုတော့အတင်းဖွဲ့ပုံပါလို့ဆိုတဲ့ပုံပါနဲ့တို့ထောင်ချပါတယ်။အဲ့တော့အတင်းဖွဲ့ပုံပါကလည်းပဲထောင်6မိနစ်လောက်တူချတယ်ဗျ။အဲ့တော့အစုလူပေါင်းကတော့20ကျတယ်ဗျ။အဲ့9နှစ်ကျတာနဲ့တူရတော့ဟာလေ။အဲ့တော့စုလူပေါင်းအနည်း20ကျပါတယ်။အဲ့တော့အနည်း20ရယ်10နှစ်ရယ်9နှစ်ရယ်ပေါင်းလိုက်တဲ့အခါကျတော့35နှစ်လောက်ပေါ့ဗျာ။35နှစ်လောက်သူတို့ကျုပ်ကိုနှောက်ရက်ခဲ့ပါလေလို့ပြောရမှာကတော့ဒါဒီပုံမှန်တွေကတော့ခုနကကျုပ်ပြောလိုက်တဲ့အတိုင်းအရတော့ခင်ဗျားတို့ကဒီမှာပေးထားတဲ့စာရဲ့အရာဆိုရင်လည်းအဲ့ဒီပုံမှန်တွေကိုကျားတို့တည်ပြီးသားဖြစ်ပါတယ်အဲလိုမျိုးလိုဖြစ်တဲ့အတွက်အဲ့ဒီပုံမှန်တွေဟာတကယ်တော့ကျုပ်နဲ့တစ်ခုမှမညီဘူးလို့ဒါကိုပြောရမှာပါဗျာတစ်ခုမှမညီပေမဲ့လို့လည်းပဲကျုပ်တို့ကပါစားလာဆိုရနေပြီးတော့ထောက်ချတဲ့အခါမှာလည်းပဲသူကဘာမှပြောခွင့်မရှိဘူးပြောလို့မရဘူးတိရစ္ဆာန်ရှင်းလင်းဖို့ဆိုတာတော့ဘယ်တိရစ္ဆာန်ဆရာဆိုတာဟိုတောင်းပါဟုတ်ဒီပါတရှိတာပါမဟုတ်တာမဟုတ်လားအဲလို့ဆိုတော့တိရစ္ဆာန်ရှင်းလင်းဖို့ဆိုတော့ဝေလာဝေးပေါ့ဗျာနောက်တစ်ခါ
ဟဲ့တော့ဒီနာဖာဆိုရပေါ့ဗျာနာဝန္တာဆိုရရဲ့နာဖာဆိုရရဲ့ဆိုတာဒီလိုပဲပြုလုပ်ရနေပြီးတော့ရှင်းခွင့်မရှိဘူးလို့ပြောကြလို့အခုတော့ဒီမိုကရေစီအစိုးရလေးတက်လာတယ်လို့ဆိုတဲ့အခါကျတော့ဂျာနယ်တွေသတင်းစာတွေဆိုတာလည်းဒါတော်ဝန်ကျုပ်တို့ဆိုရင်သိရှင်းကျင်တာဟုတ်ဖို့မရဘူးဗျာဒါအဲအဲ့လို့ဆိုတော့ကျုပ်တို့ရှင်ဒါရှင်းခွင့်သိမရဘူးလို့သူပြောကြလို့ကိုခံထားရတယ်ခံထားရတာမဟုတ်ဘူးမဟုတ်ဘဲနဲ့ခံထားရတာကိုဘာမှပြန်မပြောဘူးလို့ဆိုရင်တော့ဟုတ်လို့လူလို့အနေထားရှိတယ်လို့ပြောရမှာပေါ့ဗျာအဲ့လိုဆိုတော့ကျုပ်တို့ကဒါမဟုတ်ဘူးလို့တော့ပြောချင်တယ်ပြောချင်ပေမဲ့လို့လည်းပဲပြောခွင့်သိမရခဲ့ဘူးပေါ့အခုတော့ဒီမိုကရေစီဆိုတာလေးလည်းစတက်လာပြီလို့ဆိုတဲ့ခါကျတော့ဒါတော့ပြောခွင့်ရှိလာပြီလို့ဒါလို့စိတ်ဖြစ်ပြီးတခါလားခရစ်စာရှင်လည်းဘဝကိုရောက်မယ်လို့ထောစားထွက်ကြတဲ့အကျုပ်လုပ်ဖို့ရအတွက်ပြောပါတယ်ဗျာသူတို့တရားဓမ္မတွေကအန်ဒီဘောင်းဘုံဒီဘောင်းဘုံကြီးနဲ့တားတားပါတယ်ဗျာဘာဖြစ်လို့လဲလို့ဆိုလို့ရှိရင်အဲ့ဒီတုန်းကဒီမိုကရေစီတပိုင်းဆိုရပါမယ်ရေကောက်ပွဲဥသိမ်းစိန်ဆိုရတော့ဖြစ်ပြီဒါပေမဲ့ဥသိမ်းစိန်ဆိုရလည်းပဲဆက်ပြီးအာဏာရမလားလည်းမသိမရမလားအော်မရတော့မရတော့ရေကောက်ပွဲမှာသူတို့တော့ရှုံးသွားပြီဒါပေမဲ့သူတို့လက်ကနေအာဏာကိုဒီမိုကရေစီဆိုရကိုလွှဲမလားမသိမလွှဲမလားမသိပါဗျာဘလောက်ကြည့်ပြောကြတယ်လဲဆိုရင်ကျုပ်တို့ဒီလိုလုံလိုက်တဲ့အတွက်အာဏာပဲတော့ပါနှောင့်ယှက်ဖြစ်သွားနိုင်တယ်လို့ဆိုတဲ့စကားကျုပ်လာပြောတဲ့ခါကျဟောအဲ့လိုလားလို့အဲ့ဒါလည်းငါမသိဘူးလို့အေးပေါ်လို့ငါကြောင့်အာနာလွှဲတာကိုနှောက်ရက်ပါဆွေတော့ငါကနေပြီးရက်ကပေးတိုက်ပါတယ်လို့အဲ့လိုနေကြလည်းပဲမရှင်းခဲ့ဘူးပေါ့နော်အဲတကြံလောက်ရောက်ရင်တော့ဒါဒီဆိုးရက်တက်လာပြီဒီဆိုးရက်တက်လာပြီမယ်လို့လည်းပဲအဲ့ဒီကြောင့်တော့လေကျုပ်ကနည်းနည်းပြေးသွားပြီလို့ပြောကြလို့ပေါ့ဗျာပြောလို့ဆိုကိုရဲ့ဒေသရှင်လင်းပြင်းတဲ့စိတ်ဓာတ်တိုးသွားတယ်လို့ဖြစ်လာပြီလို့ပြောကြလို့ပေါ့ဗျာနောက်တစ်ခါဒီဘက်သားရောက်လာတဲ့အခါကျတော့အေးစာအုပ်ပေကလေးတွေရေးထားတာလေးတွေလည်းပဲတို့လည်းလည်းလေးချိုင်းလို့ရနေပြီလို့ဆိုပေတဲ့ကြာတာထုတ်ပါဖြစ်တယ်ဒါထုတ်တယ်ဆိုရင်တော့လေဒါပြောလို့ဆိုတော့အရင်တော့စာအုပ်ရိုက်တယ်ဆိုရင်ကိုရေးထားတာကိုကိုတက္ကရာကမားတွေနေပဲပေးတာဖြစ်ပါတယ်အခုတော့ကိုတက္ကရာကမားတွေနေပေးတာတော့မဟုတ်တော့ဘူးပေါ့လို့အကုန်လုံးတပြေလုံးကိုဖြန့်ရလိမ့်မယ်လို့ဘာလို့လဲလို့ဆိုရင်တပြေလုံးကိုဖြန့်ခွင့်လည်းပဲဒါစာပေစီစီရေးလို့ပါလို့ဆိုတာလည်းမရှိတော့ဘူးလို့ဆိုတော့လွတ်လပ်လပ်ရပြီပဲလို့လွတ်လွတ်လပ်လပ်ရပြီနဲ့ငါတို့ပုံကြီးကိုပြောမစင်တော့ကျင်ကြီးလို့ရပ်ပတ်တဲ့ဟာတွေကိုကျုပ်တို့ဥရီပုံကြီးကိုဆွဲနှစ်ထားလိုက်ပြီးသွားပြီတိုက်ကြီးလူသူရဲ့မျက်စီပဲကကျုပ်တို့ရဲ့ရုပ်ပုံကြီးဟာအဖြတ်သမားရုပ်ပုံကြီးကိုယ်ရရှိခဲ့ကဆိုရင်ကွန်မြူနစ်လို့ဆိုလိုက်လို့ရှိရယ်နိုင်ငံရေးမှာတော့ဒါအပုတ်ချတာပဲပေါ့ဗျာအဲဒီလူမျိုးလိုပဲကျုပ်တို့ကိုလည်းပဲတကယ်တော့ကျုပ်တို့ကမိုးပြာခိုင်းလို့လည်းမထောက်ဘူးကျုပ်တို့ကအပြာဝူကြီးဝတ်တာနဲ့မလို့ဒီဘုန်းကြီးကမိုးပြာဘုန်းကြီးလေးကိုပြောကြရင်းနဲ့နေပြီးတော့မြေဝဲမောင်ဆိုတဲ့သူကနေပြီးတော့ကျုပ်ထောင်ထဲမှာနေတော့နေပြီးတော့အဲကျုပ်အပြင်ဘက်မှာတော့ဟောခဲ့တဲ့ဟာလေးကိုတနာရှင်းတန်းဆိုလို့စာအုပ်လေးတုပ်ရိုက်တယ်ပေါ့ဗျာအဲနောက်စာအုပ်လေးတုပ်လည်းပဲရိုက်တယ်ရိုက်တဲ့အခါမှာကလောင်နာမည်ကိုရှင်မိုးရလို့သူကတတ်လိုက်တယ်ဒါကျုပ်တက်တာမဟုတ်ပါဘူးအဲအဲ့ဒါကလေးပါလေးရောမှာမိပြီးကလားကျုပ်တို့မိုးပြခိုင်းသူတော့တော့နေပြီးတော့နာမည်ကြီးတက်ပြီးကလားကျုပ်တို့ရုပ်ပုံကိုဥပ္ပိပုံကိုဒါအညီကြီးတွေဆွဲနှစ်ထားတာဆိုတော့ဒါကျုပ်တို့ရဲ့ကြီးထားတဲ့စာအုပ်လို့ဆိုလိုက်တယ်တကယ်တည်းဟင်းဆိုပြီးဖြစ်သွားမှာပဲမဟုတ်လားဗျာပုံမြင့်တဲ့ကိုပြည်သူကနေလန့်နေတာမျိုးလို့အဘုဒ္ဓဘာသာကနေပြီးတော့အဲကျုပ်တို့ရဲ့ပြိဿုပ္ပံဓမ္မဝါဒဗုဒ္ဓဘာသာကိုလန့်လို့လောက်ထားခဲ့တာဆိုတော့ဒါလေးတော့တို့ခုတာတို့လက်တဲ့ဇာပိနေကမီဒီယာကိုတို့ရှင်းမှကိုက်မယ်ရှင်းထားမှကိုက်မယ်လို့ဒါကတော့တိုးသွားလို့လည်းကိုက်ဘူးလို့ရှင်းရမယ်လို့အဲအဲ့လိုမျိုးနဲ့မို့လို့ဒါသူရက်သားဆရာကြီးကိုလည်းခေါ်ပြီးတော့ကျုပ်ကရှင်းတာဖြစ်ပါလေကတော့တမပြအဲ့တော့ရှင်းတာဖြစ်တဲ့အခါမှာဒါကြများများဂျာတယ်မှာသူပြောခဲ့ပြီးတဲ့ဟာကိုဖြတ်ပြီးပေးနေတာရှိသေးသလားတော့ဘုရုပ်ပဲဆက်ပြောရမလားအဲ့ဒါကိုသူပြောချင်ပါလေကတော့ဆိုတော့ဟိုအခုလိုကြီးဘူးဖြစ်စင်တဲ့ပတ်သက်တော့ဟိုဒီသင်္ဆာရှင်းဘွယ်လို့လို့တဲ့ရည်ရချက်ပေါ့နော်ဟုတ်ကဲ့အဲ့ဒါကတော့ဒီအမှုဖြစ်စင်တဲ့ပတ်သက်တော့ဒီရှင်းပြကျန်တာလေးအခုလည်းကြားပါရဲ့ဗျာဟုတ်ကဲ့အဲ့ဒီရှင်းပြ
ဥပ္ပစ္စေနဲ့ပတ်သက်လို့ဒီရှင်းပြခြင်းနဲ့ရည်ရွယ်ချက်မှာဒါအဓိကအချက်ကဆရာတော့ဟိုပါကောင်းနဲ့ပါပေါင်းပါပါဗျာဟိုအချက်လက်အနေနဲ့ဆိုရင်အဓိကအချက်ကဘာဖြစ်မလဲဗျာအဓိကအချက်ကကျုပ်ဟာထောင်ချခဲ့တာ3ချိန်အစ်35နှစ်ဖြစ်ခဲ့ပြီပဲကျုပ်အပြစ်ရှိပြီးတော့ထောင်ချခဲ့တာမဟုတ်ဘူးလို့ဆိုတာကိုအဲချလိုက်တဲ့သူတွေဖြစ်တယ်ตาสิสุยาดิบ่เนี่ยครับเย่แล้วพี่รอไอ้ช่างด้วยอธิกเป็นมาลุกสอนไปเนี่ยมหานาบ่เนี่ยครับเอ้มหานาตรุลุกตาหาတော့ဖြင့်မဟုတ်ဘူးလို့ဆိုရဲဟာကိုအဲ့ဒီမဟုတ်တာကိုကျုပ်တို့လက်မခံဘူးလို့ဆိုတာကိုသူတို့ကိုသိစေချင်တယ်တစ်ချက်ครับအဲ့နောက်တစ်ချက်ကတော့အဲ့ဒီมหานาကလက်ညှိုးထိုးလိုက်လို့ရှိရင်มหานาရဲ့တကာဖြစ်တဲ့စီဆိုရလူတွေကဘုဒ္ဓဘာသာဖြစ်တဲ့ထေရဝါဒဘုဒ္ဓဘာသာဖြစ်တဲ့စီဆိုရလူတွေကလက်ညှိုးထိုးလိုက်ရင်လုပ်ပြီပဲပြောပါစင်တော့သူတို့ကအုတ်ချုပ်တဲ့သူကိုအုတ်ချုပ်တဲ့သူကနေပြီးတော့အုတ်ချုပ်တဲ့သူကလည်းကက်တာလေးလုံလိုက်ပါလို့မာနာလက်ညှိုးထိုးရင်သူတို့လုံတယ်အဲသူတို့လုံတယ်ဆိုသူတို့ကလုံတာတော့မဟုတ်ဘူးသူတို့ကဒါလုံလိုက်လို့တခါတရားသူကြီးကိုခိုင်းတယ်တရားသူကြီးကလည်းပဲတရားတွေပါလေဆိုတော့ထားလို့ပဲလုံတယ်လားအဲလိုဖြစ်တဲ့အတွက်မဟာနာကိုလည်းသူလုံးတာမဟုတ်ဘူးမဟုတ်တဲ့ဘယ်သူကအဲ့ဒီလုံးတာကိုသူလက်ခံဘူးဆိုတာကိုတစ်ချက်အတိပေးခြင်းနဲ့ခုရှင်းတာရေရွေးချက်ပေါ့ဗျာနောက်တစ်ချက်ကတော့အဲနာဖပေါ့ဗျာအဲနာဖနဲ့မဆာလာပေါ့တော့အဲမဆာလာတော့အဲ့တော့ဘူးလို့ပြောရမယ်ဗျာဘာဖြစ်လို့လို့ဆိုရင်တော့သူအနိုင်ပြီးနေတဲ့နေတာမဆာလာတော့အဲသူကနေပြီးတော့ချဆိုလို့ချလိုက်ပြီပဲအနိုင်ပြီးနေတယ်ဗျာတော့အဲ့လိုပြောမစေတော့နာဖပေါ့နော်အဲနာဟာလေဒါကျုပ်တို့တခုမှနိုင်မပြီးပြောစလို့ကျုပ်တို့ဒီစီးလည်းသိနေတာအဲလို့ဆိုတော့သူတို့တွေဖြင့်ဒါမဟုတ်နေဘူးမဟုတ်တာတွေလောက်တာဖြစ်တယ်လို့ဆိုတာကိုကျုပ်တို့ကလည်းသိနေတယ်အဲလို့ဖြစ်တယ်ဆိုကျုပ်တို့ကမဟုတ်တာလောက်တာဖြစ်တဲ့အတွက်လက်မခံဘူးလို့ဆိုရဟာကိုသူတို့သိစေချင်တယ်ဗျာအဲတော့ဘုဂုံတပူးပေါ်လာတော့မာနာသိစေချင်တယ်နာဟာသိစေချင်တယ်အဲကျုပ်တို့ကသူတို့လုပ်တဲ့ဟာတွေဟာကျုပ်တို့အနေနဲ့လက်ခံဘူးလို့ကျုပ်တို့ချောင်းကျုပ်တို့ခံရတာမဟုတ်ဘူးကျုပ်တို့အပြစ်ရှိလို့ကျုပ်တို့ခံရတာမဟုတ်ဘူးသူတို့ကကျုပ်တို့ဘောကအပြစ်လို့လို့သူတို့ကျုပ်တို့ခံရတာပေါ့ဗျာနော်အပြစ်လို့သူဟာအပြစ်ရှိသူဟာကျုပ်တို့မဟုတ်ဘူးသူတို့ဖြစ်တယ်လို့ဆိုတာကိုအတိပေးရင်ဟာလေဗျာအဲတော့မှပြီးပြီးကြလားအတိတ်ကျုပ်ရှင်းလင်းကျင်တာရဲ့ရွေးချက်ပဲဗျာနော်အဲတော့အဲ့ဒါကိုအဲကျုပ်ကနေပြီးတော့ဒါဆက်ပြီးရှင်းလင်းမယ်နော်တပတ်ပါအဲရှင်းလင်းတဲ့အခါမှာတော့ပထမဆုံးအဲမဆာလာရဲ့ဤကိုးနားနဲ့အဲဝီနီတမကကိုးပေါ့ဗျာဝီနီတမကကာဝယ်ဆောင်ရှောက်ရေးကိုးဆိုတဲ့ပုံပါပေါ့ဗျာအဲဒီပုံပါဟာဝီနီတမကကာဝယ်ဆောင်ရှောက်ရေးပုံပါတော့ခုံကြီးတူလောက်တယ်ဆိုပြီးတော့အဲကျုပ်တို့ဒါထောက်သုံးနှစ်ချပါတယ်အဲဒီပုံပါတကယ်တော့ခုံကြီးတူဆိုတာကျုပ်တို့မဟုတ်ဘူးလို့ဆိုရတယ်။တော့ကျုပ်တို့ကပြီးတော့ပြောလိုက်တဲ့အခါမှာတော့ဘဟုတရားရုံရောက်တဲ့အခါကျတော့ကျုပ်တို့ကနိုင်သွားတယ်။အဲဘဟုတရားရုံကကျုပ်တို့ကခုံကြီးတူမဟုတ်ဘူးလို့ဆိုရတာပြောနေချပြလိုက်တဲ့အတွက်ပေါ့ဗျာ။အဲခုနကတော့ဟိုဘောနေကိုငါပေါ့ဗျာ။နေကိုငါကတော့သာသနာညှိုးနှိုင်းစေမှုပေါ့နော်။သာသနာညှိုးနှိုင်းစေမှုဆိုတာတကယ်တော့ထေရဝါဒထဲမှာနေပြီးထေရဝါဒရဲ့ကျင့်စဉ်တွေကိုသူပြန်ဖောက်ပြန်ပြီးတော့ကျင့်ရင်တော့ထေရဝါဒသာသနာညှိုးနှိုင်းတယ်လို့သူတို့ပြောရတာပေါ့ဗျာထေရဝါဒတည်းကထွက်ပြီးတော့ထေရဝါဒနဲ့မတူညီတဲ့တရားကိုဟောပြောတာကတော့သာသနာညှိုးနှိုင်းလေဖို့မဖြစ်ဘူးပေါ့ဗျာပြောလို့ကထေရဝါဒကနေနှုတ်ထွက်ထားတာကိုပြောစင်တော့မဟာနာတိတယ်တိပြီမဲ့မဟာနာသူတို့နဲ့မတိတယ်လို့မျိုးနဲ့အဲဘယ်လိုအနာပဲအနာဆိုးရကိုလက်ညှိုးထိုးတယ်ပေါ့ဗျာဒီလူတွေဒီဘုရားနဲ့တရားဆွဲပါဆိုတော့အဲ့ဒီအနာပဲဖွဲ့ရတော့ဒါမနာနေပြီးတော့သာသနာညှိုးနှိုင်းမှုဖြစ်တယ်လို့ဆိုရင်တို့ကလည်းပဲသာသနာညှိုးနှိုင်းတာတွေမညှိုးနှိုင်းတာတွေဆိုတာလည်းတို့မသိတာဖြစ်တဲ့အတွက်သာသနာရဲ့တူညီတာတို့ကွဲပြားတာတို့ဆိုတာတွေတို့မသိတို့ရဲ့တရားကြီးလည်းမသိအဲ့တို့ကနေပြီးတော့ဒါတူညီတယ်လုံးလို့ဆိုရင်သူကလည်းလုံးတာဖြစ်တဲ့အတွက်အဲ့ဒါအတွက်ဘာသာလာဒုက္ခဒုက္ခပြုမယ်ဘာသာလာဒုက္ခဟာခုန
ကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်ဝရင်းပုဂ္ဂိုလ်ကိုတော့ကျုပ်တို့အနိုင်ပေးခဲ့တယ်အဲဒါပေမဲ့အဲ့ဒီငယ်တဲ့ပုဂ္ဂိုလ်ဟာလည်းပဲကျုပ်တို့တပေါင်းနဲ့ကြာတာဖြစ်တဲ့အတွက်ခံရပေမဲ့တကယ်တော့အဲ့ဒီခံရတာလေကျုပ်တို့ကြောင့်ခံရတာပေါ့ဘူးမာနာလို့ခံရတာဖြစ်တယ်လို့ဒါပြောချင်ပေဗျာဒါပထမပုဂ္ဂိုလ်နှစ်ခုပေါ့ဗျာဒါတပတ်ပထမတစ်ချိန်ထောက်ကြတဲ့ဒါဟာရှင်းတာပေါ့နော်ဒါဒုတိယတစ်ချိန်ထောက်ကြတာကတော့ဒုတိယတစ်ချိန်ကခုနပုဗ္ဗငါးညနဲ့ခြားဖြစ်တယ်အဲ့ဒီငါးညကကျောက်ကမြောက်ကလာကျောက်ကိုလာပြီးတော့နေကာသာပဲရှိတယ်အစောပိုင်းမှာပြောရတဲ့ကျောက်ဆောက်ပြီးတာကတရားမတိုင်ခင်တရက်နှစ်ရက်လောက်လေးပါပြီးရဖြစ်တယ်အဲ့ပြီးတော့ဒီကျောက်ကိုတကြံကြရယ်ယူရင်းလဲလာကြစရာရှိတယ်ပေါ့ကျောက်တို့နဲ့ပတ်သက်တဲ့သူတွေပေါ့ဗျာလာကြရင်အဆောက်အဦကဖက်ရတယ်လူရရိုးရိုးဆိုလို့ရှိရင်ရပ်တဲ့မျက်စိဆိုဝေစုခံရရှိတယ်ပေါ့အဲ့လိုမျိုးလို့ဖြစ်ရလေအောင်ကဲကျောင်းဆင်းလေအောင်ပေါ့မပြီးကျင်နေတယ်ဒါပေမဲ့အစုံမလုံးမပြီးကျင်နေကျောင်းဖက်ရအောင်ဆိုတော့အဲ့ဒီနေ့မှလည်းဖက်ရည်လေးတိုက်ပြီးကြလားလူကြီးတွေဖက်ရည်ကြလားရပ်ွက်လူကြီးတွေဖက်ပြီးကျောင်းဆင်းလိုက်တယ်ကဲကျောင်းဆင်းလိုက်တဲ့အခါကျတော့ရပ်ွက်လူကြီးတွေကိုလည်းပဲတို့ကလည်းပဲဒါသတင်းပို့ဖို့ရတယ်ထိုင်ထားတဲ့သူတွေဆိုသတင်းပို့ပါပေါ့ဗျာ။အဲသတင်းပို့တဲ့အခါကျတော့ညကြတဲ့အခါကျတော့ရေစခန်းနေပြီးတော့လာဟမ်းပါတယ်။အဲဒီတော့ဥက္ကမောင်ဆိုလည်းပါပါတယ်။အဲနောက်ထပ်လက်သမားတွေကတယောက်လည်းပါပါတယ်။သုံးယောက်ကျုပ်တို့ချုပ်ခန့်မှနေရပါတယ်။အဲကျုပ်ယောက်တည်းကိုပဲစစ်ခေါ်ရုံကိုပြစ်ပါတယ်။ကိုသူတွေကတော့ထွက်လိုက်ပါတယ်။အဲစစ်ခေါ်ရုံတင်တဲ့အခါကျတော့အဲကျုပ်ကိုဒါအဲစစ်ခေါ်ရုံမှာတင်ပါလို့ဆိုတာကိုအဲဘယ်လိုလုပ်ကြလဲအဲကျုပ်တယောက်တည်းကိုစစ်ခေါ်ရုံတင်ပါဆိုတာကိုပြောတယ်ဗျာအဲဒါပြောတဲ့အခါမှာဂျန်နင်းနှစ်ယောက်ကိုထွက်လိုက်ပါတယ်ညဘက်ကတယ်လီဖုန်းပြောနေတာကိုကျုပ်ကလည်းချုပ်ခန်းထဲရောက်ပြီးတော့ကြားတယ်ပေါ့ဗျာဒါအဲတော့ဆိုလိုတာတော့ဖြင့်ကျုပ်ကိုစစ်ခေါ်ရုံတင်တာဘာနဲ့တင်တယ်လဲလို့ဆိုတဲ့အခါကျတော့ကျုပ်ဟာဒီလိုအပြာကိုကြီးဝတ်နေတယ်အဲ့ဒီတော့အနေထားကဘုန်းကြီးတွေရဲ့ไกลควงหมู่บ่ล่ะครับเอ่อบอกว่าซื่อเนาะมันดิเลมาตาตนะตังกาตาแม่ดีสุดแล้วพวกแฟดีกะล่ะตะใบหมอกซวยอ่ะตะใบหมอกไอ้ตะใบหมอกน่ะมายังว่าอุติโลกะรู้สึกพวกนี้ดิอปาเวนไอ้พวกนี้ก็ท่องทันได้เนี่ยกบายทีวีดิกะรู้บ่ดูรู้บ่เนี่ยไอ้พวกนี้ดิละพันได้ไอ้พวกนี้ดิพันได้นี่ปิ๊ดด่าจุ๊กเลยเว้ยพันได้บ่เนี่ยเอ้าโหจุ๊กโหตรุတကယ်တော့ငါဌာနကနေပြီးတော့စဉ်းစားကြရတယ်လို့ပြောပါတယ်။အဲ့ငါဌာနကစဉ်းစားရတဲ့အခါမှာဌာနတစ်ခုတည်းကပဲတုပ်ကိုစစ်ခုံရုံကိုတင်သေးခြင်းပဲလို့သူပြောပါတယ်။အဲ့ဌာနကဘုသူလို့ဆိုတော့သာသနာရေးပါပဲ။အဲ့တော့သာသနာရေးကနေပြီးတော့တုပ်ကိုစစ်ခုံရုံတင်လိုက်တဲ့အခါကျစစ်ခုံရုံကတော့သူ့ဘောမှာရောက်လာတဲ့အတွက်ချလိုက်တာပဲပေါ့ဗျာ။အဲ့လိုနဲ့တုပ်ကိုလည်းပဲသူတို့ထောက်ဆက်ပြီးချလိုက်ပါတယ်။အဲ့ဒါကတော့ခုနလိုပဲဂိုင်းခွဲတယ်လို့ဆိုတော့ကျုပ်ကလည်းပဲအပြာဝကြီးနဲ့နေတာလို့ဆိုရဲခါကြတော့ဂိုင်းခွဲတယ်ထေရဝါဒတွေကဂိုင်းခွဲတယ်လို့တော့ဖြစ်သွားပြီပေါ့ဗျာတကယ်တမ်းကတော့အစလိုကလေးကထေရဝါဒကျုပ်ကနှုတ်ထွက်ထားတာဖြစ်တဲ့အတွက်အဲ့ဒီဂိုင်းခွဲတာကမမြောက်ပါဘူးဟဲ့သူတို့ဂိုင်းခွဲတဲ့ဥတွေဆိုတဲ့ဟာနဲ့သူတို့ရဲ့ဒီငါးညဥတွေနဲ့အဲ့တော့ငါးညဥတွေနဲ့ကျုပ်တို့မညီဘူးပေါ့ဗျာဒါအဲ့တော့အဲ့လိုငန်းညာဟုတ်ပြီးမညီဘဲနဲ့လည်းပဲကျုပ်ထောက်ဆယ်နှစ်မှာ9နှစ်ခွဲလောက်နေလာခဲ့ရပါတယ်အတိတ်ကလည်းပေါ်ပြတာအဲ့တော့အဲ့ဒါလည်းပဲအဲ့ဒီပုံမှန်လည်းမညီပါဘူးလို့ဘယ်လိုပြောရမှာပေါ့ဗျာနော်ပထမပုံမှန်နှစ်ခုပထမတစ်ချိန်ထောက်ကြတော့ပုံမှန်နှစ်ခုလည်းနှစ်ခုလုံးမညီဘူးအခုဒုတိယတစ်ချိန်ငန်းညာပုံမှန်ကြတော့လည်းပဲမညီဘူးဘာလို့လဲဆိုတော့ခြေရဝါဒဒဲမှာတဲ့ဒိုင်ခွဲရင်တော့သူတို့ပုံမှန်ငန်းညာနဲ့ဖတ်ပြီးထောက်ချနေတာကိုမန္တလေးရေဝတ္တလို့ဘယ်သူလို့လဲထောက်ချတဲ့ကမှာပါပါထောက်ချခံရတာကမှာပါပါတယ်။ရဝဝဦးတီလောကတို့တိပိတကတို့ဆိုရင်လည်းပါပါတယ်။အဲ့တော့ကျုပ်လည်းပဲအဲ့ဒိုင်းနဲ့ရောပြီးဆွဲထည့်တာပေါ့ဗျာ။တကယ်လို့ကျုပ်ကထေရဝါဒမှာမဟုတ်ခဲ့တဲ့ဆိုတော့သူတို့ထေရဝါဒရဲ့ဂိုင်းခွဲကိုဒါကျုပ်ကိုထည့်ပြရရဘူးပေါ့ဗျာ။မရရမှာဖြစ်ပြီပဲလို့လည်းပဲစိတ်ကိုယုံဆိုတာလည်းပဲပြောစင်တော့တာသနာကြီးနဲ့လည်းဘာမှတိနေတာမဟုတ်တော့တာသနာကြီးကဒါဂိုင်းခွဲမြောက်တယ်လို့ဆိုရင်ဂိုင်းခွဲမြောက်လို့ဆိုချဆိုတော့အဲ့တော့ပြောလို့ရှိရင်တော့အရာတရားယုံကတော့ဘာနာရဲ့ပြောတဲ့အတိုင်းပဲလုံးဝတာဖြစ်တဲ့အတွက်ဒါလုံးဝတယ်လို့သူပြောပါတယ်။အဲ့တော့ဒါလည်းဘာနာရဲ့အဖြစ်ပါလို့သူပြောပါပေါ့ဗျာဒါ။အဲ့တော့ပြောလို့ရှိရင်တော့ဒုတိယတစ်ချိန်ထောက်ဆင်းနေကြတာလည်းပဲကျုပ်နဲ့
ဥဥတွေနဲ့ကြုံနေမနှီးတာဖြစ်တဲ့အတွက်ဒါတော့ကြည့်ကျုပ်ခံရတာဟာတက်တက်မတရားခံရတာပါပေါ့အဲလိုပြောအောင်ပါဒါဒုတိယတစ်ချိန်ထောက်ကြတာကိုဒါဖြည့်ရှင်းတာပါနော်တခါတတိယတစ်ချိန်ထောက်ကြတာကြားတဲ့ခါကြတော့လည်းပဲကျုပ်ကိုအဲနေကူငားရဲ့နေကူငားကကြီးရဲ့နဲ့လည်းပဲဥပမာနှစ်ခုနဲ့ပထမထောက်လေးနှစ်ချပါလေဥပမာတစ်ခုကိုနှစ်နှစ်စီပေါ့ဗျာအဲနေကူငားကဒီခုနပြောတဲ့အတိုင်းပဲပထမတစ်ချိန်ထောက်ကြတော့အတိုင်းပဲဒီသာသနာထဲနေပြီးတော့ဒီသာသနာရဲ့ကျင့်စဉ်တွေကိုကိုယ်ကနဲ့ကျင့်ရင်အဲ့ဒီသာသနာကိုညှိုးနှံစေတာဖြစ်တဲ့အတွက်နေကူငားနဲ့ထောက်ချလို့ရပါတယ်နောက်တခါဒီသာသနာထဲနေတာမဟုတ်ဘဲတခြားသာသနာထဲမှာနေပြီမဲ့လေဒီသာသနာရဲ့အပြစ်နာစာတွေကိုပြောနေတာဆိုရင်လည်းပဲအဲနေကူငားနဲ့နေကူငားကကြီးနဲ့ထောက်ချနိုင်ပါတယ်အဲ့လိုထောက်ချနေတာကကျုပ်ကသူတို့တွေရဲ့ခေရဝါဒရဲ့အပြစ်နာစာကိုလည်းပဲပြောမနေဘူးကျုပ်ရဲ့တရားဓမ္မတွေကိုပဲပြောတယ်ပြောတာမှလည်းပဲသူတို့ကိုသွားပြီးပြောမနေဘူးသူတို့ကြားအောင်လည်းပြောမနေဘူးကျုပ်ရဲ့အဝေါ်ဝိုင်းထဲမှာကျုပ်ရဲ့အဆောက်အဦထဲမှာကျုပ်ရဲ့တရားဓမ္မကိုနာကြားနေတဲ့ပိဿုဗံကံဝါရဗုဒ္ဓဘာသာတရားကိုနာကြားနေတဲ့သူတွေကိုပိဿုဗံကံဝါရဗုဒ္ဓဘာသာတရားပဲခေါ်တာကိုသူတို့ကိုပုတ်ကတ်တယ်သူတို့ကိုထိပါတယ်ဘာသာတစ်ခုဘာသာတစ်ခုကိုထိပါတယ်ဆိုပြီးတော့ပြောတာဖြစ်တဲ့အတွက်အဲ့ဒီဘုရားလည်းမညှိပါဘူးပေါ့အဲ့တော့နောက်ဆုံးမိထောင်ချတဲ့အနည်း20ရဲကပထမနှစ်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 စီဖြစ်တဲ့၄နှစ်ဖြစ်တဲ့နှစ်ကို၅ရဲ့နှစ်ကို၅ကကြီးရဲ့နှစ်ခုလုံးပုံမှာကျုပ်နဲ့မညီပါဘူးကျုပ်နဲ့မညီရဲနဲ့ကျုပ်ထောက်ကြခံရတာဖြစ်တဲ့အတွက်ဒါလည်းပဲကျုပ်အပြစ်ကြောင့်ထောက်ကြတာမဟုတ်ပဲねသူတို့အပြစ်ကြောင့်ကျုပ်ထောက်ကြရတာဖြစ်တယ်လို့ဆိုတဲ့အကြောင်းကိုဒါတကယ်သက်ဆရာကြီးကိုရှင်းပြချင်ပါတယ်ဒါပထမ၄နှစ်ပေါ့နော်နောက်တစ်ခါနောက်ဆုံးပိတ်အနည်း20ရဲ့ကအဲဒုတိယအဲတနည်းကိုဒုတိယနှစ်ကိုပြောဒုတိယကြတဲ့ဟာကိုပြောရမယ်အဲ့ဒါတော့ဝိနည်းနဲ့ကြတယ်လို့ပြောရမှာပေါ့နော်ဝိနည်းနဲ့ကြတယ်ဆိုတာကအဲသူတို့ကနေပြီးကလာကျုပ်တို့ကိုဒါတာဂါဂိုင်းခွဲတယ်ဆိုတာမျိုးပေါ့ဗျာအဲလိုမျိုးလို့ပြောပါတယ်တကယ်တော့ကျုပ်ကမှခေရဝါဒဗုဒ္ဓဘာသာတဲ့ကမဟုတ်တော့ဘူးဖြစ်တဲ့အတွက်ခေရဝါဒဗုဒ္ဓဘာသာဘုန်းကြီးတွေကိုကျုပ်ကဂိုင်းခွဲလို့ရပါမလားပေါ့ဗျာတကယ်တော့သူတို့ဘာသာသူတို့သာလဲအာဒီကိုယ်ခိုင်ထဲမှာမနေရှင်ဒေါက်တာတကိုင်းထောင်နေပွားလို့သူတို့တဲမှာနေပြီးတော့သူတို့ဘုန်းကြီးလုပ်နေပြီးတော့ခိုင်းထောင်တာဆိုရင်တော့သူတို့ပြောတဲ့ဥပဒေပုံမှန်နဲ့ညီတန်းကြပါလေကျုပ်ကသူတို့တဲမှာလည်းမနေဘူးကိုကိုရပါတာနဲ့ကိုနေတယ်ကိုဝဘယ်ကိုဝနေတယ်သူတို့လိုဘုန်းကြီးတောင်ကိုလုပ်နေတာမဟုတ်ဘူးကိုဘုန်းကြီးနဲ့ကိုလုပ်နေတာဖြစ်တယ်အဲဒီလိုမျိုးလို့ဖြစ်တဲ့အတွက်ဝီနီးနဲ့လည်းမညီပါဘူးလို့သူတို့ပြောရမှာပေါ့ဗျာဒါကြောင့်မို့လို့အဲဒုတိယဒါဝီနီးနဲ့ချတယ်ဆိုတဲ့ဟာလည်းပဲကျုပ်နဲ့မညီပါဘူးပေါ့တခါနောက်ထပ်နှစ်ခုဖြစ်တဲ့တန်ခါအဖွဲ့အစည်းနဲ့ဆက်ပြီးတော့ချရတဲ့ဟာနှစ်ခုရှိပုံမှန်နှစ်ခုချရတယ်အဲ့ဒီပုံမှန်နှစ်ခုကသူတို့ကကျုပ်ကိုမဖမ်းခင်ကလေးမှခေါ်ရတဲ့ကဘာကြီးကိုကဘာကြီးခေါ်တော့ကျုပ်ကမတွားချင်မတွားဘူးပေါ့ဗျာမလာနိုင်ပါဘူးလို့ခင်ဗျားတို့ခေါ်တာဟုတ်လို့ဘာလို့လဲဆိုတော့ကျုပ်ကခင်ဗျားတို့အောက်မှာနေတာမဟုတ်ဘူးလို့ကျုပ်နိုင်ငံတော်အောက်မှာနေတာကျုပ်ထေရဝါဒမဟုတ်ဘူးဒါထေရဝါဒအာဏာနဲ့ကျုပ်ကိုမဆင့်နဲ့လို့ဆိုတဲ့ဟာမျိုးစာပြန်ရေးလိုက်တယ်ဗျာစာပြန်ရေးတော့သူတို့ကျုပ်ကိုမခေါ်ပါဘူးခေါ်ရမလို့လေအဲ့ဒီအညိုးကလည်းပဲတစ်ချက်ပါပြီးကြလားအဲ့ဒီပုဗ္ဗဟာတန်ဃာရဲ့တန်ဃာကြီးရဲ့ဆန္ဒကိုဆန့်ကျင်တယ်လို့ဘာလို့ဆိုလဲသူတို့ရဲ့ဖွဲ့စည်းပုံဥပဒေပေါ့ဗျာတန်ဃာဖွဲ့စည်းပုံဥပဒေပုံမှန်နှစ်ခုနဲ့အဲသူတို့ကျုပ်ကိုချပါတယ်အဲ့တော့အဲ့ဒီတန်ဃာဖွဲ့စည်းပုံဥပဒေပုံမှန်နှစ်ခုရဲ့ဝီနီးရဲ့အဝီနီးဦးရဲ့နောက်တစ်ခါတာသနာညွန်တော်မှုရဲ့တာသနာစော်ကားမှုရဲ့စုစုပေါင်း105နှစ်ကလည်းပဲကျုပ်နဲ့ညီတာတစ်ခုမှမညီပါဘူးလို့သူပြောရတယ်။အဲကျုပ်နဲ့မညီတာဖြစ်တဲ့အတွက်အဲ့ဒီပုံမှန်တွေနဲ့ထောက်ကြခံရတာလည်းပဲကျုပ်ကြောင့်ထောက်ကြခံရတာမဟုတ်ပဲနဲ့သူတို့အပြစ်ကြောင့်ကျုပ်ထောက်ကြခံရတာဖြစ်ပါတယ်လို့ဆိုတဲ့အကြောင်းကိုဒါရှင်းရှင်းပါခင်ဗျာ။အဲ့ဒါကိုရှင်းပါတယ်ဟာ။အဲအဲ့ဒါကိုလည်းပဲကလေးသားဆရာကြီးနေနဲ့အရှင်းပြပါလို့ပြောနားလည်ပြပါလို့ပြောရမှာပေါ့နော်နောက်ဆုံးပိတ်တစ်ခုဖြစ်တယ်အတင်းဖွဲ့ဥတီဆိုတာ ਨੇ အဲ့ဒါအတင်းဖွဲ့ဥတီဆိုတာကကျုပ်တို့ကကျုပ်တို့တပည့်တွေကိုဒီသူဖြစ်ဒါငါတပည့်ဖြစ်ပြီလားငါတပည့်မဖြစ်သေးဘူးလားလို့ဆိုတာကျုပ်ကစစ်ဆေးပါတယ်အဲစစ်ဆေးတဲ့အခါမှာ
ရှင်းဘဝနောက်ဘဝတွေကိုမြတ်စွာဘုရားမခံယူရဘူးလို့ပြောထားတဲ့အတိုင်းယောက်ကမခံယူသေးဘူးရတရားဟောပါတယ်သူတို့တွေကလည်းရှင်းဘဝနောက်ဘဝတွေမခံယူတော့တဲ့အဖြစ်ကိုပြင်းပြင်းပြင်းရောက်ပြီလားလို့ဆိုတာကျုပ်ကလည်းစစ်ဆေးပါတယ်စစ်ဆေးပြီးရောက်ပြီလို့ဆိုလို့ရှိရင်ဒီလူတော့ဖြစ်ဒါကျုပ်ရဲ့တပည့်ဖြစ်နေအပြစ်မှတ်ပြုတယ်ဆိုပြီးတော့လက်မှတ်ကလေးတစ်ခုကျော်ဒီလုတ်ပေးပါတယ်အဲဒီလက်မှတ်ကလေးကိုကျုပ်တို့ရဲ့တကဥပတ်တယောက်ဆီကနေပြီးတော့တွေ့ရပေါ့ဗျာပြေတော့ကျုပ်တို့အတင်းဖွဲ့ဥပဒေနဲ့တော့ဒါစီရပြီဆိုတော့တရားစွဲပါတယ်တကယ်တော့အတင်းဖွဲ့6ဆိုတဲ့ဥပဒေကဗာဒရင်းနဲ့စာရင်းနဲ့ဟာကိုဒါအတင်းဖွဲ့ဥပဒေနဲ့အရေးယူတာမဖြစ်စေရလို့ဆိုတဲ့အထိပ္ပယ်မျိုးတိတိချာချာပြောထားပါတယ်အခုတော့အဲ့ဒီအတင်းဖွဲ့ဥပဒေလည်းပဲပယ်ဖြတ်ပြီးသွားပြီဖြစ်ပါတယ်တကယ်တော့အဲ့ဒီအတင်းဖွဲ့ဥပဒေမပယ်ဖြတ်သေးတော့ကလည်းပဲကျုပ်ကဘာသာရေးရဲ့ကိုယ်တပည့်လုပ်တဲ့သူကိုကိုယ်တပည့်ဖြစ်တယ်လို့ဆိုတာကိုအတိအမှတ်ပြုတဲ့လက်မှတ်ပေးတာပဲဆိုင်အတင်းဖွဲ့ခွဲလို့ပဲပြောလို့ဖြစ်ပါမယ်ပေါ့ဒါကြောင့်မလို့ကျုပ်ကအတင်းဖွဲ့ဥပဒေကလည်းပဲမဖြစ်ဖြစ်အောင်ကပြေးကညစ်သူတို့လုံးတာပါလို့သူပြောရမယ်ဘာဖြစ်လို့မဖြစ်ဖြစ်အောင်ကပြေးကညစ်လုံးတာလဲလို့ဆိုရင်ကျုပ်တို့ရဲ့ကြောက်ကံကဏ္ဍတွေနဲ့ပြည်စည်းဥစ္စာတွေကိုဖြောက်ဖြက်သိမ်းဆဲပြီးပြစ်ပါကျုပ်တို့ဟာမလာမထူနိုင်မှာဖြစ်တဲ့အတွက်ဖြောက်ဖြက်သိမ်းဆဲချက်နဲ့အစတော့တော့ဘုမားနားညနဲ့အဲ့ဒါတွေကိုသိမို့ရသူတို့စိတ်ကူးထားပြီပဲနားညနဲ့ကိုဆက်မလို့နဲ့တော့ရတ်တော့လို့သူတို့အထက်မိတ်တခုလာတော့မှဒီလိုကဆက်မလို့ကတော့ဘာလို့အောင်လဲလို့မသိဖြစ်ပြီးသလားအချိန်နေအများကြီးယူသွားလိုက်တာဖြစ်ပါတယ်ခုနကဧပြီလနေပြီးတော့မေဂျွန်ဇူလိုင်ဇူလိုင်ကျမှသူတို့ကိုခေါ်ပြီးတော့ဆက်စီတာဖြစ်ပါတယ်အဲ့တော့အဲ့ဒါအဲ့ဒီနားညနဲ့လိုအပ်လို့ရှင်တော့ဒီစီပစ်ဆရာတွေလည်းသိမ်းပါပါကအခုတော့အတင်းဖွဲ့ဥတွေနဲ့ဒီပစ္စည်းတွေသိနေအောင်အတွက်လည်းဒီအတင်းဖွဲ့ဥတည်နဲ့ကြုတ်ချတာပါကြုတ်နဲ့မညီဘူးလို့ပြောလဲရှောက်လဲလည်းမရပါဘူးလို့သူပြောအောင်ပါဗျာအဲ့တော့အဲ့ဒီဥတည်ဟာလည်းပဲတကယ်တော့ကြုတ်ပစ္စည်းပစ္စည်းတွေကိုဖြောက်ဖြက်သိမ်းဆဲပြီးကြလားတက္ကရာမတွေလည်းကြုတ်လို့ခွဲကျင်တာပေါ့မှာပြီးပြီးကြလားဒါတို့ပလေးစီညံဆီပြီးတော့ကြုတ်တို့ပေါ့ဟာလုံးကလုံးရလို့သူပြောအောင်ပါကြုတ်တို့နဲ့မညီတဲ့ပုံပါပါပဲဗျာအဲ့တော့အဲ့ဒီဟာကလည်းပဲကြုတ်တို့နဲ့မညီဘူးလို့ဆိုတော့ဒီအနည်း20လုံးလုံးဟာကျုပ်တို့နဲ့ညီတဲ့ပုံမှန်တစ်ခုမှမပါပဲနဲ့အဲသူတို့ကျုပ်တို့ချတာဖြစ်ပါတယ်အဲလိုဖြစ်တဲ့အတွက်ကျုပ်တို့ဖြစ်တဲ့အနည်း20နောက်ဆုံးပိတ်ထောက်ကြတဲ့အနည်း20ခံရတာမှာကျုပ်တို့အပြစ်ရှိလို့အနည်း20ခံရတာပုံပဲနဲ့အပြစ်မရှိဘဲနဲ့အပြစ်လို့ပြစ်ဖြစ်အောင်လုပ်တဲ့သူတွေရဲ့အပြစ်ကြောင့်ဘို့လို့ကျုပ်တို့ခံရတာဖြစ်တယ်လို့ဆိုတဲ့အကြောင်းကျုပ်တို့အပြစ်မရှိဘူးလို့ဆိုတဲ့အကြောင်းကိုရှင်းချင်တာဖြစ်ပါတယ်ဗျာဒါပြောနောက်တစ်ချက်ကတော့အဲကျုပ်တို့ PCB ဆရာတွေကိုသိပါတယ်အဲကျုပ်တို့ PCB ဆရာတွေသိတဲ့အခါမှာအခုထိလည်းပဲကျုပ်တို့ကိုပြန်မပေးသေးပါဘူးသူတို့ဒါပြန်ပေးရောမလားလဲများတော့မသိဘူးလို့ပြောရတဲ့အဖြစ်လောက်ထိနည်းနည်းကြားလာပါတယ်အဲဂျွန်နယ်လောက်ကစပြီးတော့သမတစီကိုတော့တောင်းတာတော့အဲတင်ထားပြီးပါပြီတောင်းတဲ့စာတော့ပေါ့နော်အဲတင်ထားပြီးပြီမဲ့လဲအခုထိတော့အဲ့ဒါဟာဘာအမှန်မကြားရဘူးပေါ့ဗျာအဲ့တော့ပြန်ရချင်လည်းရမယ်ပေါ့ရချင်မှလည်းရမယ်ပေါ့နော်အဲကျုပ်တို့ဖြင့်နေစရာမရှိစားစရာမရှိအနေထားမျိုးရောက်ပါအောင်တို့ဖန်တီးလိုက်ပေမဲ့အကြောင်းအလျောဆိုတာဒီနေရာလေးကိုပိုင်ဆိုင်ထားတဲ့သူကနေပြီးတော့ဟာဒီနေရာလေးဖုန်းကြီးကြိုက်လို့ရှိရင်နေပါလို့အဲတို့ပြောတာဆိုတော့ဒီဟီတာဆီတော့ငါနေပဲပါလို့ငါလည်းတိုးတဲ့နေချင်တဲ့စိတ်ပေါက်နေတာတဲ့ဆိုတော့ဒါနေပဲလို့ဆိုတော့အဲဖုန်းကြီးပြောတော့နေလို့သူအဲ့ဒီလိုပြောပြီးတော့ထားတဲ့အတွက်သူလည်းနေရထိုင်ရတာနည်းနည်းကောင်းပါတယ်လို့တို့ပြောရမှာပါလားစားကြတော့ဆရာလဲနောက်ကတကတကမာတရားနေပြီးတော့ဖြူချတန်းညတာတွေလို့လုံးကြပါတယ်အဲလုံးကြတာဖြစ်တဲ့အတွက်သူတို့ကနေပြီးတော့ကျုပ်ကိုခြေဖြတ်ပြစ်လိုက်တယ်လို့ခြေပြတ်မသွားဘူးလို့ဆိုတာတော့ကျုပ်ကတော့ပြောအောင်ပေါ့ဗျာဒါအဲဒါပဲလို့သူတို့ကတော့ခြေဖြတ်တာပါလို့သူတို့ပြောအောင်ဗျာအဲတော့ကျုပ်အပြစ်ရှိလို့ကျုပ်ခံရတာမဟုတ်ပဲနဲ့ဒီပီစီပီဆရာတွေလည်းပဲတကယ်တော့တရားရုံးကနေပြီးဥပဒေနဲ့သိမ်းလိုက်တာဖြစ်ပြီမဲ့ဒါတော့အဲ့ဒီဥတွေလည်းအခုစရင်လည်းမရှိတော့ဘူးပြတ်ပြီပေါ့ဗျာဖြတ်ပြီးသွားပြီအဲဖြတ်ပြီးသွားပြီနောက်တခါဖြတ်ပြီးသွားထောင်ထဲတော့ကကျုပ်ထောင်ထဲတော့ကလည်းဖြတ်ပြီးတာတော့ကျုပ်ကနေပြီးတော့ထောင်ပိုင်လို့ကသူတို့ပြောပါတယ်အဲ့ဒီဥတွေကိုနှုတ်လိုက်လို့ရှိရင်ကျုပ်ကလွတ်နေတော့ပြီပြတော့ဒီသူတို့နောက်ဆုံးပြချတဲ့ဥတွေကိုကျုပ်စီမှာမရှိတော့ဘူးလို့ဆိုလို့ရှိရင်ကျုပ်ရှင်းစကားနဲ့ရစီလွတ်တော့ပြီလို့အဲ့ကြောင့်လို့ဘုရားတို့လို့ဘုကျူတာရင်းလားလို့သူတို့ပြောလိုက်တာပါပြောစီကိုဘာစားမှမလာဘူးဖြစ်သူတို့လည်းတော်ရင်တို့ကလည်းအဲ့ဒီလိုပဲပြောပါတယ်ဒါဒါအဲ့လိုမျိုးဖြစ်တော့ဆိုလိုတာကတော့ဖြင့်ပြည်စည်းပစ္စည်းတွေသိတာလဲဒါသူတို့မတရားပါဘူးဘာလို့လဲဆိုတော့အမှုကပဲကျွတ်လို့နေမှာမဆိုင်တာကြီး
အမှုကကျိုးလို့နဲ့မဆိုင်တာဖြစ်တဲ့အတွက်ဒီအမှုအရာသူတို့ကဒီပစ္စည်းသိမ်းတယ်ဆိုရင်အဲ့ဒီပစ္စည်းသိမ်းတာလည်းပဲတကယ်တော့ဒါကျိုးလို့အဖြစ်ရှောက်သိမ်းတာမဟုတ်ပါဘူးပြည့်ရှိပြီးသိမ်းတာမဟုတ်ပဲနဲ့မတရားသိမ်းတာပါလို့သူတို့ကဒီလိုပြောရမယ်အဲ့ဒါလည်းပဲကျိုးတော့နေပြီးတော့အတိပေးရှင်ပါတယ်ဗျာချင်းချင်းပါတယ်ဒါနောက်တစ်ချက်ကလည်းရှိတယ်ဗျာနောက်တစ်ချက်ကဘာလို့ဆိုတော့ကျုပ်တို့ထောင်ကြနေတော့ပါအဲ2012ခုနှစ်လို့ထင်တယ်ဗျာ12ခုနှစ်လား13ခုနှစ်လားတော့မသိတော့ဘူးကျုပ်တို့အဲတန်ခါမဟာနိုင်ကအဖွဲ့ရဲ့ခွင့်ပြုချက်နဲ့အဲနိုင်ငံတော်ဝီနေရှားဆိုပြီးဒီကလာဓမ္မအရမဝီနေရှားကျုပ်တို့တင်ပါတယ်ဗျာတကယ်တော့ဓမ္မအရမဝီနေရှားတင်ပြီးဒီကလာကျုပ်တို့အဖြစ်အတ္တမဖြစ်တယ်လို့ဆိုတဲ့အကြောင်းကိုအဲနိုင်ငံတော်ဝီနေရှားအနေနဲ့ဆုံးဖြတ်ပါတယ်ဗျာတကယ်တော့နိုင်ငံတော်ဝီနေရှားကကျုပ်တို့ကိုအတ္တမဖြစ်တယ်လို့ဆုံးဖြတ်ဖို့ရအခွင့်မရှိတော့ပါဘူးဘာဖြစ်လို့လဲဆိုရင်တော့နိုင်ငံတော်ဝီနေရှားကဆုံးဖြတ်တယ်ဆိုတာသူတို့ရဲ့ထေရဝါဒဗုဒ္ဓဘာသာအတင်းထဲမှာနေနေပြီးတော့ထေရဝါဒဗုဒ္ဓဘာသာနဲ့မညီတဲ့ဓမ္မတွေကိုဟောပြောနေတာမျိုးဆိုရင်ဒါအကျဉ်းသုံးနေတာမျိုးဆိုရင်ဒါသူတို့ဓမ္မအရမအဖြစ်နဲ့ဆုံးဖြတ်ပိုက်ပြီးရှိပါတယ်ကျုပ်ကပါဒီထေရဝါဒဗုဒ္ဓဘာသာတွေကဘဟုတော်တာဖြစ်တဲ့အတွက်ကျုပ်ကဒါဓမ္မအရမဖြစ်တဲ့သူတို့ဆုံးဖြတ်ပိုက်ပြီးမရှိတော့ပါဘူးအဲ့လိုမရှိဘဲနဲ့လည်းသူတို့ဆုံးဖြတ်ထားတာဖြစ်တဲ့အတွက်ဒီအရမအဖြစ်ဆုံးဖြတ်ချက်ကလည်းကျုပ်နဲ့မဆိုင်ဘူးဒါခင်ဗျားတို့ကခင်ဗျားတို့လောက်တာပဲဖြစ်တယ်လို့ဆိုတဲ့အကြောင်းကိုကျုပ်ကသူတို့ကိုသိစေချင်ပါတယ်ဗျရှင်းချင်ပါတယ်ဗျဒါအဲ့ဒါအတွက်လည်းပဲတရားဆရာကြီးကိုခေါ်ပြီးတော့ကျုပ်ကပြီးတော့ရှင်းပေးတာရှင်းတာဖြစ်ပါတယ်လို့သူတို့ပြောရမှာပေါ့ဗျာတပတ်ပေါ့အဲ့ဒါကိုအဲ့ဒီလိုမျိုးလို့ကျုပ်ကနေပြီးတော့သူတို့တွေဖြင့်ဓမ္မအရပါဆုံးဖြတ်တာပြီးတော့လည်းကျုပ်ကထောင်ထဲမှာတရားခါပေါ့ဗျာတေခံလည်းမရှိပဲနဲ့သူတို့ကသာသူတို့ပဲတခါတည်းဟောတဲ့အဆိုပြုသူတို့ကသာသူတို့ပဲဆုံးဖြတ်ပါဗျာအခြေပါသူလည်းမရှိပဲနဲ့ဆိုတော့ဒါရောဖြစ်တိုင်းပါပါလားတိမြပါပါလားပေါ့တကယ်တော့သူတို့ကပြောသေးတယ်ဘယ်လိုပြောသလဲလို့ဆိုတဲ့ခါကျတော့အဲ့ဒါကတော့ဖင်းဖို့လို့ပါလို့ဟောအားနေပြီးတော့တက်ပြီးပြောကြတာလို့ပြောတယ်တုတ်တို့ဟာထေရဝါဒဗုဒ္ဓဘာသာကတုတ်ခက်ပြီးထားပြီးဖြစ်နေတယ်ထေရဝါဒဗုဒ္ဓဘာသာစာပေလေးကိုသုံးနေတဲ့အတွက်ဒီလိုမျိုးလိုအာရမအဖြစ်နဲ့ဆုံးဖြတ်ခွင့်သူတို့မှာရှိပါတယ်လို့ဆိုတဲ့အကြောင်းကိုအဲဒါသူပြောကြတယ်လို့ဆိုတာကိုဒါကြားရတယ်ပေါ့ဗျာတကယ်တော့ဒါလေးကိုလည်းပဲသူတို့ပြောသည်ဖြစ်စေမပြောသည်ဖြစ်စေကျုပ်ကပြန်ဖြည့်ရှင်းခြင်းပါတယ်အဲ့ဖြည့်ရှင်းခြင်းကတော့ဘယ်လိုလဲလို့ဆိုလို့ရှိရင်ဒီပိဋကကထေရဝါဒပိုင်လားလို့အဲ့လိုမေးခြင်းပါတယ်သူတို့ကပြောတယ်ပေါ့အာသူတို့တင်ရနေ6တန်တင်ထားတာဖြစ်တယ်ပေါ့ဒါတော့ထေရဝါဒပိဋကဟာသူတို့ပိဋကပါပေါ့သူတို့ကအဲ့ဒီလိုမျိုးလို့သူတို့ခံယူချင်ပါတယ်တကယ်တော့ဒါမသိလို့ပြောတာပါတကယ်တော့တင်ရနေ6တန်တင်ထားတဲ့ဗျာဟောပိဋကတည်းဟာသူတို့ရေးတာကိုသူတို့ဘာသာသူတို့တင်ရနေတင်တာလားဗျာဟောခဲ့တာကိုသူတို့ကနေတင်ရနေတင်ပြီးတော့ဆောက်ရှောက်တာလားဒါသိရမှာပါတကယ်တော့သူတို့လည်းအဲ့ဒါကိုရှင်းရှင်းလင်းလင်းဖျားရင်တော့ဒါဘုရားဟောပေါ့လို့ပြောပါပါသူတို့ဆိုရင်ဘုရားဟောကိုသူကစောင့်ရှောက်တူမြတ်ပါဖြစ်တယ်အဲ့တော့သူတို့ဟာမဟုတ်ပါဘူးတကယ်လို့သူတို့ထေရဝါဒတဲကအဋ္ဌကထာတွေရှိပါတယ်အမျိုးမျိုးသောအဋ္ဌကထာတွေကိုကျုပ်တို့ကနေယူသုံးတယ်ဆိုရင်တော့အဲ့ဒီအဋ္ဌကထာတွေကတော့သူတို့အဋ္ဌကထာပါဒီဟောကထေရဝါဒခွန်ကြီးတွေရေးထားခဲ့တဲ့အဋ္ဌကထာဖြစ်တဲ့အတွက်ထေရဝါဒပိုင်ပါလေ။အဲတကယ်လို့ဘုရားဟောပိဋကကတော့ဒါသူတို့ဟောထားတာမဟုတ်ခဲ့။ဘုရားဟောထားတာကိုသူတို့ကစောင့်ရှောက်ထားတာပဲဖြစ်ပါလေ။အဲ့တော့ဘုရားဟောထားတာကိုသူတို့ကစောင့်ရှောက်တာဆိုရင်သူတို့မပိုင်ပါဘူး။ဘုရားဟောထားတာဆိုလို့ရှင်တော့ဘုရားရဲ့တပည့်ခံတဲ့သူဘယ်သူမဆိုကသုံးပိုင်ခွင့်မရှိဘူးလားလို့ဒါလိုပဲမေးရပါပါဒီစကားတစ်လုံးပဲသူတို့မေးရပါပါဒါလိုဆိုရင်သူတို့ဘာမှပြောစရာမရှိရပါဘူးအဲ့လိုဖြစ်တဲ့အတွက်ကျုပ်တို့တွေကိုအာရမဆိုတာဟာဆုံးဖြတ်တာဟာတော့ဖြစ်ထေရဝါဒပိဋကတွေကိုယူသုံးတယ်လို့အာရမဆုံးဖြတ်ရတာပါလို့ပြောတာဟာမှန်ပါမှာဘူးလို့သူတို့ပြောရပါပါအဲ့တော့သူတို့ရဲ့အာရမအဖြစ်ဆုံးဖြတ်တာဟာလည်းပဲကျုပ်တို့နဲ့မဆိုင်ဘူးဒါကြောင့်မို့လို့သူတို့အာရမဆုံးဖြတ်တာသူတို့ပဲယူပါလို့ကျုပ်တို့ကနေပြီးတော့အခုလိုရှင်းလင်းခြင်းဖြင့်ပြန်ပေးလိုက်တာပါဗျာအဲ့လိုပဲသူတို့ကကျုပ်တို့ကိုချတယ်ထောင်နေချတယ်ပြောစရာစုစုပေါင်းဆိုရင်30နဲ့5နှစ်လောက်ထိထောင်ချတယ်အဲ့ဒီထောင်ချတာတွေကကျုပ်တို့ခံရပြီးပြီပဲလို့လည်းပဲကျုပ်တို့အပြစ်ရှိလို့ခံရတာမဟုတ်ပါဘူးလို့ကျုပ်တို့ကနေပြီးတော့
ဒါကြီးချုပ်ပြလိုက်တာပါလို့သူပြောမှာပါဗျာ။ဒါတော့သူတို့အပြစ်ကြောင့်မလို့ဒါကျုပ်တို့ခံရတာဖြစ်ပါတယ်ပေါ့။ညီမတဲ့လူတယောက်ကနေပြီးတော့ရိုက်မယ်ပုတ်မယ်ဆိုလို့ရှိရင်တော့ရိုက်ပုတ်ခံရတဲ့သူကတော့ခံရတာပေါ့ဗျာ။အခါတော့နာတာပေါ့တော့။အဲဒါပေမဲ့လည်းအဲ့ဒီသူအပြစ်ရှိလို့ခံရတာမဟုတ်ဘူး။ရိုက်တဲ့သူအပြစ်ရှိလို့မလို့သူခံရတာပဲ။အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါတော့ဖြစ်နေအဲကျုပ်တို့အပြစ်ရှိလို့ခံရတာမဟုတ်ဘူးလို့ဆိုတဲ့အကြောင်းကိုအဲကျုပ်တို့ကနေပြီးတော့အပြစ်မရှိသူတို့ရဲ့ထုံးစံအတိုင်းပဲကျုပ်တို့ကနေပြီးတော့ဒါပြည်သူအများကဘာသူကဘာသားအများဒါမီဒီယာကဘာအနေတစ်ဆင့်ကျုပ်တို့ကဒီစကားကိုပြောရပါလေလို့ပြောရမှာပါဗျာတော့အဲဒါတော့ပြင်ကျုပ်တို့ရှင်းလင်းခြင်းနဲ့ရှင်းလင်းချက်ပါပဲဒါမီဒီယာဆရာကြီးဒါလို့ပြောရမှာတော့အဲ့တော့ဒါကျုပ်ရှင်းလင်းရတာဟာဒါပါပဲဒါနဲ့ဆက်ရင်းပြီးကြလားသိချင်တာရှိလို့ရှိရဲ့အဲဒီဟာကမရှင်းလင်းဘူးလို့ထင်ရတာရှိလို့ရှိရင်ကျုပ်တို့ပြောကြတာလည်းကမရှင်းလင်းတာကိုပြန်မေးပါလို့ကျုပ်ပြောချင်ပါတယ်ဗျာဟုတ်ပါတယ်ဟုတ်ပါဟုတ်ပြီးတော့ခဏလေးမလာကျွန်တော်ပြန်ဆက်လို့ရပါတယ်အဲကျုပ်ကငယ်ငယ်ကနားနေသားလောက်ကြည့်ရဖို့ကြောင်းလဲရပါတယ်။ငါနေတာတော့ကြည့်ရလဲရတာအခုကြောင်းမပြောအောင်လို့တော့။ကိုယ်ကိုယ်ပဲပြောရတယ်။ကိုယ်ကလည်းကိုယ်မြင်ရလဲသူ့လုံးနဲ့သူနေတာဆိုတော့လည်းသူ့တို့ဘာမှဒွန်တင်ရင်ထင်ကြောင်းရင်းဆိုတာမလုံးနိုင်ဘူးလို့ပြောကြတာပြည်လား။တမပါဘူး။အဲ့တော့သူကလည်းပဲအခုကြောင်းပဲပို့ထားတယ်ပေါ့နော်။အခုကြောင်းပဲပို့တာပဲလို့ဆိုတော့သူ့တို့ခွန်ကြီးကြောင်းကိုမပြောရင်မဲ့လို့လည်းခွန်ကြီးကြောင်းကနေရတော့တာပေါ့။အဲ့နေရာတဲ့ခါမှာ56မိနစ်ခွန်တဲ့လောက်နေလိုက်တဲ့6မိနစ်ခွန်တဲ့စာရည်လောက်ရောက်လာတဲ့ခါကျတော့ဒီဘုန်းကြီးတော့ညင်းဆန်းမရဘူးအဲ့ဒီဘုန်းကြီးနဲ့နိုင်လျော့မရမှာပဲဆိုတော့နေပါတယ်အဲ့နေတော့လေတက်နေသမျှအထိပြောစင်တော့ဘုန်းကြီးရဲ့အလိုတွေဟာဘာကြီးလဲလို့ဆိုတော့အတိဆုံးဖြစ်အောင်ခွာနေတော့တိုင်းနာရတာပေါ့နော်တိုင်းနာတော့ဘုန်းကြီးကတော့လည်းအော်ကျောင်းသားလိမ့်ပါလေလို့အတိခါရတဲ့အဖြစ်တော့ရောက်တော့တာပေါ့ဗျာတမဆုံးအဖြစ်လို့ဆိုရင်တော့ကိုကဒီဘုန်းကြီးနဲ့ဆန်းကျင်ကိုခံရတယ်လို့ဆိုတာအဲကျွတ်တို့နားမှာတော့ကျွတ်တို့ဘုန်းကြီးကလည်းပဲအရိုက်ချမ်းနေဆိုတဲ့ဘုန်းကြီးတွေကပေါ့နော်အဲအရိုက်ချမ်းနေဆိုတဲ့ဘုန်းကြီးရဲ့ရိုက်တာလည်းကျွတ်တို့ကကြောက်ပါတယ်အကြောက်တာဖြစ်တဲ့အတွက်အဲ့လိုမျိုးလို့မခံရအောင်အတွက်တန်းနေကြများအထိဒါခုခေတ်စကားနဲ့ပြောရင်တော့ဖားရတာပေါ့ဗျာအဲ့ဒီဘုန်းကြီးရဲ့အလိုဘုန်းကြီးအဲ့ဒီဘုန်းကြီးရဲ့အကြိုက်တွေကိုပုံမှန်လိုက်ပြီးတော့တော့ကိုယ့်အလိုဆိုတာမရှိတော့ဘူးကျွတ်လို့ငယ်ငယ်တည်းကကျွတ်တို့ရဲ့စိတ်ဓာတ်ကိုသူရုပ်သိမ့်သွားတာလို့ပြောရမှာပဲခုကမှမလွတ်လပ်တာတွေအကြောင်းစာအုပ်တွေဥတီရေးချသားကြတဲ့အခါမှာဟိုမှာအခြေချုပ်တွေအကြောင်းတွေပါရေးချသားကြတဲ့အခါမှာကျွတ်တို့ငယ်ငယ်အဖြစ်ခရတဲ့ခံစားချက်ကအဲ့တိုင်းပါပဲလို့ဆိုတာမျိုးအထီးပြီးပြီးကျေလို့ပြောရမှာပေါ့ဗျာဆိုလိုတာတော့ကျုပ်တို့စိတ်မရှိဘူးတမန်အဲ့ဘုန်းကြီးစိတ်နဲ့ပဲကျုပ်တို့နေလာရတယ်ပေါ့အဲ့လိုဆိုတော့ကျုပ်တို့လည်းပဲပြောမစင်တော့ဘုန်းကြီးတဲ့ဆန်းကျင်တာကိုဘာမှမလုပ်ရဲတော့ဘူးလို့ပြောကြတယ်ဆိုမလားဘုန်းကြီးကနေပြီးတော့ကြွားတယ်မှာအရင်ပွဲလေးပါလေးရှိတယ်ပွဲသွားကြည့်ရှင်းတာကြည့်ချာလို့ဆိုတယ်အကြောင်းသားတွေတွေ့တယ်တမန်တကယ်တော့သူမလွတ်ချင်ဘူးသူ့ဘလို့ဘူးလို့တရားတော်မတွေကနေပြီးတော့ရှောက်တာကိုစိုးရင်လည်းပဲအဲတော့ထွက်လာပြန်လာရင်အဲเจ้าသားတွေခချင်းအကြောင်းလုပ်တယ်အဲ့တော့အဲ့ဒါကိုကျွန်တော်တခါခံရပြီးပါရင်ပြီးပါပြီအဲနောက်တော့ဒီဘုံမျိုးမသွားမှဖြစ်မယ်အလုံးသွားချင်တယ်ဘယ်သူသွားတော့အဲ့ဘုံအဲလိုရဆူလာတော့ဒီတကယ်ကောင်းလေးတယောက်ဖြစ်တယ်လို့အတိမတ်ပြခံအောင်ကိုနေတဲ့အနေထားပါအဲ့လိုကိုစိတ်ဓာတ်ကိုချုံနေပြီလားသူစိတ်ဓာတ်နဲ့ကိုနေခဲ့ရတယ်လို့ဆိုတဲ့အကြောင်းပြောတာပါတော့အဲ့တော့နောက်ဆုံးကြီးကျုပ်ကအသက်10နှစ်လောက်ရောက်လာပြီဆိုတဲ့အခါကျတော့ဦးဆောင်နဲ့လုပ်ငန်းကိုလုပ်နေပြီကျော်တဲ့လူကြီးကြီးဥပုပ်နေမှာခုလိုပါလဲဆိုဦးလာဆောင်ရတယ်ဆိုရင်ကျုပ်လည်းဦးဆောင်လိုက်တော့အဲ့ဒါတော်တော်လေးကြာလာပြီဆိုတော့ကြဦးနေဦးဆောင်လာတယ်မဟုတ်တော့ဘူးနေတဲ့နေတဲ့ဦးဆောင်တယ်ဆိုတော့ကျုပ်ကဦးဆောင်နေတဲ့နေတဲ့ဦးဆောင်တော့ဒါပြောလို့ရှိရင်တော့ចောင်းသားကလေးပဲ
你来护照比如说来看叫他口袋卡了多少七八米可能那里我也想拿了不好哦那里我也就比他了不好表面上到他不应该不能拿把电波压在楼顶楼压的一路标好了那里面就我了没有把图的标没有把图出来年里边我这边在一个边上的不少你都出来看见像你讲那里的年里边能拿一老一边哎呀了我说因为我错了我错了来就会来就来稍微的细狗说就叫我不一年过年那要天的细给看见了过年里面就那块背了不那块背了三块的就不来三块的来叫我稍微有两两三块他讲细胞现在他不敢的你讲出来讲你也但为了我出题不你讲了出来你来都弄了出来少几五五难拿一点细胞在那里面三天口我们点不了他了他原本人呢闹到嘞有个人呢三年古那个你查查嘞古怕打我他讲的起不查查嘞那里发现那边你那他不敢跟你说了可厉害了装下来了就会表现什么呀那里你把屁都说对着哭压来给他他压到后一把我高空没有哭你那爸爸也不要哭嘞过地也蛮好的哎呦过完了你打他的技术了啊哭对你呀你看看那你们对了我们去嘛哎呦所以啊你不完了那卡里的屁屁咱家捡来的看嘛后你屁哭啊后你都留他来没是不是咋后你都没有出下来吧哎你也要的呀过完了不出下来就后你都没有打呗哎朋友们都收下来看见了把你的朋友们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 把你的朋友啊，不你该菜里面那五元拉的我要叫他的地方不你该菜里面拉的哦那都过来的跑里面给咱家也到吧给咱来看嘛过不你留下来看就比如给咱来的哎哎路牛呢他不你留下来不你留下来的皮拉的不也无的钱家的哦不说的人家能来来的钱嘛你不说到那是你们拉的哎路谁皮皮的过过去到那边说看别开完了哎呦你呢是不是原来你问了的他叫不是妈的可以问了的不是妈的问了的他的教育了他对你对你的他对他不知道把你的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 把你那段时间就比较好的没法理的叫我追到我不要我他给我追的来催比较无心的也不够就可把的哎呦这一比较就催他们要我就得保障他们不要我没要我就说对呀你们搞的那是你自己的品牌对着你保障哎对着那我都他就能留到啊不对啦到困住吧就是看他比较便宜的呗困到的那如果对啦来呗不留到啊不留随便不来不来到对啦到就是困住吧不在家里有啦到就不留到啊不留也如果没有就可把这一块到那是我建议就是那留吧那个把留你啦来就是过后你留带路不一定在龙楼马路走的哈的干过去的路停路楼道啊不就跟楼外面路标路人跑步哎路呢那路路路不能闹不能地爬不不能闹哎楼外一马路没楼外的楼外路那爬一片你那一的路那不能地你啊路不过你没楼外的楼外路那不能闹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 我离的压力我妈妈是不能闹哎他们都留在八道街哎没留啊不留水他们留在没那一路过不停他的我哭到底下到他们那一路他们那一路不留水
မေကြီးရင်တောချောင်းဘုံကြီးလုံးလို့အကုတ်ကုတ်ကိုတန်းညွှန်လိုက်ပါတယ်တောချောင်းဘုံကြီးလုံးလို့ဆိုတော့ဟုတ်ပြီတို့ဆိုရင်ငါကိုရင်ဝတ်မယ်ပြီးတဲ့အခါကျတော့ရမ်းခံမယ်အဲရဟန်းနာနှစ်အထိကိုဥပဇေဆရာနဲ့အတူတူနေရတယ်နာနှစ်မကျော်သေးဘဲနဲ့ဥပဇေဆရာနဲ့ကင်းပြီးမနေရဘူးကင်းရင်မိဒီဆရာနဲ့အတူတူနေရတယ်အဲ့လိုဆိုတော့နာနှစ်အပြင်မှာတော့ကြောက်တဲ့နေဖို့မရှိဘူးလို့ဆိုတော့နာနှစ်အထိသာစတင်တယ်ရဟန်းငါးဝါရတဲ့အဆင့်ထိစတင်နိုင်မှာ10နှစ်စတင်တယ်ပြီးရင်တော့ထပ်မယ်အဲ့လိုမျိုးနဲ့ကျုပ်စီကမှဆုံးဖြတ်ပြီးခလာစတင်နိုင်မှာနေပါလေနေတော့လေကိုကအဲ့လိုပဲတော့ထပ်မယ်လို့စိတ်ကူးရှိတဲ့သူဆိုတော့ကိုကန်ဆက်ကလည်းအဲ့ဒီပဲစီကိုပဲဥတည်ပြီးနေပါလေနောက်တကယ်ပဲရဟန်းငါးဝါရတဲ့ခါကျတော့စတင်လိုက်တာဆင်းလိုက်ပါလေဆင်းပြီးတော့တော့ထပ်တယ်ပေါ့အဲ့တော့ထပ်တယ်ဆိုတာတော့ကြောင့်ဘုကြီးလောက်နေလိုက်တယ်ပေါ့ဗျာရွာတွေရဲ့မနီမွေးရဲ့ရွာပင့်ထားလို့လည်းမဟုတ်ဘူးရွာခေါ်ထားလို့လည်းမဟုတ်ပဲတယ်ကိုကတော့ကိုသွားနေတာပေါ့ရွာကိုတော့သွားပြီးဆွတ်ခံစားတာပေါ့နော်အဲလိုရွာနဲ့ကိုနဲ့တော့ဆွတ်ခံတာပဲစတယ်အဲတခြားသူတို့ကခေါ်ထားတာမဟုတ်တယ်ပဲသူကကျုပ်တို့ကိုပါပါလဲအဲကိုကြီးပြောဆောင်ပြန်မရှိဘူးလို့ပြောမှာအဲအဲလိုနဲ့နေလိုက်တာပါတော်တဲ့ရောက်တော့တော်တဲ့နေစားရှိတာမဟုတ်တာဖြစ်တဲ့အတွက်တော်တဲ့မှာမပြောပါဘူးအဲမပြောတဲ့အတွက်ဒါမြို့သွားလိုက်ရွာသွားလိုက်စိတ်ကူးပါလေ။ဟောနတ်စိတ်ကတော်ထဲမှာရှိလို့ဒါကပဲတော်ထဲမှာနေနေတာလို့နတ်စိတ်နဲ့ငါကူနဲ့ကြားရင်တခြားစီဖြစ်သွားလိမ့်မယ်။အဲ့တော့ငါစိတ်ကိုငါကူရှိတဲ့နေရာမှာခေါ်ထားမှဖြစ်မယ်ဆိုပြီးတာလား။ဒါစိတ်ထိတဲ့လုပ်ငန်းကိုလုပ်ပါလေ။စိတ်ထိတဲ့လုပ်ငန်းဆိုတာလည်းပဲအလုံးခက်တဲ့လုပ်ငန်းဖြစ်တဲ့အတွက်ဒါတော်တော်ကိုလည်းမရပါဘူးပြောရမှာပေါ့။အတော်ကြီးများများလုပ်တဲ့အခါမှာတော့လုပ်နေတော့ရပါတယ်။အဲလုပ်နေတော့ရပြီတော့လုပ်တာနေရပြီဆိုပြီးလွတ်လိုက်တယ်တပြိုင်တည်းစိတ်ကလည်းပဲတခြားကိုသွားတာပဲလို့ဆိုတော့အဲ့ဒီမှာလည်းဒါစိတ်ထေးရတာကအများကြီးလုပ်ရပြီတော့နည်းနည်းပဲရတယ်ဆိုပြီးကြလားရတာနည်းတဲ့လုပ်ငန်းရှုံးတဲ့လုပ်ငန်းပဲဆိုပြီးရှုံးတဲ့လုပ်ငန်းကိုရှုံးမှန်းသိရတာနဲ့လုပ်တာလည်းဒီအပဲလို့အဲဒါကြီးတော့ဘယ်လိုတော့မအောင်ဘူးဆိုပြီးတော့နကောလည်းဘာရခြင်းလို့လုတ်တာမဟုတ်ပဲနဲ့စိတ်ထင်းခြင်းလို့လုတ်တာလို့ဆိုရဲခါကြတော့အဲ့ဒီစိတ်ထင်းကြီးကိုလွတ်လိုက်ပါလေစိတ်ထင်းကြီးလွတ်လိုက်တော့စိတ်ထင်းနေလို့စိတ်ကလည်းပြေးနေတဲ့သဘောလိုဖြစ်တာကိုသိရတာပါသိရတာပါလေဘာလို့လဲဆိုစိတ်ထင်းတာကိုလွတ်လိုက်တဲ့ခါကြတော့ဘာဖြစ်လာလို့ဆိုတော့စိတ်ကိုမြင်လာတယ်စိတ်မြင်လာတဲ့ခါကြတော့စိတ်ဖြစ်တာကိုမြင်လာပြီးတော့အဲ့စိတ်ပြတ်သွားတာကိုလည်းပဲမြင်ပါတယ်စိတ်ပြတ်သွားတာမြင်ပြီးနောက်ထပ်စိတ်ကူးမရှိသေးပဲနဲ့လွတ်နေတဲ့အရာကိုလည်းပဲမြင်ပါတယ်။အဲ့ဒါကနေပြီးတော့အော်ဒီလိုဆိုလည်းစိတ်ကမပြေးပါလားလို့အဲ့လိုသိသွားပြီးတော့အဲ့ဒီမပြေးတဲ့ဟာလေးနဲ့ပဲတော့တော့မှနေပါတယ်။တကယ်တော့အဲ့ဒီလုပ်ငန်းဟာဘာလုပ်ငန်းလို့မသိပါဘူး။ဘာလုပ်ငန်းလို့မသိပေမဲ့အဲ့လိုနေတာများလာတဲ့အခါကျတော့နေတာဘာလို့များလာတော့စိတ်တော့တော့မှစိတ်ငြိမ်ရင်တသက်ပါတော့တဲ့နေလို့ရတယ်တက်ပြန်တော့လည်းနေလို့ရရဲ့။နားကြီးကိုချက်အောင်မြင်ပြီးလို့အဲ့လိုပဲစိတ်ထားပြီးတာလားအဲ့ဒါလောက်တာဖြစ်ပါလေ။အဲ့တော့အဲ့ဒါတော့မှအဲ့လိုနေဖို့ရအတွက်ဟာငါစိတ်ငြိမ်တာကြီးရတော့ဟန်ကြပြီဆိုပြီးနေလိုက်တာ။အဲ့လိုနေတာများလာတဲ့အခါကျတော့တဖြည်းဖြည်းတဖြည်းဖြည်းနဲ့လူကပြောင်းလာပါလေ။အဲ့ပြောင်းလာတာကဒီစိတ်မပြေးတာပေါ်မှာပြီးပြီးကလားလူရဲ့အတွေးခေါ်ရရောလူရဲ့အနေထိုင်နေရောလူရဲ့ရောဂုံဆိုပုံနေရောပြောင်းလာပါလေပြောင်းလာတာဘယ်တော့ပြောင်းလာတယ်လို့ဆိုတဲ့အခါကျတော့ဒါငါငကောကနေတော့မတူတော့ဘူးငကောကကြောက်တာလေမကြောက်တတ်တော့ဘူးငကောကတစီစီကြောက်ပါလေတော့ရဲ့နေပြီမဲ့တစီလို့ကြောက်ပါလေတစီကြောက်ပြီမဲ့လေကြောက်ကြောက်နေပဲနေရမှာပဲဆိုပြီးတော့နေနေတာဖြစ်ပါလေအဲ့လိုနေနေတာကြားလာတဲ့အခါကျတော့ကြောက်တော့မကြောက်တာဘယ်လိုထိပြီးတာလားလို့ဖြစ်တော့ရှေးခါကတစီကြောက်တာကိုတစီ၆တာကြောင့်မတွေးဘူးတွေးရင်အဲ့ဒီတစီ၆တာကြီးဟာပြန်ဖြောက်လို့မရပဲနေမှာဆိုရင်ပေါ့ပြန်ဖြောက်လို့မရရင်တောင်ထဲလဲနေနေရရင်ကြောက်ဆရာကြီးဖြစ်မှာပေါ့ဆိုပြီးတော့တစီ၆တာကြောင့်ကြားမှုတာကြီးဆိုရင်ပြန်တော့မတွေးဘူးအခုမကြောက်တဲ့အခါကျတော့တစီ၆တာကိုတွေးဝန်ရုံနဲ့မကပဲနဲ့တစီကိုတွေးချင်လာတစီကိုတွေးချင်လာတယ်ဆိုသူနဲ့ကနေရာသူမဟုတ်ခဲ့ပဲဘာလို့မတွေ့နိုင်ကြာရှိတယ်လဲသူဘလောက်ကြီးကြီးဘလောက်ငယ်ငယ်ငါသူ့ကိုတွေ့ရလို့ရှိတယ်စကားပြောချင်တယ်အဲ့လိုတွေဖြစ်လာပါတယ်
ဒါဖြစ်လာပြီမဲ့လည်းဒီစီလည်းမတွေ့ပါဘူးတကယ်တော့နောက်တော့6တလူလူဖြစ်တာတွေကိုတွေ့တဲ့အခါမှာလည်းပဲလိုက်ပါတယ်လိုက်တယ်ဆိုတာဒါဘာမှမပြောဖြစ်တာလေဆိုတာနောက်ဆုံးတစ်ခုခုတွေ့တာရှိတယ်6တယ်ဆိုတာတကယ်6တာမဟုတ်ပဲ ਨੇ 6တလူလူဖြစ်တဲ့ဖြစ်ရလို့ပဲအဲကြုံတွေ့ပြီးသွားတာတွေကိုတွေ့ရပါတယ်အဲတော့ဒီစီစားလည်းလုံးဝမကြောက်တော့ဘူးအဲ့လိုကနေပြီးတော့အဲကိုယ့်ရဲ့အနေထိုင်ဟာပြောမစင်တော့အလွန်ငြိမ်သက်တဲ့အနေထားရောက်သွားတော့ငါတရားရနေပြီလားလို့ကိုယ့်ကိုယ်ကိုထင်ပါတယ်အေးအဲ့လိုထင်ချင်ရင်မင်းကဗာတရားအားထုတ်လို့လဲလို့ပြောသားမှာလို့ကိုယ့်ကိုပြန်မေးတဲ့အခါမှာငါလည်းဗာတရားမှာအားထုတ်ဘူးဗာတရားမှာအားမထုတ်တဲ့သူကဘယ်လိုတရားရမှာလဲလို့အဲ့တော့ဘယ်လိုတရားရမှာလဲဆိုမှလို့ငါရဲ့တွေးဖို့ခေါ်ဖို့ပြောဖို့ဆိုနေဖို့ထိုက်ဖို့လောကဘောပါသဘောထားကတော့ကိုရှိခါရှိခါတရားရတဲ့သူတွေရဲ့နေဖို့ထိုင်ဖို့ပြောဖို့ဆိုလုံးဝကံမှုနဲ့ငါဟာတစ်ထပ်ထဲတူနေတယ်။ဒါကြောင့်မို့ငါတရားရတယ်လို့ထင်တယ်။အေးအဲ့လိုကြောင့်တရားရတယ်လို့ထင်တယ်ဆိုရင်အဲ့တရားရအောင်မင်းမလုပ်လို့လဲလို့ပြောစမ်းလို့ဆိုရင်ဒါဘာမှမလုပ်ဘူး။ဘာမှမလုပ်ဘဲနဲ့မင်းဟာတရားရတယ်လို့ထင်တော့ကောင်းမှာမလားပေါ့။မကောင်းဘူးဆိုပေမဲ့တရားရတယ်လို့ဆိုတဲ့သူတွေနဲ့ကိုယ်နဲ့တူနေတာရတာတော့ဘယ်နဲ့လုပ်တယ်ပေါ့ဒါလို့ဆိုရင်ကိုယ်ဟာတရားရတာမဟုတ်ဘူးလားကိုယ်ကတရားရတာဟုတ်တယ်လားအေးဒါတိဖို့အတွက်ဆိုရင်ကိုယ်လုံးတရားရတယ်ဆိုတဲ့သူတွေလောကမှာအများကြီးရှိနေတော့တယ်နားလေအစတရားမကအာထုတ်ကြတဲ့သူတွေဒုနဲ့တည်းရှိတယ်အဲ့ဒီသူတွေဒီမှာသူတို့တရားရတာကိုငါသွားပြီးလေ့လာမယ်သူတို့တရားရတာနဲ့ငါတရားရတာတူတယ်လားကွဲတယ်လားကြည့်တယ်အဲ့ဒါနဲ့အဲ့ဒီတော့ကြောင့်အနေထလာခဲ့ပြီးတော့အဲ့လိုပဲတရားရနေတယ်လို့ကြော်ကြားတဲ့ဘုန်းကြီးလေးတွေကိုတွားတယ်။အဲတရားရေးတာကောင်းဆောင်ကြီးလေးတွေကိုတွားတယ်။အဲ့လိုနဲ့အောက်ပြေတွားရောအညာပြေတွားရောပြောစင်တော့ထိတ်ဆိုတဲ့သူတွေစီကတော့ကျုံမရောက်တဲ့နေရာလေးကိုတိတ်မရှိတော့ဘူးကြော်ကြားလို့။ဥပမာအဲ့ဒီချိန်တော့ဆရာတော်ရှုံးထားလို့လည်းရှိသေးတာဖြစ်တဲ့အတွက်ဆရာတော်ရှုံးထားလို့ဒီလေရောက်တဲ့အဲ့ဒီတော့အကြောင်းမှကျောင်းတိုက်လို့ပါလို့ဆိုတာလည်းပဲအမှန်တန်ဖြစ်စားပြီးတော့ကြော်ကြားနေတာဖြစ်တဲ့အတွက်ကျောင်းမကျောင်းတိုက်လို့လည်းရောက်တယ်။ကျောင်းသင်္ဘောဆရာတို့ကျောင်းတိုက်လို့လည်းရောက်တယ်။တော့ဘိုးဘုံဆရာတို့ကျောင်းတိုက်လို့လည်းရောက်တယ်။ဒီအောက်ကြီးကပြောစွေတော့တဲငူဆရာတို့ကျောင်းတိုက်လို့ဆိုရလည်းရောက်တယ်။မိုးညိုဆရာတို့ကျောင်းတိုက်လို့ဆိုရလည်းရောက်တယ်။တညင်ကနေလို့ညံလီကဆရာတို့ကျောင်းတိုက်လို့ဆိုရလည်းရောက်တယ်။တကယ်တော့တို့တူကြီးကလည်းပဲတရားတွေကိုပြကြပါလေ။တရားကိုမပြပါနဲ့ဗျာလို့ရတာကဒါပြီးတော့ပြောသားမှာလို့ကျုပ်ကလည်းတောင်းဆိုတယ်လေးသာရှိပါတယ်။တရားပြတာကိုသိချင်လို့လာတာမဟုတ်ဘူးဗျာလို့တရားရတာကိုဘယ်လိုရတာလို့သိချင်လို့လာတာပါလို့ဆိုတော့အချိန်ချင်းပူတာတဲ့အခါမှာတော့သူတို့တရားရတာတွေကိုသူတို့ပြောကြတယ်ဗျာ။အဲ့လိုပြောကြတဲ့အခါမှာတော့တရားရတာတွေကလည်းပဲတယောက်နဲ့တယောက်ဟာမတူပဲရှိနေကြပါလား။သူရတာတစ်မျိုးကိုရတာတစ်မျိုးတခြားရတာတစ်မျိုးပေါ့ဗျာ။ဘာလို့သိတော့တရားတွေကတရားတော်ရကြတာပဲဟာကိုနဲ့ထပ်တူရတဲ့ပုံတရားမျိုးလည်းပဲတွေ့ရပေါ့ဗျာအဲတွေ့တော့အဲ့ဒီအချိန်မှာအဲကျုပ်ကသူကတရားရနေပြီလို့သူပြောပါတယ်ဟောသူနေနေနဲ့တူတာဟုတ်သူကကျုပ်စီကိုလာနှုတ်ဆက်တယ်ကျုပ်ကလည်းအဲ့ဒီညမှာမှရောက်တယ်အဲ့ဒီညနေမှာမှရောက်တယ်အဲ့တခါလေးတခါနေကျုပ်ပြောက်တဲ့နေနေတော့ကသူတကားခေါက်ပြီးတော့ဝဲလာတယ်ဝဲလာပြီးကျုပ်နဲ့နည်းနည်းသိခါနေတာဖြစ်တဲ့အတွက်အောင်နာကသူကထိုင်ပြီးတော့သူနဲ့ကျုပ်နဲ့နှစ်ယောက်ကြားတယ်မှာဒီလိုလေးလဝါဖြတ်ထားပြီးတော့အဲသူကနေပြီးတော့ဆေးလေးကလေးညှိပြီးတော့ပေါ့ဗျာဆေးလေးကလေးကိုလက်ထဲခဲ့ပြီးတော့လဝါဖြတ်ထားပြီးတော့အဲဒီထဲမှာပါရှိနေလို့မေးအဲအစတော့တော့သူကသူ့ခါးကြားထဲကတော်ရဲလေးကိုလဝါထဲထည့်ပြီးတော့မေးတယ်ပါရှိတယ်ဟာတော်ရဲရှိတာပဲဒီလိုဆိုတော့တော်ရဲကိုပြန်ပြီးခါးကြားထဲကိုပြန်ထည့်ပြီးတော့လဝါကိုတော့မယုံသေးဘူးပါရှိလဲလို့မေးတဲ့အခါမှာတော့အဘာရှိဘူးလို့သူကပြောလိုက်။အဲဘာမရှိဘူးလို့ပြောလိုက်တော့လေသူကလက်ဝါးကိုပြန်မယုံဘူး။သူကဘာပြောလဲဆိုတော့ခုနကတော်တွင်းလေးနေသွားတဲ့နေရာမရှိဘူးလားလို့သူအဲ့လိုမေးပါတယ်။အာဒါငါရဲ့နေရာရဲ့။အဲကျုပ်စီထဲမှာတော့တန်းတိသွားတယ်ပေါ့ဗျာ။တန်းတိသွားတော့ကဲဒီညတော့ရောက်ခါတာလည်းရှိသေးတာဖြစ်တဲ့အတွက်တခြားစကားပဲအီအော်ပေါ်ပါပြောအောင်ဒါကိုနဲ့ထန်ကြရင်ဒီလိုပြောမယ်အဲ့လိုသူ့ကိုတားလိုက်ပြီးတော့သူဘယ်ကလာတာရဲ့ကိုဘယ်ကလာတာရဲ့အစသာတွေ
အလာဝတ္တလာပါတွေပဲပြောပြီးတော့ဒီလိုချုပ်လိုက်ကြတယ်ပေါ့နော်။အဲ့ဒါကြောင့်ကြားတဲ့ကကျတော့တွေ့တော့သူကပဲစပြောတယ်။ဒီเจ้าရောင်။စပြောတော့သူကပါပြောတဲ့ချိန်မှာဟာရှင်ကတော့တာဖြစ်နေတယ်လို့သူကဒီလိုပြောတယ်။အဲ့လိုသူပြောလိုက်မှကိုယ်လည်းစဉ်းစားမှုသွားတာကတော့ဟာဒီပြီးတော့တောတာပါမဖြစ်စမ်းပြရစီနေဦးဖျားလို့သူပြောတယ်။အဖေလိုလေပေါ်ရတယ်ဟုတ်တယ်လို့တပိတော့ရဲ့သောတာပန်တိုက်စာနဲ့တပိတော့ဖြစ်နေတဲ့ဖြစ်ရမတူဘူးဟာကိုရောဘာတိုက်စာတွေရထားလို့လဲလို့သူကဒီလိုမေးပါအဲ့ကျကျုပ်ကလည်းပြောပါတယ်အရိယတိစာရဲ့ကိစ္စကိုပြောတယ်တိပယ်ဆိုင်ပွားဆိုတဲ့အဲကိစ္စလေးကိုပြောလိုက်တဲ့အခါမှာတော့တပိတော့လို့ဒီຢာကြီးကဒီငိမ့်တဲ့ຢာကြီးဟာဘာမှမရှိတဲ့ຢာကြီးဟာနိဗ္ဗာန်မဟုတ်ဘူးလို့ဒီလိုမသိဘူး။ဒါပေမဲ့နိဗ္ဗာန်လို့လည်းဒီလိုမသိဘူး။ဟုတ်ချင်လည်းဟုတ်ပဲဟုတ်ချင်မှလည်းဟုတ်ပဲလို့။ဒါပေမဲ့ဟုတ်ဟုတ်မဟုတ်ဟုတ်ဒီလိုတိုက်စားတဲ့အရာလိုနေတယ်။ဘာလိုတယ်လဲလို့ဆိုရင်အဲ့ဒီနိဗ္ဗာန်ကိုမျက်မှောက်ပြုနေတာဖြစ်ခဲ့ရင်ဒုက္ခကိုသိရမယ်။ဒုက္ခသိနေတာလည်းဒီကြိုင်နဲ့ဖြစ်ရမယ်။သမုဒယပယ်တာနဲ့လည်းဒီကြိုင်နဲ့ဖြစ်ရမယ်လို့ဒီလိုသမုဒယလည်းမပယ်ဘူးဒုက္ခလည်းမဖြစ်ဘူး။အဲ့ဒါကြီးပဲမြေပေါ်ပြုတ်နေတာဖြစ်တယ်လို့ဆို။အာရှင်ပြလည်းဒုက္ခမှမတည်ဘူးလား။အဲခွေးကြိုက်တာလည်းဒုက္ခပေါ့၊ထိုးရိုက်တာလည်းဒုက္ခပေါ့တယ်လို့သူပြောပါတယ်။ဒါပေမဲ့အဲ့ဒီဟာတွေကတော့အဲ့ဒီတော့မသိပါလေလို့။အခုဒါကြီးသိနေတဲ့အချိန်မှာမြေပေါ်ပြုတ်နေတဲ့အချိန်မှာအဲ့ဒါကြီးမတည်ဘူး။ဒါကြောင့်အဲ့ဒီဟိုရင်းတဲ့တိုက်စာနဲ့မကန့်ဘူးလို့။ဒါကြောင့်ဒီပြီးတော့မဖြစ်ပြစေနဲ့ဟုတ်လို့။ကိုတော်တို့ဖြစ်တာကိုကန့်ကွက်တာမဟုတ်ဘူးတော့ဖြစ်ပြမှာ။ဒီလိုပြောတယ်။အဲပြောပြီးတော့အကြောင်းလေးကနေတော့ရင်တော့ဆွေးနွေးပြီးတော့အဲ့ဒီအရလည်းထွက်ခွာလာခဲ့တယ်ပေါ့နော်။ဒါသူတို့ရဲ့နိဗ္ဗာန်ဟာဘာလို့တော့ទីသွားပြီ။ဒါဘသူရဲ့နိဗ္ဗာန်လဲទីဘယ်ဝါရဲ့နိဗ္ဗာန်လဲទី။ទីပြီးတော့တယောက်တစ်ပေါက်နိဗ္ဗာန်ဖြစ်နေတဲ့ခါကျတော့ဟာဒါဟုတ်သေးဘူးဟာလို့။တယောက်တစ်ပေါက်ကိုရနေကြတယ်တော့မကဲဘူးဆိုပြီးတော့အဲ့တော့သူတို့ဘာတွေရနေကြတာလဲ။သူတို့ရတာလဲတရားလို့သူတို့ပြောတယ်။အဲ့လိုဆိုရင်တရားဆိုတူရမှာပေါ့အခုမတူရဲနဲ့ဖြစ်နေတာကဘာတွေရနေလို့လဲအဲ့မသိဘူးဒီလိုဆိုရင်သူတို့ရတာမသိချင်ဘူးဒါအပြစ်ရှိဘူးကိုရတာမသိတာအပြစ်ရှိတယ်မင်းပါရတာအစ်တာလည်းမသိဘူးကိုရတာကိုမသိတာတော့အပြစ်ရှိတယ်ဆိုတော့ကိုရတာကိုကိုသိအောင်လုပ်ရမယ်ဆိုတော့ကိုတော့ကြောင်းကိုပြန်သွားတယ်ပြန်သွားပြီးတော့ငါမသိတာလေအဲမိဘမေးတဲ့အခါကျတော့ဘာမှမရှိတာပြီးတာလို့အရက်လိုပဲရိုးဖြေလိုက်။အေးဘာမှမရှိတာပြီးတာဆိုတော့ဘာမှမရှိတာဘာလို့။တခါထပ်ပြီးတော့ဘာမှမရှိတာလားပြင်မယ်။လားပြင်ကနောက်ထပ်စကားစစ်စရာမရှိတော့ဘူး။အဲ့လိုဆိုရင်မြန်မာစကားမှာဓာတ်ကြံလို့မရတော့ဘူးလို့ဆိုရင်ဆိုလိုတာတော့ဖြစ်ရလိုက်လို့မရတော့ဘူးလို့ဆိုရင်ဒီကပါဠိစကားနဲ့ကြောင်းပြောင်းပြီးလိုက်တဲ့လေထာရှိတယ်။အဲ့တော့လာပြန်ပါဠိလိုဖွင့်လို့ဟောအာကာသပေါ့။ဟောငါတိတာအာကာသလာမဟုတ်ဘူး။ဟုတ်တယ်လို့မင်းဟာအာကာသ။တကယ်တော့လာပြန်ကြီးမင်းတိနေတာပဲဘာမှမရှိတာတိနေတာပဲ။ဒီလောဘောတော်ပဲလေးပြန်ယူသွားတဲ့အခါကျတော့တော်ပဲနေသွားတဲ့နေရာလို့ဆိုတာလာပြန်ပဲလို့။ဒီလာပြန်အာကာသပဲလို့ဒီတော်ရဲလေးနေပါတဲ့တော်ရဲရဲ့အတွင်တန်းအတိုင်းဒီနေရာလေးဟာအာကာသပဲ။အော်ဒီလိုဆိုရင်အာကာသကိုတည်တဲ့စိတ်ဆိုတော့ဒါအာကာသစိတ်ပေါ့။ဒါနာရနေတာအာကာသစိတ်ရနေတာပဲ။ဟောအဲ့ဒါတည်ပါလေ။ဒါကြုံနေနဲ့ပြောပါစေတော့အတိအတိတစ်ခုပေါက်သွားခံရတာလို့ဒီလိုပြောရမှာပါ။ဘာဖြစ်လို့လဲဆိုတော့ကျုပ်ဒါကိုတည်နေတာအမှုပဲပါမယ်ပဲ။ဒါကတော့ငါ့အတွက်လုံခြုံတဲ့အနေအထားဖြစ်လို့ငါလုပ်နေတာအလုပ်ပဲပြီးပြီးတော့ဒါဘာမှမသိအဲ့ဒါကိုအခုအာဃာတလို့ပြီးသွားတဲ့အခါကျတော့အော်ငါစိတ်ကအာဃာတစိတ်အာဃာတစိတ်ဆိုတာလောကုတ္တရာစိတ်မဟုတ်ဘူးပြောရချင်တော့လောကီစိတ်ဒါဒီအာဃာတစိတ်ကလူစီလုံနေလို့အာဃာတစိတ်ဖြစ်တယ်ဆိုရင်လုံပြီးနောက်ပိုင်းလည်းလုံနေတုန်းကလူဖြစ်နေတာဘာဖြစ်တာလဲပြီးတော့အဲ့ဒါအာဃာတဝိမစိတ်ပေါ့လုတ်နေတော့အာဃာတကုတုစိတ်လုတ်ပြီးနောက်ပိုင်းဖြစ်တဲ့အာဃာတဝိပ္ပစိတ်အာအာဃာတဝိပ္ပစိတ်ငါမဖြစ်ကောင်းငါမဖြစ်ကောင်းဆိုတော့ဘာဖြစ်လို့လဲဆိုစာနဲ့ပေနဲ့ကျုပ်ကပြောတယ်ကိုကိုကပြန်ပြောတယ်အာဃာတဝိပ္ပစိတ်ကအာယိပဝိပ္ပစိတ်ကအာယိပဖြစ်မှာဘာမှဖြစ်ကောင်းတယ်
သူကပဋိသေရိကိစ္စသုတိကိစ္စဘွေကိစ္စသုံးကိစ္စတတ်တယ်ဒီသုံးကိစ္စပဲတတ်တာဖြစ်တဲ့အတွက်ပြမမာမဒီသုံးကိစ္စရှိတာဒီလိုဆိုရင်အာဂတဝိပ္ပစေဟာပြမမာမဖြစ်တာကားမဖြစ်ကောင်းဘူးဟောကားမတကယ်ဖြစ်နေပါပဲမဖြစ်ကောင်းဘူးလို့ဆိုပြီးမဖြစ်နဲ့လို့ငါလုံးလို့ရပါမလားလို့ဒီလိုဆိုရင်စာရဲကပြမမာမဖြစ်တယ်ဆိုတာအမင်းပါမှာပေါ့အဲမားတယ်မမှန်တယ်ဆိုတာငါမသိဘူးလို့စာရဲကလို့လူစီစာအုပ်ပယ်လိုက်တော့ပေါ့မိမဖြစ်တယ်ဆိုရင်စာအုပ်ပယ်လိုက်တော့ပေါ့ဟာစာဆိုတာလဲပညာရှိတွေရေးထားကြတာငါပယ်လို့မရဘူးငါပယ်လို့မရလို့ရှိရင်ငါမှဖြစ်တယ်လို့ဆိုတာမင်းပယ်ပါလားပေါ့ဟာငါကိုယ်တိုင်ဖြစ်နေတယ်ဖြစ်ရချင်ဘယ်လိုလုပ်ပယ်လို့ရမှာလို့အမှားဖြစ်တာလဲပယ်လို့မရဘူးစာပြာပြောတာလဲပယ်လို့မရဘူးဆိုရင်တစ်ခုနဲ့တစ်ခုကလည်းဆန်းကျင်နေတယ်ဆိုရင်ဘယ်လိုလုပ်လဲဒါချင်းတော့ညှိရမှာပေါ့အဘယ်လိုညှိမလို့ကကြည့်စရာလဲလမ်းနေအများကြီးရှိဘူးတခုခဲရှိတယ်။ဟောပြမမာမဖြစ်တယ်ဆိုတာရဲ့ငါမာမဖြစ်တယ်ဆိုတဲ့နှစ်ခုကွဲနေတာကိုဤရင်ငါကပြမလှုပ်လိုက်ပေါ့။ဟာငါအမေရပွေးထားတဲ့လူအမေရပွေးထားတဲ့သူဘယ်လိုလုပ်ပြမဖြစ်ပါလဲ။တကယ်တမ်းလူအမေရမမွေးတဲ့ပြမကိုမင်းသိလို့လားမင်းမြင်ဘူးလို့လားမမြင်ဘူး။ဟာဒါလို့ဆိုရင်ငါပြမလား။ဟုတ်တယ်ငါပြမ။ဘာလို့လဲဆိုတော့ပြမရဲ့ပရိသေစိတ်ကငါမှာဖြစ်တယ်မြမရဲ့ဘွေစိတ်ကငါမှာဖြစ်နေတယ်ဒါငါဖြစ်မှာပေါ့ပရိသေစိတ်ဘွေစိတ်သုတိစိတ်ဒီသုံးစိတ်ဖြစ်နေတဲ့သူဟာဖြစ်မှာပဲလို့ဆိုတော့ဒါငါဖြစ်မှာပေါ့ဒါလို့ဆိုရင်ငါဖြစ်မှာဆိုလို့ရှိရင်ဒီအယုဘဒီမှာအမြင့်ဖြစ်မှာလေလို့အနေမြမာတွေကိုနေတဲ့သူကိုမြင်တဲ့သူကမြင်ရတယ်လို့ပြောတယ်လို့မင်းမြင်ရလားဒီချက်မှာအမြင်တာပေါ့လို့ယူဘမြမာတွေကသိတယ်ဘယ်လိုယူဘမြမာတွေသိလို့ဆိုရင်တော့မြင်မြင်လာရင်မရက်တယ်လို့ဆိုရက်ဆရာကြီးဥရှိဦးတော်လို့ဒိဋ္ဌိတိထမတ္တကျင့်တဲ့ချက်ကိုရေးပါတယ်လို့အေယောကခွေးအောင်မယ်လို့ဆိုရက်အတကြားတယ်ဆိုရင်ကြားနိုင်ရက်မရက်နိုင်မဲနဲ့ခွေးပါဖို့ဟောက်တာလဲလို့တွေးတာလည်းအတွေးတစ်ခုနောက်ခွေးကလူအောင်တာလားဘုံမဟောက်တာလားလို့တွေးတာကအတွေးတစ်ခုတော့အဲ့လိုအတွေးတစ်ခုတွေးတစ်ခုတည်းတွေးဆဲကုန်ကိုကုန်တော့ခုံတယ်လို့သူပြောတယ်ဒါကိုဆယ်ခုလောက်ကိုဖြတ်၊ကိုးခုလောက်ကိုဖြတ်၊ရှစ်ခုလောက်ကိုဖြတ်။နောက်ဆုံးဝင်ဘာမှမတွေ့ရနဲ့။ကြားတယ်ဆိုတာလေးတယ်မယ်။ရတာ။ဒါဆရာကြီးကယူမကိုအာရုံပြုနေတာလား။နေတဲ့စိတ်ဆိုတာယူမစိတ်နဲ့နေတာဆိုတော့သူယူမပြမဖြစ်တာပေါ့။ဟောယူမပြမကသိတယ်။ကာမဒေဝတွေလည်းကသိတယ်။ကာမအပါယာတွေလည်းကသိတယ်ဆိုတော့ဆောဟကဖြစ်ပါပဲလို့။ဘယ်လိုမျိုးလို့ဖြစ်သွားပါလဲ။အဲ့တော့ဆိုလိုတာကတော့ရေဟာလို့ဒုတာတကတော့ပါလို့ယူပစိတ်ကိုမတိကြဘူးဟာလို့အယူပစိတ်လည်းမတိကြဘူးဟာလို့ကာမကုသိုလ်စိတ်တော့မတကယ်မတိကြဘူးလို့အဲအဲ့လိုဆိုတော့ဒါတော့တိတာတွေကတော့ဒီကိုယ့်ရဲ့တာတကတော့ပါတရင်သုံးပေါ်နေတဲ့လွန်လာပြီပေါ့လွန်လာပြီဖြစ်ပြီမဲ့ငါတိရမယ်လို့ဆိုတော့ဘုရားပြောတဲ့ဟာတော့ငါမတိဘူးအဲ့ဒါဘုရားပြောတာကမကုတ္တရာစိတ်လွမြောက်တဲ့စိတ်လွမြောက်တဲ့စိတ်ဆိုတာမတည်ဘူး။အဲဘုရားလွမြောက်တာတွေကိုလွမြောက်တာပြောတာအားလို့ဒီဟာတွေကိုပြောတာမဟုတ်ဘူးလို့။ခုဒီဟာတွေကလမ်းဟာကြီးငါတည်နေတာပါလို့။ဒါလို့ဆိုရင်ဘုရားပြောတဲ့လွမြောက်တဲ့စိတ်ကိုငါတည်ခြင်းတယ်လို့ဆိုတော့လွမြောက်တဲ့စိတ်ကိုငါတို့ရဲ့သာသနာဓာရီမတရားမှမရှိဘူး။အဲလိုမရှိတာဖြစ်တဲ့အတွက်ဒါအဲ့ဒီသူတွေကြီးကတော့လွမြောက်တဲ့စိတ်မရနိုင်ဘူးလို့။လွမြောက်တဲ့စိတ်ငါလည်းမတည်ဘူးသူတို့လည်းမတည်ဘူး။ဒါလို့ဆိုရင်သူစီသွားမယ်ရှင်လားဘုရားစီပဲသွားတော့ဘုရားပဲတည်မယ်တော့ဘုရားစီသွားမယ်ဆိုတော့ဘုရားစီကိုသွားတယ်ဘုရားစီသွားတဲ့ခါကျဘုရားနေပြီဖြစ်နေသူပြောခဲ့တဲ့စကားတွေကြားနေရတာပဲဘာတွေမင်းကြားတော့လဲဆိုတဲ့ခါကျအဲ့ဒီတော့ကရုပ်တရက်ကြားတာပေါ့ဘုဒ္ဓဘာသာကိုဟောတယ်ဘုရားနေပြီနောက်ဖြစ်တယ်ဆိုတာမယူဘူးဆိုသူပြောတယ်နေပြီနောက်မဖြစ်ဘူးလို့ဆိုတာသူမယူဘူးလို့ပြောတယ်ဟင်တာတကယ်လဲလားလို့သာတင်တော့ကတော့ဒါတွေကသဖတ်တာအောင်ကျင်တာဆိုတော့ဖတ်တော့ဖတ်သွားတာလေသူတကယ်လားတော့တကယ်မဟုတ်လားလို့ဆိုတာလေမစောကြောင်းပြီဘူးခုတော့ဒါတကယ်လားလို့စောကြောလာတယ်တကယ်လားလို့စောကြောတော့တကယ်ကိုဘုရားကလည်းနှုတ်နဲ့တွတ်တွတ်ဒိဋ္ဌိချရရုပ်ပြီးတော့ပြောပါလို့တကယ်ပြောတာလူပြရလို့ဖြစ်ဒီလိုဆိုရင်ဘာကြောင့်မယူတာတော့ဘုရားလို့အဲကြားတဲ့တကားနေလို့မေးတယ်မေးတဲ့အခါကျတော့ဒါတဲ့တဏှာကြီးဖို့အတွက်ဖြစ်ဘူးဒုက္ခကြီးဖို့အတွက်မဖြစ်စေဘူးနဲ့ तू ကမယူရရင်အကြောင်းကိုများများပြောလိုက်တဲ့အခါဆို10မျိုး15မျိုးလောက်သူပြောတယ်
အဲ့တော့ဒါမယူဘူးလို့ဆိုတဲ့အကြောင်းကိုဆယ်ကြိမ်ဆယ်ငါးကြိမ်ကပြောတယ်လို့အထိပ္ပယ်ရောက်တော့ဒါကြိမ်ပြီးတော့တောင်အထက်ထပ်ပြောတာဖြစ်တဲ့အတွက်ဘုရားရှင်ပြီးဟုတ်ဟာဒီလိုဆိုရင်တို့ဘုရားကိုမသိပါလားတကယ်တော့ဘုရားကတို့သိတာကသူအဲရဟဘောလည်းဖြစ်ခဲ့မှုလည်းဆေဘောလည်းဖြစ်ခဲ့မှုလည်းခွေဘောလည်းဖြစ်ခဲ့မှုလည်းနဲ့တို့သူနောက်ဘဝတွေကိုသူဟောခဲ့တယ်လို့သိတယ်အဲ့လိုခုတာဘုရားဖြစ်ပြီးလို့နိဗ္ဗာန်ရောက်ပြီဖြစ်တဲ့အတွက်ကပြီးပြီးနောက်မဖြစ်တော့ဘူးလို့ဆိုတာကိုသူပြောတယ်လို့တော့အတိအကျဟာလို့အခုတော့ပြီးပြီးနောက်မဖြစ်တော့ဘူးလဲသူမပြောဘူးဖြစ်တယ်လဲသူမပြောဘူးလို့သူပြောတယ်လို့ဆိုတဲ့အခါကျတော့အာတို့ဘုရားကိုတို့မသိတော့ဖြစ်သွားပြီလို့တို့ဘုရားကပြောခဲ့တယ်လို့ဆိုတဲ့လူကိုတို့ကဘုရားလို့ပြီးနေတာလို့ဘုရားမပြောဘူးလို့ဆိုရင်တော့မပြောတဲ့လူကဘုရားမှမဟုတ်တာဆိုတော့လည်းပဲတို့တိတာဘုရားမဟုတ်ဘူးပဲဟာလို့အဲ့တော့တို့တိတာဘုရားမဟုတ်ဘူးလို့ဆိုရင်ဘုရားမတူတယ်အဲဘာပြောတဲ့လူဘုရားဘာပြောတာတော့အဲဘုရားဘာပြောတယ်လဲမသိဘူးဒီလိုဆိုတော့ဘုရားပြောက်သွားတယ်လို့ပြောရမှာပေါ့အဲဘုရားပြောက်သွားတယ်လို့ဆိုတော့ဟာဘုရားတော့ပြောက်သွားလို့ဖြစ်ဘူးကိုကဘုရားတပည့်အဖြစ်နဲ့ကတုံးကြီးနဲ့နေဆိုကတုံးကြီးနဲ့နေရတာပခုံးတစ်ဖက်ပေါ်တာဆိုပခုံးတစ်ဖက်ပေါ်တာလားညသာတိမစားနေတော့မပြုတ်နဲ့ဆိုညသာတိမစားအောင်ဧတော်မပြုတ်ပဲနဲ့နေနေတာကိုယ်တူတူပဲစစ်စစ်ဖြစ်နေကွာတော့ကလိုက်နေတာခုကိုယ်ဆရာဖြစ်တဲ့သူ့တော်ကိုမသိဘူးလို့ဆိုရင်ကိုယ်ကယူမို့လားပေါ့အဲ့တော့ကိုယ်ဆရာအပြောက်ခံလို့မဖြစ်ဘူးပျောက်သွားရင်ရအောင်ရှာမှာလေဘုရားရှာဖို့တော့ဖွင့်ရတယ်ဘုရားရှာဖို့တော့ဖွင့်တဲ့အခါကျတော့လေပိုးတော်ဆိုးပါသေးတယ်လို့ပြောကြပါလို့ဘုရားလည်းမကဘူးဘာမှကိုမရှိတဲ့အဖြစ်ကိုရောက်ပါတယ်ဘာမှကိုမရှိတော့ဆိုငါလည်းမရှိဘူးသူလည်းမရှိဘူးပိုးကိုလည်းမရှိဘူးတတ်တော်လည်းမရှိဘူးအကုန်လုံးအရာဝတ္ထုတွေဘာမှမရှိဘူးတုံညဆိုပြီးတော့အဲ့ဒီဒီကိုရောက်ပါတယ်အဲ့ဒီဒီရောက်သွားတဲ့အခါကျတော့ခါတာတော့ဖြစ်သွားလို့ဒါနဲ့တော့ဘုရားမတွေ့နိုင်ဘူးဒီလမ်းကနေတော့ပြန်ပြီးတော့ဒါတစ်မျိုးရှာအောင်မှဖြစ်မှာဆိုတော့တစ်မျိုးပြန်ရှာတယ်တစ်မျိုးပြန်ရှာတာပဲလို့ရှာလို့ဖြစ်တော့ဘုရားဆိုတာကတော့ရှိရမယ်လို့ဘာဖြစ်လို့လဲလို့ဖြစ်တော့ငါရှိတယ်ငါဖုံးကြီးလို့နာမည်ကမွေးပေးလိုက်တာငါဘုန်းကြီးဖြစ်နေမွေးပေးလိုက်ငါ့ကိုဘုန်းကြီးဖြစ်နေမွေးပေးလိုက်တာမဟုတ်ဘူးလို့အဲ့တော့ဘုန်းကြီးဖြစ်နေမွေးပေးလိုက်တာမဟုတ်ပဲငါအခုဘာလို့ဘုန်းကြီးဖြစ်တာလို့ဆိုတော့နတ်ဆရာဘုန်းကြီးနဲ့သူ့တရင်သုံးပေါ်နေတဲ့ငါ့ကိုတာဒနာပေါ်ရောက်ရန်ခံပေးလိုက်လို့ငါဘုန်းကြီးဖြစ်တာလို့အဲ့လိုဆိုရင်နတ်ဆရာဘုန်းကြီးကရောသူ့ဘုန်းကြီးဖြစ်ပြန်ရတာလို့ပြောရင်သူ့ဆရာနဲ့သူ့ဆရာတရင်သုံးပေါ်နေတဲ့သူ့အခါရန်ခံပေးလိုက်လို့ဘယ်လိုဆိုအစားဆုံးဘုန်းကြီးပြန်ရတာလို့ဖြစ်ဖျားလုပ်ပြန်လာအဲငါးနေပြီးတော့နောက်ပြန်သွားလိုက်ဖျားစီရောက်တယ်ဖျားရှိတယ်အဲ့လိုဆိုဖျားမှာအလုံးလုံးတာဖျားတော့ရှိပြီဆိုရင်ဖျားမှာအလုံးလုံးတာဖျားတရားဟောတယ်လို့ပြရတယ်ဖျားဘာတရားဟောတာဆိုအဲ့ဒါငါမသိဘူးလို့ဘာတရားဟောတာလဲအာဘုန်းကြီးလုပ်နေပြီးတော့ဖျားဘာတရားဟောတာလို့တော့မသိဘူးလားလို့ဆိုရင်အေးပြောတာမှပြောတော့ငါမသိဘူးဒါလို့ဆိုရင်ဒါမသိလို့တော့မဖြစ်ဘူးဘုရားမှာတရားဟောလဲဆိုတော့တမင်လေးလာရမယ်ပေါ့အဲလေးလာရမယ်လို့ဆိုတော့ပါဇက်ထဲပေါ်လာတဲ့အရာတစ်ခုဓမ္မပိုက်ကလေးတစ်ခုယူကြည့်တယ်ကလျာဏကာရီကလျာဏပါပကာရီဝါပါပကံယာတိတံဝါပတိပိစံဒါရိတံဇာယတိပလံဆိုရယ်ကာထာပိုက်ကလေးကပါဇက်ထဲမှာပေါ်လာတယ်ကောင်းတာလုပ်ရင်ကောင်းတယ်မကောင်းတာလုပ်ရင်မကောင်းဘူးဒီတိတိကိုစိုက်ဒီသိစီကိုစိုက်ရယ်ဒီသစ်စိတ်နဲ့တူတဲ့အပင်လေးအပီးလေးဖြစ်တယ်။ဘုရားကထာတာလေးပဲ။ဟာလို့ဒါလေးပါတော့လို့ဘုရားပြောစင်တော့ကတ္တာတွေပါဘူး။ပုဂ္ဂိုလ်တွေမပါဘူး။ဒါပြောစင်တော့ပုဂ္ဂိုလ်တွေမပါတယ်လို့ဓာတ်တွေလည်းမပါဘူးလို့။ तू ပြောသွားတာအမှုရာလေးတွေပြောသွားတာ။ကောင်းတာလုပ်ရင်ကောင်းတယ်။ကလျာဏကာရီကလျာဏပါပကာရီဝါပါပကံပါပကာရီမကောင်းတာကိုလုပ်ရင်ပါပကံမကောင်းဘူး။အော်မကောင်းတာလုပ်ရင်မကောင်းဘူး။မကောင်းတာလုပ်တာလည်းကရိယာပဲ။မကောင်းတာလည်းကရိယာပဲ။ကောင်းတာလုပ်တာလည်းကရိယာပဲ။ကောင်းတာလည်းကရိယာပဲ။ဆိုယာတိတဝပတိပိစာတာတိတဇာတိပလာ။တစုံတစ်ခုသောသစ္စာကိုဆက်ရဲ့အဲ့ဒီသစ္စာနဲ့တူတဲ့အပြီးပင်ဘယ်မှာဖြစ်စီလဲ။အာလို့ဒါဆွေတော့ဒီတက်ပါအချက်၄ချက်ပါလေကောင်းတာရယ်ကောင်းတာလုတာရယ်မကောင်းတာရယ်မကောင်းတာလုတာရယ်ဟောကံနဲ့တူလိုက်တာတော့လို့ကံလည်းကောင်းတဲ့ကံလို့ကောင်းချိုးလို့မကောင်းတဲ့ကံလို့မကောင်းချိုးလို့အချက်၄ချက်ဟောဒီလိုဆိုရင်အရိယသစ္စာလည်း၄ချက်ပဲဟာလို့
ตั้วเนตู้นี่มะล่ะสุดแล้วไอ้คุณน่ะเราก็ก้าวน่ะลุยก้าวได้บ่ก้าวน่ะลุยบ่ก้าวรู้สู่ดาแล้วมาอาจารย์เนี่ยเช็คก้าวน่ะลุยได้บ่ก้าวน่ะลุยได้อาจารย์เนี่ยเช็คก้าวน่ะได้บ่ก้าวน่ะได้อาจารย์เนี่ยเช็คอาจารย์เนี่ยเช็คป่ะป้อง4เช็คแล้วก็ก้าวเนี่ยเช็คอซูเนี่ยเช็คป่ะแล้วก็ป้อง4เช็คไปพอสุก้าวน่ะลุยก้าวนี่ถ้าก้าวเนี่ยเช็คซูดาลุยซูเลยอซูเนี่ยเช็คพอตะลุซูโลအရိယပြစ်စာလည်းပဲအကောင်းနှစ်ချက်ပါတယ်။ဘာလို့လဲမေကနဲ့និရောဓအကောင်းနှစ်ချက်။အဆိုးနှစ်ချက်လည်းပါတယ်လို့ဒုက္ခရဲ့သမုဒိယရဲ့။အကြောင်းနှစ်ချက်လည်းပါတယ်လို့သမုဒိယရဲ့မေကရဲ့အကြောင်းနေလို့။တခါအကျိုးနှစ်ချက်လည်းပါတယ်လို့ဒုက္ခရဲ့និရောဓရဲ့ဘာသာအကျိုးနှစ်ချက်။ဟာတလူစုတူရဟာတလူစီတော့ဒီတူတာတွေတော့ထတ်ချီမှာကြိုက်တယ်လို့ထတ်တယ်။ထတ်တဲ့အခါကျတော့တိတ်ထတာတွေတော့ပါတာပေါ့။ချုပ်ဖဲ့ပြီးတော့တိတ်ထဲရတာတွေပါတော့။ဘာတွေလို့လို့ဆိုလို့ရှိရင်အကြောင်းနှစ်ချက်ထဲမှာကောင်းတဲ့အကြောင်းရယ်မကောင်းတဲ့အကြောင်းရယ်ကောင်းတဲ့အကြောင်းကမဲ့တာမကောင်းတဲ့အကြောင်းနေရာဒမှုတရား။ဟာတဏှိနဲ့ခိလိတာတွေကမကောင်းတဲ့အကြောင်းတွေပဲ။အကျိုးနှစ်ချက်ကនិရောဓရယ်ဒုက္ခရယ်ဆိုတော့အော်ဒီအကျိုးတွေကဒုက္ခတွေပဲ။ကံရဲ့အကျိုးတွေကဒုက္ခတွေပဲ။မဲ့တာရဲ့အကျိုးတွေကនិရောဓပဲ။အာဒါအကျိုးချက်ဟုတ်တယ်ဟာလို့ဒီလိုဆိုရင်တော့ဘုရားကဒါပြောတာပဲတကယ်တော့ကံလည်းပဲအရိယတစ္ဆာပြောတာပဲခုနကံဟာလည်းအရိယတစ္ဆာပြောတာပဲအရိယတစ္ဆာလည်းအရိယတစ္ဆာပြောတာပဲသူကဒါအထုထုပဲဒီလိုဆိုရင် तू ကဒီလိုပြောတော့ဘယ်အကောင်ဘလောက်မျိုးကိုဘယ်တော့ဖြစ်ခဲ့သလားလို့ဘယ်တော့မဖြစ်ခဲ့ဘူးလားလို့ဘယ်တော့ဖြစ်ဥပါလားဘယ်တော့မဖြစ်တော့ဘူးလားဒီပြောမှာလေအဲ့တော့ဒီလောကကြီးဟာအဆုံးရှိသလားတော့အဆုံးရှိဘူးလားတော့အဲမြဲသလားတော့မမြဲဘူးလားတော့ဘယ်ပြောပါလဲသူကအမှုတွေပဲပြောတာအကောင့်တွေကိုမပြောဘူးလို့တဘာဝတွေလည်းမပြောဘူးလို့အာသာစီလည်းတိပြီဟာဘုရားအမှုပြောသူမဟုတ်ဘူးဘုရားအကောင့်ပြောသူမဟုတ်ဘူးလို့ဒီလူတွေကိုရှိသလားမရှိဘူးလားမပြောဘူးဒီလူတွေဘယ်ကလာတာလားမလာဘူးလားမပြောဘူးဒီလူတွေဘယ်သွားမှာလားမသွားဘူးလားမပြောဘူးဘောဇိုကောင်းတာလို့ရင်ကောင်းမကောင်းတာလို့ရင်မကောင်းဘူးဆိုတော့အဖို့ပြောတာလူမပြောဘူးလို့အဖို့ပြောတာတခါသဘာဝလည်းမပြောဘူးဒီတဲ့မှာပထူကြီးလေးကဘယ်လိုနေလဲအာဘောလေးကဘယ်လိုနေလဲတက်တုံတုံကြီးတလှုပ်လှုပ်ကြီးတရှိချုပ်မပြောဘူးအဖို့လည်းဟိုလည်းမပြောသဘာဝလည်းမပြောဘူးအကောင်းမလောင်လည်းမပြောဘူးလို့ဟာဒါဆိုရင်တော့ဘုရားအစတော့ဘုရားမဟုတ်တာမပြောဘူးလို့ဆိုတဲ့စကားတွေကြိုက်တယ်အဲ့ဒါနဲ့ဘုရားကိုတွေ့ပါတယ်ဘုရားတွေ့သွားတော့ကိုယ်လည်းအရိယတစ္ဆာကိုသိသွားတယ်လို့ပြောကြတယ်ဆိုတော့အဲ့ဒီအရိယတစ္ဆာကိုသိသွားတဲ့ခါကျအဲ့ဒီတိုင်းလည်းပဲဟိုးတော့တောကြောင်းမှာနေတာလို့ဆိုတော့တိလမြဲတယ်လို့ပြောမှာပေါ့ဘာလို့လဲတိလမြဲတာလို့ဆိုတော့အစတုန်းကတည်းကကိုယ်ကရွာသားပြည်နာနေလို့ရှိရယ်ကျိုက်စရာတွေမဟုတ်စရာတွေလည်းတွေ့ပြပြီးတော့ဒါကုသိခါတွေမရှိပဲနေတော့ပဲတောကြောင်းမှာနေမယ်ဆိုတော့တောကြောင်းနေတာဆိုတော့ဘာမှသိခါလည်းပြည့်စရာမရှိဘူးဒီလိုပါဠိမောက်တိလဒိက္ခာရမပြတ်တာလားလို့မေးတော့အာဇီဝပါဠိတုဒ္ဓိဒိက္ခာလည်းပဲတိလလည်းပဲမပြတ်ဘူးဆုံးခါစားတာပဲဘယ်လိုများများရအောင်လို့ဘယ်လိုနည်းနည်းရအောင်လို့ဆိုရလဲဘာမှပြူတာလေးဖယ်တာလေးခြောက်တာလေးဖောက်တာလေးတခုမှမလုပ်ဘူးလေနောက်တစ်ခါအိန္ဒြိယတံဝရတိလလို့ဆိုရဲအိန္ဒြိစောင့်ရတဲ့ဟာလည်းပဲမရှိဘူးဒါကိုအိန္ဒြိပြက်လောက်အောင်အာယုန်နေလဲကိုမတွေ့တော့ဘူးလို့ဆိုရဲခါကြဒါရီလည်းပဲလုံးနေတယ်လို့ဆိုကြောင်းတယ်ပိစီယဒနေတိတာဒီလာစွာပထမဆုံးတော်ကြောင်ရောက်လို့ခုနကဘာလုံးမှမရှိလို့ငြိမ်းနေတဲ့အခါကျတော့လုံးခုတော့လုံးပါပဲဆိုပြီးတော့ပိစီယဒနာစီနေတယ်အဲဆောဘာဘီလို့စားရတယ်လေဒိနာဘာဘီလို့ဝေးရတယ်လေကျောင်းဘာဘီလို့သုံးဆောင်ရတယ်လေထီလိုပနတ်လို့ဘာဘီလို့စီရတယ်လေဆောင်းရတယ်လေသူ့အကြောင်းနေနဲ့အလေရောက်တိုင်းဒါကိုပိစီယဒနေတိတာဒီလာလို့ခေါ်ကားထီတိလာလေးချက်လို့ငါလုံးတယ်ဗျအဲ့တော့ပြောမယ်ဆိုရင်ဒီတိလာ၄ချက်ကိုလုံတဲ့သူတွေလည်းတချို့လည်းရှိကြပါလိမ့်မယ်။ဟဲ့မရှိချင်လည်းမရှိဘူးပေါ့။လုံလဲငါလုံနာနဲ့သူတို့လုံတာမရှိဘူး။ဘာလို့လဲဆိုတော့ငါလုံနာကဘုရားကမယူရဘူးလို့ပြောတယ်။မိစ္ဆာဒိဋ္ဌိဖြစ်တယ်လို့ဆိုရတာကိုမယူဘူး။သူတို့ကဘုရားကမယူရဘူးလို့ပြောတယ်။မိစ္ဆာဒိဋ္ဌိဖြစ်တယ်လို့ဆိုရတာကိုအဲ့သူတို့ကနေပြောယူပြီးတကလား။သူတို့လုံနေကြတယ်
အဲလို့ဆိုတော့ငါမိစ္ဆာဒိဋ္ဌိမပါဘဲနဲ့ဒီလာနေနေတာသူများတွေကမိစ္ဆာဒိဋ္ဌိတွေကိုခြိတိုင်းငုတ်ဖြစ်တဲ့ထားပြီးတော့နားလေးရစပ်ပါလာလာလာ哎不太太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 ကမောမှာငါဒီလလုံနာနဲ့တူတဲ့ဒီလလုံနာမရှိဘူးပဲ။ဘာဖြစ်လို့လဲဆိုတော့သာသနာ့ဒီလတွေကိုတို့လုံကြတာ။တကယ်တော့နောက်ဘဝတွေနောက်ဘဝတွေကိုငုတ်ဖြစ်နေရိုက်ပြီးတော့ဒီလဆိုတဲ့မရွေ့ရမဲ့ရှိကိုခြိထားတာလို့တို့ဒီလတွေလုံတာ။နောက်ဘဝနေရကြမလို့ဒီလလုံတယ်နောက်ဘဝနဲ့ဒီမြောက်ဘယ်နေမဆိုးလို့ဒီလားလုံအောင်လုပ်တယ်ဆိုတာနောက်ဘဝဖြစ်တာတွေမဖြစ်တာတွေကိုငုတ်ဖြစ်နေထားပြီးတော့အဲ့ဒီငုတ်ကိုသူတို့ရဲ့လုံရမ်းမဲ့ဒီလားလေးကိုခြိထားတာအဲ့တော့ဒီငုတ်တွေကမှသူတို့မြင်တာမှမဟုတ်တာဆိုတော့တကယ်ဒီလားဖောက်ကြရရှိလို့ရှိရင်သူတို့ဖောက်ပါတယ်အဲ့တော့သူတို့ဒီလားလုံတာကမရွေ့တဲ့ဒီလားဖောက်ဘူးရွေ့နိုင်တဲ့အနေထားအပြည့်ရှိတဲ့ဒီလားလို့ငါဒီလားကအဲ့လိုမဟုတ်ဘူးလို့အဲ့ဒီငုတ်တွေကိုငါဒီလားလေကိုခြိထားတာမဟုတ်ဘူးပေါ့အဲ့လိုဖြစ်တဲ့အတွက်ငါဒီဒီလားလုံတာဒီဓမ္မဘောကိုရောက်ဖို့အတွက်တော်တော်ကြီးအခွင့်အလမ်းဖြစ်စေတယ်ပေါ့တကယ်တော့ဝေဖန်မိကြည့်ပါလေကဘာနဲ့ခြိပြီးဝေဖန်မိကြည့်ပါလေဘသူမှဒီဒီလားကိုတမြဲနေတဲ့ငုတ်ကိုခြိထားပြီးတော့သောက်ကြည့်တတ်သူမရှိဘူးဥမာကလေးအောင်ဆိုလို့ရှိရင်လည်းပဲထာဝရဘုရားကိုမုတ်ရိုက်ပြီးကလာဒီဒီလာတွေကိုသူခြိထားကြတယ်ဟုတ်အန္လာကိုမုတ်ရိုက်ပြီးကလာဒီဒီလာကိုခြိထားအန္လာလည်းသူတို့မြင်ဘူးထာဝရလည်းသူတို့မြင်ဘူးဆိုတော့တကယ်လို့တယောက်ယောက်ကစိန်ခေါ်လာရင်အတိမ်ဟောထိလိုက်မယ်လို့ပြောမဲ့လူတွေရှိတယ်ပဲအဲ့တော့သူတို့ကမတတ်သေးတာမဟုတ်ဘူးလို့မတတ်တာမဟုတ်ဘူးလို့မတတ်သေးတာမခိုးတာမဟုတ်ဘူးလို့မခိုးသေးတာလို့မခိုးသေးတာမတတ်သေးတာဟာဒီလားမဟုတ်ဘူးလို့ဘာဖြစ်လို့ဆိုမခိုးသေးမှမခိုးသေးပဲနဲ့ဒီလားမဟုတ်လို့ပြောမယ်ဆိုရင်ဒီလားဆိုတဲ့စကားနဲ့မညီညွတ်ဘူးလို့ဒီလားဆိုတဲ့စကားကတကယ်တော့အကျင့်သိက္ခာရဲ့နာမည်မဟုတ်ဘူးလို့ကြောက်တောင်ရဲ့နာမည်လို့ကြောက်တောင်ဟာမရွေ့အဲမိခဲ့တဲ့ဆယ်နှစ်ကလည်းမရွေ့ဘူးနှစ်တရာလည်းမရွေ့ဘူးနောက်ဆယ်နှစ်လည်းမရွေ့ဘူးနှစ်တရာလည်းမရွေ့ဘူးနှစ်တစ်ထောင်လည်းမရွေ့ဘူးအဲ့တော့မရွေ့ရာကြီးကိုပြီးပြီးကလာဒီအကျင့်သိက္ခာလည်းမရွေ့ရမယ့်ဟာဖြစ်တဲ့အတွက်ဒီအကျင့်သိက္ခာကိုတိလလို့ပြောတာအဲ့တော့မတတ်တာမဟုတ်ပဲနဲ့မတတ်သေးတာပဲလို့ဆိုလို့ရှိရင်ကတော့သူရွေ့ပါပဲမခိုးတာမဟုတ်ဘူးမခိုးသေးတာလို့ဆိုတဲ့အခါကျတော့သူရွေ့ပါပဲခလားငါဆိုတိလတိလမရွေ့ဘူးဘာဖြစ်လို့လဲဆိုတော့ငါခုနပြောတယ်လို့ရွေ့စရာတွေကိုခြိထားတာမဟုတ်ဘူးလို့ထာဝရယုံကြည်ပြီးတော့လည်းမဟုတ်ဘူးနောက်ဘဝယုံကြည်ပြီးတော့လည်းမဟုတ်ဘူးအဆရှိတယ်ပေါ့အဲ့လိုဆိုတော့အော်ငါသိက္ခာဟာဒီတိလာနေပြီးတော့တက်သွားလို့ရတဲ့အတွက်အတော်နီးစပ်တာပဲလို့အခုသိပြီးတဲ့နောက်ပိုင်းမှာမျက်စိမြင်ပြရတာပါဒီတိလာကိုမှမတက်နိုင်ရင်အရိယာဖြစ်ကိုမရောက်ဘူးဒီတိလာကမှပုံမှန်တိလာမဟုတ်ဘူးရွေးဟုံးမဲ့တိလာဆိုတိလာမဖြစ်ဘူးဆိုရင်ပေါ့ညာတိလာဘောမတက်နိုင်တိလပရိပါဝိတာတမာတိလို့ဆိုတာတမာတိတမာတိဆိုတာဟိုဟာကိုစောက်တည်နေတရားကိုစောက်တည်နေတာတမာတိမဟုတ်ဘူးတိလတွေတီးပြီးနေတာကိုတမာတိလို့ခေါ်တယ်ဟောတာအဲတိလကတလလည်းမဟုတ်ဘူးတနှစ်လည်းမဟုတ်ဘူးဆယ်နှစ်လည်းမဟုတ်ဘူးသူရှိတဲ့ညတစ်ခါတီးနေတယ်လို့ဆိုတော့ဒါတီးနေတယ်တီးနေတယ်လို့ဆိုတာတမာတိကအထူးလို့ရတာတမာတိမဟုတ်ဘူးဒီတိလတွေကိုအပြတ်တယ်လည်းသောက်တည်နေတဲ့အတွက်သူတည်သွားတဲ့အတွက်တမာတိဖြစ်တယ်လို့သူပြောရတာပေါ့နော်။ကျန်သေးရွာထဲမှာတိတ်တိတ်ခါရှိတဲ့သူဒီလားတိတ်ခါရှိတဲ့သူဆိုရင်ဒီသူကတမာတိရှိတဲ့သူလို့ပြောရတဲ့ပုံစံတာမျိုးလို့ပဲ။အဲ့တော့ဒီတမာတိအကြာကြီးတည်ပြီးရနေတာကိုတမာတိပရိပါဝိတလို့ခေါ်တယ်။အ
ဲ့ဒီသမာဓိတွေအကြာကြီးတည်နေလို့ရှိရဲ့တည်ကြည်မှုတွေအများကြီးဖြစ်လာပြီးဆိုရှင်အတိတွေလဲဟိုနာကစားတည်ကိနာကစားတည်တည်ရဲ့လို့ဟိုမှာခင်ဗျားတို့အလုပ်လုပ်တာမှတော့ပါလေအကြာကြီးအလုပ်လုပ်မှများရင်အဲ့ဒီအလုပ်ကိုခင်ဗျားတို့တည်သွားတယ်တည်သွားတဲ့အတွက်ဒီအလုပ်ရဲ့သူများမပြောသေးတဲ့သူများမပြသေးတဲ့ဖြစ်ရကလေးတွေကိုလည်းကိုယ့်ဘာသာကိုထုတ်ထွင်းပြီးတော့ခင်ဗျားတို့တည်တည်လာတယ်လို့အဲ့ဒါအဘိညာဉ်လို့ခေါ်တယ်လို့ဒါကျန်လို့ဒီလူမှုလောက်ရတယ်မလဲအဘိညာဉ်ပဲလို့ထုတ်ထွင်းမိတာပဲပေါ့ဗျာအဲ့တော့ပြောမယ်ဆိုရင်တိလာတွေပေါ်မှာအကြာကြီးတည်အောင်မလုပ်နိုင်ရင်တပါတိမရှိဘူးတပါတိတွေကိုအကြာကြီးတည်အောင်မလုပ်နိုင်ရင်အဘိညာဉ်မပေါက်ဘူးဒီအဘိညာဉ်နေပေါက်လာပြီးပြီလို့ဆိုလို့ရှိတော့ကိုလိုတစားတည်ဒီလိုတစားတည်နဲ့တည်တဲ့အဖြစ်တွေများလာပြီလို့ဆိုရဲခဲ့နောက်ဆုံးပိတ်ကြတော့နှံ့သွားပြီခါလာဘယ်ဟာဟာတော့ဖြစ်မှာဟုတ်တယ်လို့ဆိုရဲပညာပေါက်တယ်ဒါမဲ့ပညာပဲလို့အဲ့မဲ့ပညာပေါက်လာပြီဆိုရင်မဲ့ပညာတိလာပြီလို့ဆိုလို့ရှိရင်အရိယာဖြစ်ဟာရှိလာတာလို့အဲနောက်ဒီလိုမျိုးနဲ့ရှိခဲ့တာလို့အဲသူကဒီလိုတိတယ်ပေါ့ဗျာသူဘာမှမလုပ်ဘူးပြောမဖြစ်တော့ဒီတိလာတွေပါပဲလုပ်တယ်ပေါ့ဗျာသူကတည်းကသူတိလာတာပဲလို့ပြောမှာပေါ့ဗျာအဲ့တော့တိလာတွေကိုပရိပါဝိတလို့ဆိုရက်အထာထာထက်ထက်ဆောက်တည်ရဲ့တပါတိဖြစ်တယ်တပါတိတွေကိုထာမထက်ထက်ဆောက်တည်တော့ဘိညာဉ်ပေါက်တယ်ပေးနေတော့လေကွာဟိုလေးကဟိုလူတရားလေးကဒီလိုကျုပ်စီရဲ့အစာဆုံးဘုန်းကြီးတွေကိုပြောတော့တရားဆွဲတော့ပေါ့နော်ဘာပြောလဲဆိုလို့ရှိရကျုပ်ဟာပဋိသင်္ဗိဒာ၄ပါးပေါက်ပါတယ်လို့ပြောတယ်ပဋိသင်္ဗိဒာကိုကျုပ်ကသိတယ်အဲဒီလိုဒီပဋိသင်္ဗိဒာတို့အဋ္ဌပဋိသင်္ဗိဒာတို့ဒါတော်ပဋိသင်္ဗိဒာတွေပေါ့ဗျာသိတယ်ဘောလုံးဆိုဒဇတိဒဇတိဘယ်သူမှမပြောဘဲနဲ့ဟိုလူလေးတွေပေါက်လာဒီလူလေးတွေပေါက်လာအစားလားအကြရလို့လည်းပဲအလုပ်တစ်ခုလုပ်တယ်ဆိုကိုလုပ်နေတဲ့အလုပ်ကနေပြီးတော့စတာလေးထွက်ခတ်ပြောမပြောတဲ့မပြတဲ့ဆရာဒီပါတွေကမပြခဲ့ဘူးတဲ့အတင်ကြမခံဘူးတဲ့အတိတွေကိုကရင်းကျက်လာတော့တိလာတယ်လို့ပဲဒါကပြောလို့ဆိုတော့အဖေညီလေးပေါက်တိလာတယ်လို့ပြောတယ်လို့အဲတာမန်ဒီလုပ်ငန်းဖြစ်တယ်ကံလုပ်ငန်းဖြစ်တယ်အကူတို့လုပ်တဲ့သူတွေကိုကာမကူတို့လုပ်တဲ့သူတွေကိုဆိုတာလည်းသူတို့လည်းအဲ့လိုလုပ်တဲ့တိလာသူတို့တိတာကမဟုတ်တာတွေကတိတော့တိတာဘုရားရည်ဆိုတာတို့ကကိလေသာတွေဖြစ်တယ်။အမျက်စိနဲ့မြင်တယ်၊မြင်တာတွေကခံစားရတယ်၊ခံစားရတာတွေကပုံမှန်ခံစားရမဟုတ်တော့ဆွဲမှတ်တယ်။အဲဆွဲမှတ်တဲ့ဟာတွေကနေပြီးတော့ဆုံးတော့ပုံပေါ်တယ်။အဲလိုကနေပြီးတော့တို့လည်းသိလာတာပေါ့တော့။ဆိုလိုတာကတော့တကယ်ဖြစ်ရမှန်းနေပြီးတော့ဆက်ပြီးသိတယ်အတိမဟုတ်ဘူး။ဒီကံပြရပါဗျာ။ဒီခုနကတော့မဲပြရတော့တကယ်ဖြစ်ရကနေပြီးတော့ဆက်ပြီးတယ်အတိဖြစ်လာတဲ့အတွက်အကျုပ်တို့ကဒါမဖောက်ပြတ်တာလို့ပြောအောင်ပေါ့တော့။အဲလိုနဲ့ကျုပ်ဖြစ်ဒီအရိယာမဲ့ဘော်ကိုရောက်လာရလေလို့ပြောကြပါဆိုကြ။ဒီအရိယာမဲ့ဘော်ကိုရောက်လာတဲ့အခါကျတော့လေဘာမှမလုပ်ဘူးကျုပ်စီ။ဘာမှမလုပ်ဘူးဆိုတာစာရေးတယ်။ဘာစာရေးတာလို့ဆိုတဲ့အခါကျတော့နားဟာဘယ်သူမှလက်ခံမသိတာဟုတ်။ဘယ်သူမှလက်မခံတော့ကြဘုရားမှလက်ခံပါရဲ့လားလို့မသိဘူး။အဲဘုရားမှလက်ခံရလားမသိဆိုတော့ဘုရားဟောထားတဲ့နိကေ၅ရက်ခရအလေလက်ကြတဲ့နိကေ၁ရက်တော့ရှင်။ဒီဒီချာချာကိုဖတ်ပြီးဖတ်တဲ့အခါမှာမပြီးမသားပေါ်ပဲနဲ့တတုပ်ကိုစာမျက်နှာတမျက်နှာလေးဖြစ်အောင်ရေးပြီးတော့ဖတ်မယ်အဲ့လိုနဲ့တုံပေါင်း150ကျော်လောက်ရှိတယ်အဲ့ဒီနိကေအားလည်းပဲဖေးစီမနိကေပေါ့150အကုန်လုံးကျော်တယ်ပြီးရေးလိုက်အဲ့ဆိုလိုတာကတော့ဖျားနဲ့ကိုနဲ့ညီတယ်လို့ဖျားလက်ခံနေပေါ့ဗျာအဲ့ဖျားလက်ခံနေတာဘယ်သူလက်ခံလက်ခံဖျားလက်ခံနေတာဟုတ်တယ်မှန်တယ်အဲ့ဆိုကြလေချိန်နဲ့သွားပေါ့ဗျာအဲ့လိုမျိုးနဲ့ရေးနေတာပဲအဲ့လိုရေးရနေတော့သွားလို့တတိယတော့ဆရာတော်တပါးကနေပြီးတော့သူနဲ့တရားဆွေးနွေးရရနေပြီးတော့ကျုပ်ကနိဗ္ဗာန်ကြောက်ဆွေးနေတာမှမှားတယ်လို့ထင်လို့မဟုတ်လို့သူကလည်းမပြောနိုင်တော့တယ်ပဲသူ့နောက်ကဗီဒီယိုတွေကအုပ်တော့ထုတ်ပြီးကျုပ်ကနားလိုက်လေဒီဆရာတော်ကြီးရဲ့နိဗ္ဗာန်အဓိပ္ပာယ်ဆိုတဲ့စာကိုနားလိုက်ဒါနဲ့ကျုပ်ကဟိုကြောက်ရတဲ့ကဖတ်ပြီးအင်းဒါကြီးကမှားတာလို့ဘယ်ကြောင့်ကြောက်မှားတာလို့ထုတ်အဲ့ပြပနေကြတော့မှားတာလို့ဆိုတော့နောက်ဆရာကြီးနဲ့တွေ့ရခင်ဗျာကိုတော့ပြီးသေးဘူးလားပြီးသေးဘူးဗျာငါဟုတ်ကြပါမပြီးသေးဘူးလို့ပဲပြောတယ်ခါနောက်တစ်ခါတွေ့ပြန်မပြီးသေးဘူးလားဟဲ့ပြီးသေးဘူးလို့ပြောတယ်ဟာကိုတော့ကြာလိုက်လားဗျာနောက်တစ်ခါမေးရင်တော့ထပ်ပြီးပြီလို့ပြောမှဖြစ်တော့မယ်ပေါ့မပြီးသေးဘူးလို့ပြောတာနှစ်ခါရှိနေပြောအာနာဆရာကောင်းတယ်ဆိုတော့ဒါတစ်ခါတော့တိုင်းပိုင်းနဲ့တွေ့ရစူးလာကြတာဆရာကြီးကတော့မှားတာလို့လည်းဆရာကြီးဆိုတာတကယ်ထိတ်ကြီးကြော်ပေါ်ကြီးပေါ့ဗျာဒါနဲ့ဘာလို့တော့မှားတာလို့ဆိုတော့ဒီစာရဲ့မှားတာတော့ဒါစ
ซาอูเล่ตะอูยี้ပြီးတော့ဒီဆရာတော်ကြီးတော့ပြန်ကတ်လိုက်တော့မယ်သူတော့ဘယ်ကျုပ်စီလဲဆရာရဲ့တရားလဲရှိတယ်ဆိုတော့ကျုပ်ခဲတယ်ရေးတယ်အဲ့ဒါရေးတဲ့အခါကျတော့ဆာမျက်နှာပြောလဲလေရေးလဲစလုံးတယ်လဲကြီးကြီးတယ်လဲဆိုတော့အဲရှောက်တဲ့ဘက်ကိုခေါချိုးနေဘယ်တော့ရလဲဆာမျက်နှာ350လောက်ရအဲ့ဒီဆာအုပ်ကို9ရက်ထဲရေးလိုက်တာ9ရက်ထဲရေးပြီးတော့အဲ့ဒီဆာအုပ်နဲ့သူ့ရဲ့နေမရတဲ့မိသားစုနဲ့တခါတည်းသတင်းစာတွေထုတ်ပြီးကိုရင်းနဲ့တပါးကိုပို့ခဲ့တယ်။အဲဆိုလို့ဟာဘလို့ပြည့်တဲ့ဒိုင်းယူရတယ်။သူတို့ရေးရလားတဲ့ပေါ့နော်။အဲသူလည်းကစက်မှန်ကျုပ်ကိုမှားတယ်လို့ပြောနေတယ်။ဒါနဲ့ကျုပ်ကလည်းဆက်သွားတာကအာနေမရတဲ့ဒီမိဘာလို့မှားတာလဲ။ဝိတုဒ္ဓိမဲ့မှားလို့မှားတာ။နေမရတဲ့ဒီမိကဝိတုဒ္ဓိမဲ့ကိုအဓိကကိုးတယ်။ဝိတုဒ္ဓိမဲ့ကလုံခဲ့တဲ့နှစ်ပေါင်း1800လောက်ကရေးရတဲ့ကျမ်းစာပေါ့။ဒါလို့ဒီဝိတုဒ္ဓိမဲ့ဖားတဲ့အကြောင်းပဲပဲငါတော့ဘယ်လဲဆိုတော့ကြာတိကြာတော့ရေးဦးမှာကြိုက်မယ်ဒီဝိတုဒ္ဓိမဲ့ဖတ်တယ်မှန်ရင်မှန်တယ်လို့ပြောမယ်မှားရင်မှားတယ်လို့ပြောမယ်မှားတာနဲ့ပဲမှန်တဲ့ဟာတွေကိုလည်းပဲမှားတာတွေမှာရောက်ထည့်ဘူးမှန်ရင်မှန်တယ်လို့ပြောမယ်အဲအဲ့လိုမျိုးလို့သူ့အရှိအတိုင်းကိုပြပါမယ်လို့ဒိဋ္ဌံပြီးတော့သူ့ရေးတယ်မှားတာအားရတယ်အဲ့ဒီတော့ကတီလဖွင့်ထားတယ်မှားတယ်တမာတိဖွင့်ထားတယ်မှားတယ်ပညာဖွင့်ထားတယ်မှားတယ်အဲ့ဒီလာတော်ပါပြီညာ3ခုကလေးကိုသူကနေပြတော့စာပြင်တာအဲ340 500လောက်သူရေးတာပါပါတယ်ကိုယ်လေးရေးတယ်သူကလည်းဒါဝိသုဒ္ဓိမဲ့ပဲလေဆိုပြီးတော့ရေးလိုက်ဒီဝိသုဒ္ဓိမဲ့ဘာလို့လုပ်မှားတာလဲဆိုတာထပ်ပြောပြတယ်။ဟောမိလေးတဲ့ပညာကိုသူ့ကိုတအားကိုးတယ်။ဒါမိလေးတဲ့ပညာကိုမှားလို့မှားတာဖြစ်ရမယ်။အဲ့ဒါဆိုမိလေးတဲ့ပညာကိုသူ့ကိုဝေဖန်ကြည့်မယ်ဆိုတော့မိလေးတဲ့ပညာကိုသူ့စာအုပ်ရှာခိုင်းပြီးတော့ဖတ်မိလေးတဲ့ပညာကိုသူ့ရဲ့မှာဒသနနဲ့စာရင်းနဲ့ပြဿနာ82ခုရှိတယ်အခုနဲ့လည်းမြခုရှိတာပါ82ခုလုံးပါတယ်။ဒါကြောင့်တဲ့ကျန်တဲ့ပြဿနာတွေတော့မှန်ပါတယ်။မှန်ပါပေါ့နော်။ကျုပ်တို့ကျန်တဲ့ဟိုလေပြဿနာပဲ။အဲ့အရာကိုကျုပ်ကနေပြောတာ။မိလိတပညာဝတ္ထုပဲလေလို့အဲ့လိုရေးလိုက်တယ်။အရေးပြီးတော့မိလိတပညာဝတ္ထုဘာလို့မှားတာလို့ဆိုတဲ့အခါကျတော့တိရိသမာတောကလည်းတဲ့ကရှင်မဘောဂိဗုဒ္ဓတိတ်တာဆိုတာပုဂ္ဂိုလ်ရေးခဲ့တဲ့ကထာဝတ္ထုဆိုတဲ့အဘိဓမ္မာခွန်နဲ့ဟုတ်တယ်အဘိဓမ္မာခွန်နဲ့ကျန်တဲ့တဲ့ကျမ်းဖြစ်တဲ့ကျမ်းမားလို့မှားတာ။လို့တည်တယ်။အဲကြာတော့ပါဠိတော်စီနေဝယ်ပါပြီဖြစ်တဲ့အတွက်မှားတယ်လို့ငါမပြောနဲ့တော့လို့အဲကြံသုံးချမယ်ကျုပ်ကဒီလုပ်လိုက်တော့အဲ့တော့သို့လို့သားတော့ရေကျုပ်တိနေတဲ့တရားကိုထေရဝါဒကြီးပြောလို့မရဘူးဝိနည်းဆရာရှိတယ်ဝိနည်းဆရာမရှိတဲ့အတွက်ပြောလို့မရဘူးကိုဆရာကိုနေခဲ့ရကိုရခံပြီးတဲ့ဆရာကိုတော့ပြောရမှာလားအဲ့ဒီဆရာနဲ့သူ့တည်းသုံးပေါ်တွေရနေပြီးတော့စုပြီးကလာကိုကိုမားတယ်လို့ဆိုတာမျိုးလို့ဆုံးဖြတ်စီဖို့ရတော့ပြောရမှာလားတော့ကိုဆရာလည်းနန်းတတရေတိတ်ကြည့်တူစားတတ်ဘူးအဲ့လိုဆိုရင်သူ့အချပေါက်သွားလိမ့်မယ်လို့သူ့ပြောလို့လည်းမဖြစ်ဘူးဆိုတာကြောက်ကြလို့နဲ့ညှိုးနေရအဲ့လိုလေတဏ္ဍာရကဖွဲ့ပေါ်လာတာဒါ80ခုညလောက်ပါတဏ္ဍာရကဖွဲ့ပေါ်လာတဲ့ခါကျတော့အဲ့ဒီအဖွဲ့ကိုဒီဟာကိုပေးမယ်ဒီပြဿနာကိုပေးမယ်ဒီအရိယသစ္စာအတိကိုပေးမယ်ဆိုတော့အဲ့ဒါနဲ့အဲ့ရမတိုင်နေကြတဲ့ပါဒီကျမ်းစာကြီးရေးနေတယ်။ကျုပ်ဘာမှမလုပ်ဘူး။အဲ့ကျောင်းကျုပ်တောင်ထဲတော့နေနေတယ်တော်ရမှာနော်။အဲ့နေနေတဲ့ဆွန်လေးခံစားရတယ်လို့ပဲအိတ်နေတာလည်းမဟုတ်ဘူးကျုပ်စိတ်။အဲ့လိုပဲစာဖတ်ညာလည်းမဟုတ်စာအုပ်လည်းတော့မရှိဘူး။အိတ်လည်းမနေဘူးစာလည်းထမနေဘူးပြင်းလည်းမနေဘူး။လိမ့်မိနေနေရဘူး။တချို့ဘုန်းကြီးတွေကကျုပ်ကိုတွေ့တဲ့ခါကျတော့အကောတော့တက်လေးကနေနေလေးရှိတောင်ကျိုးပါနေတာဒါတို့ကိုယ်ကဒါတို့ဒါတို့အဲ့ကြောပြောပြန်ပြောတယ်ဒါတို့ကိုခေါ်ရတယ်ဗျာလို့တော့ဘာဖြစ်လို့လဲတဲ့ဒီလိုကတော့တဲမှာကုသရအောင်နေတာမဟုတ်ဘူးဗျာလို့ပြောလို့နေတာလို့ကိုရိုရိုတော်ကဒီလိုကနေပြီးတော့မပြောရှင်ဘူးလို့ဘာလို့လဲဆိုကိုရိုရိုလည်းဆွမ်းနှစ်ထပ်လောက်ခါတာဒီလိုလည်းဆွမ်းနှစ်ထပ်လောက်ခါတာပဲလို့ကိုရိုရိုကရွာတာဝန်နေထမ်းပြီးခလာနေရတာလို့ဒီလိုကောင်းတာကိုတိပါရင်လို့ကိုရိုရိုအကုန်လုံးတောက်ထက်လာမယ်လို့ထင်လို့လေကိုရိုရိုတော်ပြောရှင်ဘူးလို့မျိုးများတာပြောရတယ်ပေါ့ဗျာဆိုလိုတာကကျုပ်ပြောနေတာတော့လေပြောနေလို့မလို့ဘာလို့လဲဘာမလို့မလို့အခုတော့ကျန်တာတော့ရေးနေတာပေါ့ဗျာဒါလည်းပြီးသွားတော့လည်းပြီးတာပါပဲအဲအဲ့လိုမျိုးလို့ရှိတယ်အဲ့တော့ဆိုလိုတာကတော့ပြန်ဘာမှမလုပ်ပြီနဲ့ဆိုကြတော့ဗျာခုနပြောခဲ့တဲ့တီလာပေါ့နော်ငါးပါးတီလာလောက်ပဲဆိုကြလို့ငါးပါးတီလာလောက်ကိုဆောက်ပြီးလိုက်တာတော့တော်တော်ပါဒီမကန်ကြီးကိုရောက်တာဗျာကဲတော့တော်တော်ပါဒီမကန်ရောက်တော့ဘာလို့မတော်လို့ပြောလို့ရှိရလဲ။နာမတိလာတဲ့အထက်ကတိလာတက်ရတယ်။နာမတိလာကို
အပြစ်မြင်ရတာလေငါးပါးသီလဆောက်တည်တော့ငါးပါးသီလတော့အပြစ်မြင်ရတာငါးပါးသီလကျိုးရင်ဖြစ်တဲ့အပြစ်ကိုမြင်ရတာအခုတော့ဒီတော့တော့ဖြစ်ပြီးသားပြီဆိုရင်ငါးပါးသီလရဲ့အထက်ကသီလဘာသီလလဲကာမကုသိုလ်ကိုမဖြစ်အောင်ဆောက်တည်ရတဲ့သီလခင်ဗျားတို့ကြားတော့ကြားပါဦးပြောကြတော့နော်ကာမကုသိုလ်ကိုအပြစ်မြင်ရကာမကုသိုလ်ကိုမဖြစ်အောင်ဆောက်တည်ရတဲ့သီလငါးပါးသီလမကျိုးအောင်ဆောက်တည်ရတယ်လို့ပေါ့ဗျာအဲကာမကုသိုလ်မဖြစ်အောင်ဆောက်တည်ရတဲ့သီလလည်းပဲဘယ်ကူကသူ့ဘာသူရောက်လာတာဆိုတော့ဝိသနာပဲဘုရားရင်ဝိပါရင်နဲ့ဒီခုနဒီသီလကိုပေါ်ရောက်နေတဲ့ခင်ဗျာဒီသီလကနေတက်တော့လဲတီတော့လဲသမာဓိဖြစ်သမာဓိဖြစ်တော့လဲအဲ့ဒီကနေပြီးတီတော့လဲပဲပြောဆိုတော့အတိတုယဒီတိတုယကနေပြီးတော့အဖိန်ငယ်ပေါက်လာတယ်ပြီးတော့မိညာဆိုတာလဲတကယ်တာပြီးမိညာပေါ်ပြလာအဲ့ဒီလိုမျိုးလို့ပေါက်ကြရတာဆိုတော့ကျုပ်ဘာမှလုပ်ပြီးရတာပေါ့လို့ပြောပါတော့တကယ်အဒီမှန်တိုင်းနေလို့ကဲဒါလို့ဆိုရင်နောက်ထပ်မဲ့တစ်ခုတက်တော့ဗာနဲ့တက်လို့မပြောပါဘူးနော်နောက်ထပ်မဲ့တစ်ခုတက်တော့ယူပကုသိုလ်ကံကိုအပြစ်မြင်ရလိမ့်ဖက်လူဝင်လေးရှုတာကိုအပြစ်မြင်ရအောင်မယ်ဖက်လူဝင်လေးရှုတာကတော့အမှားဖက်လူဝင်လေးရှုတာကတော့အမိုက်ဟောဒီလိုဒီလိုမျိုးလို့ပြောတော့ဘယ်တလောကတော့ဘယ်လိုလုပ်လက်ခံတယ်ပြောဟောဗျာကာမကုသိုလ်အမှားကာမကုသိုလ်အမိုက်လို့ပြောတာကိုလွန်လာပြီဘာလို့ကာမကုသိုလ်အမှားလို့ပြောတာတော့အမိုက်လို့ပြောတာလို့ဆိုရင်ဘယ်ကာမကုသိုလ်ကသူ့သူများကိုကူညီတယ်သူ့ကိုကူညီခံရတဲ့သူရည်ရည်ချင်းလို့ကူညီတာမဟုတ်သူရည်ရည်လို့ကူညီတာသူ့အတွက်သူလုပ်တာလို့ဒီလိုပြောပြောကြပါဆိုတော့ဆက်တဲ့ရှင်မင်းကြီးအစွဲဝင်ချပြီးကြလားတပည့်ညတ်ညာနတာဗီဇယောဟောတူလို့သူလုပ်တယ်ပေါ့ဗျာသူ့အစွဲကိုပုံစိုးပေးချင်တာမဟုတ်ဘူးသူကနေပြီးတော့တပည့်ညတ်ညာနဲ့လဲချင်တာဟုတ်ကဲ့ဘေကောတီဗီတက္ကရာဆရာတော်သူ့ဘွဲရတော့ရွှေရခါတရှိရွှေတင်ကအဲ့ရွှေတင်ကတွေကိုရွှေရခါပြီးတော့ရွှေတင်ကိုမဖြစ်ပါဆယ်လက်မပါတဲ့ရွှေတင်ကတစ်ချက်တစ်ချက်ခတ်တာပေါ့နော်အဲ့တော့ကောဘကပါပြောတယ်ဆိုတော့အဲ့ဒီရွှေပြားတွေရဲ့အစားပြောတော့ရှင်မရသူကပ်ပြပါမယ်အဲ့ဒီရွှေပြားတွေကိုတော့ပြဖို့ရတယ်ပြတဲ့ရှင်ကြဖို့ပဲထားပေးပါဦးအဲ့လိုဆိုတော့အစားတက်ပြီးရတယ်ထားပါအဲ့ဒီကျန်တဲ့ပြတာကကျုပ်ကမြင်တယ်ဗောဓိယာပိစယောဟောတုအတ္တနောပုညမေကနာလို့ပြောတာဗောဓိစုကိုဒီရွှေပြားတွေကိုသူစားတွေကိုချက်ပုတ်ချက်ခဲနဲ့ကျူးသားပြီးလှုပ်ဆောင်ပြီးရတဲ့ရွှေပြားတွေကိုယူရတဲ့မေကနာတရား၆ဗောဓိစုရပါတယ်သူ့ရွှေပြားကိုပြပေးခဲ့တာဟုတ်ဘူးသူပြောလို့ဆိုတော့ဗောဓိစုနဲ့လဲယူသွားတာလို့ပြောကြတယ်နော်ဗောဓိစုဆိုတာကတော့မေညာပုညနဲ့လဲယူသွားတာเออตุยาจีนก็ปี้ดาจ้ะตีตุยาจีนเนี่ยพระยาจีนก็ปี้ดาหมดรู้ตัวจ้ะกาบากุตุเนี่ยยันดาเจ้าเนี่ยก็วีวาปะเนาะดาตุรุก็တော့กุมีล่ะไอ้တော့ดาตุเนี่ยตุอ่ะวีรติเลาะกาบากุตุก็วีรติเลาะปฐมเป็ดก็တော့อกุตุก็วีรติเลาะวีรติเลาะเลยสอวีรติตะอ่ะก็ช่างอ่ะช่างเสียเอาโยเสียเอาโยมั่นตุโอช่างได้น่ะโหป่ะအဲ့တော့ကာမအကုသိုလ်ကိုယွံပြရတော့ယွံတတ်ပြီကာမကုသိုလ်ယွံပြရအောင်ဘယ်လိုမြင်မလဲဆိုတော့ကျွန်တော်ခုနကလည်းမြင်ပြီလေညတော့ကာမကုသိုလ်လည်းဝိရတိဖြစ်ပြီအဲ့လိုဖြစ်ပြီးတော့လည်းယူပကုသိုလ်ရောဝိရတိဖြစ်ပြီဘာလို့လဲယူပကုသိုလ်ကဘယ်လိုဆိုတော့ယူပကုသိုလ်ဆိုတာထက်လို့လေးရှိတာထက်လို့လေးရှိတယ်ဆိုတာပြောလို့ဘာမှသတိအောင်လုပ်ရတယ်ဖြူလာလာလည်းမသိမဲလာလည်းမသိကောင်းလာလည်းမသိယုတ်လာလည်းမသိမြတ်လာလည်းမသိကုန်လို့လုတ်ရုပ်ဆရာတွေမျက်ဆရာတွေဆရာတို့သူမသိအောင်နေရလို့ဆိုတော့လောကမှာလူဟာရုပ်ဆရာမျက်ဆရာမှာမသိဘူးလို့ဆိုလို့ရှိရင်လူပဲပိတာတော့ပါလေ။ဟာဒါလို့ဆိုရင်ယူပါကမြန်မာလို့သာပြောတာလူမပိတာဘူးဟာ။အဲ့တော့ဒါလူမပိတာဘူးလို့ဆိုလို့ရှိရင်ဘယ်မှာလူလောကမျက်ပါမလဲပေါ့။အဲ့ဒါရှောင်ကြည့်ရမယ်အပြစ်နာစာရေးလို့ဆိုတော့ယူပါကုလို့လည်းပဲဝိရဒိဖြစ်တယ်ဗျ။အာယူပါကုလို့လည်းဝိရဒိဖြစ်တယ်ဗျ။ဘာလို့လဲလို့ဆိုလို့ရှိရင်တော့ဘာမှဖြစ်ပြတို့ရဲ့ငြိမ်းရဘာမှမရှိရဘူးငါဘာမှမရှိတာကြီးပြီလို့တော့လူကတော့တုံ့သောက်ပေါ်တော့ဘာဖြစ်ပါ့မလဲလူဆိုတာတိစရာတွေတိဖို့ရအတွက်မျက်စိတွေနားတွေနှာခေါင်းတွေခြားတွေကိုယ်တွေအုံနောက်တွေပန်းလာတာပေါ့ခုကတည်းကဘာမှတော့မချရတော့ဘူးလို့ဆိုရင်တော့လူမပီတာတော့လူကြီးရှုံးတာဒါကြောင့်မလို့ပြောလို့ဆိုရင်တော့အာယူဝဗျမအရှိဟာအခုတို့တဲ့တော့ညံ့နေတယ်လို့အထိပြောမိတဲ့အဖြစ်ကျုပ်ကတော့ဒါဝိရမီတက်ကဆက်ဆုပ်စရာကိုမြင်တယ်ပေါ့ဗျာ
အယူပကံရဲ့ဆက်ဆုပ်ဆရာကိုမြင်တယ်ယူပကံရဲ့ဆက်ဆုပ်ဆရာကိုကြော်မြင်တယ်မြင်တော့ယူပကံနဲ့အယူပကံနဲ့ကြော်လွတ်တာပေါ့နော်ပေါ့လွတ်တဲ့အခါကျတော့သူကဒီကံ၄ပါးငြိမ်းတာဖြစ်တာပေါ့ဗျာအဲ့တော့ပြောမယ်ဆိုရင်တော့ကျုပ်ဖြစ်ကတော့ဖြစ်အဲ့လိုနဲ့ဖြစ်လာခဲ့တာပါလို့ဒီလိုပြောရမှာပေါ့ဗျာဒီတော့လေကိုတိနေတဲ့အခါကျတော့ဒီပဲကိုကလူတယောက်ဆိုရင်တော့လေကိုတိကိုကတော့ဘူအေးအော်အော်နေဖို့ပဲပေါ့ကျုပ်ကဘုန်းကြီးဗျာဘုန်းကြီးဆိုတာဘုရားကထားခဲ့တာဘုရားကဘာလို့ထားခဲ့တာလို့ဆိုတော့ဘုန်းအဲ့ဒီဘုန်းကြီးတရားရဖို့အတွက်ထားခဲ့တာမဟုတ်ဘူးအဲ့ဒီဘုန်းကြီးကလူတွေကိုတရားလေဟောပေးဖို့ရတဲ့ဘုန်းကြီးဖြစ်နေသူထားခဲ့တာတကယ်တော့တရားရဖို့အတွက်ဆိုတော့ဘုန်းကြီးမလုပ်လို့လုပ်လို့သူတရားရစရာကြည့်ရမှာပဲအဲဘုန်းကြီးလောက်ရတာတရားတွေလေပြောဖို့ရတဲ့ထားခဲ့တာဆိုတော့နာဘုန်းကြီးနောက်ဘုရားထားခဲ့လူတွေကဓမ္မတာဝန်ဒီဓမ္မကြီးဖြန့်ကျက်တဲ့တာဝန်နာတာဝန်အဲနာတာဝန်ကိုအခုငားနေပြီးတော့သူမလည်းသိပါဟုတ်ပါဘူးသူများတွေကလည်းပဲမကန့်ကွက်တွေကလည်းများပါပြီးတဲ့နဲ့ဆိုပြီးသားလားငားနေနေလိုက်ရင်လို့ပြောမယ်ဆိုရင်တော့စစ်တပ်ထဲမှာအနည်း20 30လောက်ကြီးတောင်စစ်တပ်ကကျွေးတဲ့ပေးတဲ့ရေခါလေးနဲ့အကုန်နေစားတောက်ပြီးတော့နေပြီးတော့စစ်ပွဲကလည်းမရှိတဲ့အတွက်တိုက်ရအောင်အဲလူနေ့စဉ်30လောက်ရှိတဲ့အခါကျမှစစ်ပွဲကပေါ်လာတဲ့အခါကျခင်ဗျားတွားလို့ဆိုတဲ့အခါကျဟာဟာသူတွားလို့ကဲသူကတွားတော့ကြတာသေးလိုက်ခဲ့ဒုက္ခပေါ်တယ်တွားနေပြီးတော့ခြေရန်နေပြီးတော့ပြေးသွားမယ်ပေါ့ဗျာပြေးသွားမယ်ဆိုဒီလူခြေရန်ဆုတ်ခါမှုအပြည့်ရှိတယ်အခုလည်းငါလို့ငါ့ကိုလူတွေကနေပြီးကလာဆွနေရှူချက်ပင်ကနေရှူချက်ပေးလာခဲ့တာလို့ငါလည်းစားလာခဲ့တာ20 ချိန်တော့ဖြစ်ပြီดาวผู้จังอ่ะดาวตัวมันเล่าข่าวมันจ้องมาเลยดาอยู่แล้วอยู่บ่ชอบหมาวรู้สิดาน่าชีรันสุขกว่าบ่เว้ยไอ้รู้สิว่าดาก็ไม่ผิดรู้ย่อมาไปบ่าจุๆย่อมาไปแต่จุกก็ดาย่อเลยดาไอ้หลุงน่ะกูจุลงนี่ได้หลุงงามมาเว้ยรู้ย่อจ๋าสุดจุกเนี่ยซ่านี่ปิ๊ดอะคูที่กูดาเนี่ยหลุงแล้วหลอกตีรู้ขึ้นมาเลยดาครับครับแกตลอดสิจุย่อเลยดากูจุซ้อมตับนี่ย่อดาအဲ့ဒီကနေပဲဖြစ်ဖြစ်တခြားနေပဲဖြစ်ဖြစ်ငါသိနေတာရှိချက်ကိုမေးပါလို့သူပြောရမှာเนาะဘာလို့ဆိုတော့ကျုပ်တို့ရဲ့မတရားခံနေရပါတယ်လို့ဆိုတဲ့အကြောင်းကိုဘယ်မှပြောကြရမရှိပဲねကိုခင်ဗျပြောကြရရှိလို့ပြောလိုက်တာလေးဟာတော့ခင်ဗျသိနေရင်လို့ပြောတာမဟုတ်ဘူးเนาะဒါတနိုင်ငံလုံးနဲ့တကဘာလုံးကလူတွေတချို့ဒီတချို့စီဖြစ်ဖြစ်ပြီးအောင်ဆိုတော့ကျုပ်ကပြောလိုက်တာဗျာเนาะအဲ့လိုဖြစ်တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အဲ့လိုသူပြောရမှာเนาะတော်ခဏမေးနေတာမေးပါသူပြောတာဆိုင်ဒီဖြစ်စေဆိုင်ဒီဖြစ်စေမေးပါလို့သူပြောတာကိတာလေးလာသူပြောပြီးတော့ဟိုကတက်တက်လေးနည်းနည်းလေးလဲလာကျေပါတယ်ဆရာအကြီးဆုံးပါတာတော့ပြီးတော့အခုမေးနေတဲ့ဟာတော့ဆောင်ပြဖို့ဒါတော့တပ်မပိုင်းဆိုင်ရာဆိုတာတဲ့ဒီတော့လူခွေရေရှုတော့တယ်ပေါ့ဟိုဆရာရဲ့ဟိုအချင်းကြနေတဲ့ခါလာပေါ့နော်အဲ့ဒီဟိုလူထိုင်ရတဲ့ခါမှာဟိုဆရာတော်အနေနဲ့လေကိုကျွန်တော်တို့အခုဟိုထေရဝါဒဘုန်းကြီးတွေလိုလဲဟိုမဟုတ်ဘူးပေါ့နော်ဟုတ်ကဲ့အဲ့အဲ့ဒီခါမျိုးမှာဟိုအခုကျင်းထောင်နေတဲ့စနစ်ရာဟိုဘုန်းကြီးရဲ့လူရဲ့အဲ့လိုဟုတ်ခွဲသားဒီမှာတိကျဟိုအခွင့်ရေးပေးထားတာမျိုးတွေလည်းဟိုမရှိဘူးဆိုတော့ပြရတော့လေဆရာတော်ကြီးထိုင်ရတာနဲ့ပတ်သက်တော့အဲ့ဒီအတွေ့အကြုံကိုပြီးတော့လို့တိကျမှာပါဗျာအဲ့ဒီဟိုဘလို့နေထိုင်ရလဲဆိုတော့အဲ့ဒီနေထိုင်ရတာတော့တကယ်လို့ဘုန်းကြီးအဝတ်နဲ့ဘယ်လိုဒီဝတ်နဲ့အဲ့လိုခွဲကြပြီးနေရတယ်တော့လေဘိုးကနေပြီးတော့ပဲနည်းနည်းစကားပြောပြီးတော့ခွင့်ကာလာရမှာပေါ့နော်ဒီမှာပြန်အဲ့လိုမျိုးလို့မဟုတ်တော့အဲ့လိုမျိုးလို့မဟုတ်တော့မှလည်းသူကထေရဝါဒရဲ့ဆရာတော်ဆိုတဲ့သူချင်းလည်းပဲခွင့်ကာလာရမှာပေါ့နော်ဒီမှာပြန်ဥပမာမန္တလေးထောင်ထဲမှာတွေ့ရတယ်ကျောင်းဆရာဘယ်တော့တဲ့ဒီမွတ်စလင်နေနဲ့ဖြစ်တဲ့ပြဿနာပါတပါဆရာတော်ကြီးတပါပါပါတယ်တပါပါကျုပ်တို့တဲ့တော်နဲ့နေနေကြတယ်တပါပါအဲအဲ့ဒီဆရာတော်ကြီးဆိုလို့ရှိရင်တော့ဆရာတော်ကြီးလို့ဆိုပြီးတော့
အဲ့ဒီဆရာတော်ကြီးကိုတလေးတစားခရီးထားကြပါလေတမပါဘူးပြီးတော့အဲ့ဒီဆရာတော်ကြီးကတလေးထားစရာခါလည်းပဲသူကကျမ်းမာရေးမကောင်းတမပါလုံးမကောင်းပါတော့တမပါဘူးအဲ့ကြောင့်လို့အပြစ်ဖက်မှာတစ်လုံးပါပြီးတော့ဟာစစ်စစ်ခါရတယ်တပတ်တစ်ချက်ပါတော့ရဖြစ်တယ်တမပါဘူးပြီးတော့အဲ့ဒီဆရာတော်ကြီးကအဲ့ဒီတော့ SP ကြီးတယောက်ကသူရဲ့ဒီသားအောင်ရင်လည်းရလို့ပြောတမပါဘူးအဲ့ဒါလည်းတစ်ချက်ပါတော့တော်ဝအလေးထားပါတယ်ဟုတ်ပြီးတော့လည်းအဲ့ဒီဆရာတော်ကြီးကတော်ကိုအများကြီးယူတယ်ตมาบาเยเสร็จดีไล่บาอยู่ไล่เนี่ยคราวแม่มาก็เต็มหมดยาสว่าตัวคือปีตั๋วไปหมดแล้วตมาเอลุสรไอ้เสียรอจีโหถอดแม่มามุ้ยนี่ป่วยตองลาจิปาโหยาเลยบอกมาว่าตมาเอล่ะคุณจอจาณีเนี่ยวีระดูเนี่ยเสียหาบ่อ๋อตมาวีระดูโดดแล้วอู้ด้วยบ่เนาะตมาเอลุမျိုးโหลเทราวาพูดเนี่ยเนาะသူကတော့ကြီးနိုင်မွေးနိုင်ပြီးနိုင်ကမ်းနိုင်လည်းဖြစ်တယ်ပြီးတော့ကုန်သိခါလည်းရှိရတယ်သူကတော့ပို့ပြီးတော့ခွင့်ကာတာရတာပေါ့ဗျာတမပါဗျာအပြင်မှာကထင်းချိုက်ပဲယူစားပါတယ်သူဆိုနေတမပါဗျာအဲ့လောက်ထိရှိတယ်ပေါ့နော်တမပါဗျာအဲကျိုးတို့ကတော့အဲ့လိုမျိုးလိုထိရောက်လာပုံကြီးကိုလည်းဒီဘူချင်းကတော့တာမန်ကျင်းသားတွေနဲ့အတူတူပဲဝေးရတယ်မလို့ထိရောက်လာပုံကြီးကတော့ဒါထိရောက်လာကုန်သိခါနဲ့သူကနေတာပေါ့နော်တမပါဗျာจุตุก็တော့ဘာလို့သိခါမရှိဘူးလို့ပြောကြပါခင်ဗျာ။အဲဘာလို့သိခါမရှိဘူးလို့ဆိုတာจุตุနောက်ကလိုက်လာတဲ့တကားတကမတော့မှလည်းမလိုက်လာရအောင်လုပ်တာဘူး။တမပါ။အဲ့လို့ဆိုတော့ဘာနဲ့ပြောရလဲဆိုရင်တော့จุตุရဲ့ပကတိလူရဲ့ဒီတွေ့တဲ့လုပ်ပါပါတယ်လို့သူပြောပါပါတော့။တမပါ။အဲ့တော့လူရဲ့ရည်တွေ့ရတော့ပဒါနာလဲကြပါလေကြာ။တမပါ။အဲ့ပဒါနာကြတာဖြစ်တဲ့သူတို့ကလည်းပဲအဲ့ဒီကုနာပေးတန်းနိုင်မှုကုန်သိခါတို့ကုနာအပြင်ဘက်ကကုန်သိခါတို့ဆိုတာတဲ့တကယ်လူတွေရဲ့ကုန်သိခါကဘာကြည့်ပါလဲတမပါတို့လည်းအဲ့လိုနေလိုက်တာပေါ့မှပြီးတော့တော့နေစားကြပါလေတမပါနေသားခရရတော့တွေ့ရပါလေလို့ပြောရမှာပေါ့ခါတမပါဒါအပြင်မှာနေပြီးတော့လေးစားရောက်ပြတာတော့မဟုတ်တော့ဘူးပေါ့အဲ့ကျွတ်တို့လေးစားကြတာဆိုတော့ကျွတ်တို့ရဲ့ပြောတာဆိုတာနေတာထိုင်တာလုပ်တာကြိုက်တာကိုကြီးပေါ်မှာပေါ်ထားပေါ့ဗျာအဲအဲ့လိုမျိုးပိုက်ဆံရတယ်ကျုပ်တို့ချွေးချက်ကတော့ဘာမှမရှိတာဆိုတော့ကျုပ်တို့အကျဉ်းသားတွေအချင်းချင်းကလည်းဖြစ်ဖြစ်အဲဝါသားတွေကလည်းဖြစ်ဖြစ်ထောက်မှုတွေကလည်းဖြစ်ဖြစ်လေးစားချရတာကိုတွေ့ရပါတယ်ဗျာအဲလိုဆိုတော့အဲကျုပ်တို့ကတကယ်လို့အဲကြောချောပဲပုံသက်တာမျိုးလူလူတည်းရှိတယ်လို့ဆိုရင်တော့လည်းကျုပ်တို့ချေအဖြစ်ခံရမယ်လို့လည်းမပါတော့တော့ပါတော့အဲ့လိုကျွန်တော်ခေရဝါဒနဲ့ကလည်းပဲအစအစမလိုက်လျောနဲ့အောင်ကိုယ်ဆက်ကျင်မှာလို့ဆိုတဲ့အခါတော့ဒါအဲစုဆိုတာဟာဖြူတာရလို့အများကြီးကနေပြီးတော့ဖြူတာကိုအပြားခံတာပေါ့ဗျာတော့ပါဘူးအကျွတ်တော့အဲ့ဒီလိုတော့ခံရတဲ့အနေအထားမရှိပါဘူးကိုယ်ရဲ့ဒီအပြည့်သက်ခံတဲ့ကိုယ်နေတာပေါ့ဗျာဒီပြေးတာလားဒါလေးစားချပါလေလို့သူလည်းပြောပါတယ်တော့ပါအထောက်ထဲမှာပါမတီမတီငါးချက်တမငါးချက်ဆိုတာမျိုးလူအတူတူပဲဖြစ်နေတာဆိုတော့ပဲအဲ့ဒီတီငါးချက်တမငါးချက်ထရပဲကိုယ့်ရဲ့ပကတိအစီသွေးလေးပေါ်မှာနေပြီးကြလားဒါလေးသားမယ်သူမလေးသားမယ်သူကခွဲခြားချာတာဆိုတဲ့အခါကျတော့ကျုပ်တို့ဟာတော့နှစ်ချက်ဆန်းနေဖြစ်တော့မရောက်ပါဘူးလို့ပြောအောင်ပေါ့နော်ဒါထောင်ထဲမှာဘိုးချင်းအတူနေတဲ့အခါကျတော့ရင်သားတွေရဲ့ပေါ်မှာဆက်ဆံခံရတာနဲ့ဆက်ရပြီးတော့ဘယ်လိုပြန်ဆင်းရဲစရာတွေတွေ့တယ်လဲဆိုရဟာမျိုးအတိုက်ဆက်ရတယ်မေးတာလို့ဖြစ်ပါတယ်เนาะတမပါဗျာဟိုပြီးတော့ဆရာတော်ရဲ့အဲယူဆကြောင်းတော့ဆရာတော်ကန်ဆွဲထားတဲ့ပြီးပါကြောင်းတော့ဟိုတိစားဖိလိုက်တာမျိုးအဲရှိတာမျိုးရှိခဲ့ပါဗျာကြုံချင်တယ်အဲ့လိုမျိုးလိုကြုံချင်ပါတယ်ကြုံလို့မရတာပါတမပါအဲတကယ်တော့အဲ့လိုမျိုးလိုဖိနှိပ်ချင်ပါတယ်ပထမဆုံးတနေ့မှာအကျဉ်းကျပြီးတဲ့နောက်အစဆုံးအကျဉ်းကျတဲ့နေ့မှာအကျဉ်းသားမှတ်ပုံတင်ရပါတယ်အကျဉ်းသားမှတ်ပုံတင်ကမ်းမှုသွားတဲ့ခါကျတော့ထောက်မှုတယောက်ပေါ့နော်သူကလည်းထောက်မှုဘုဆာနဲ့မဟုတ်ပါဘူးဘာမှရောက်ဖို့အရာစားနေတယ်လို့လို့အဲ့လိုကျုပ်ကိုသူတရားဆွေးနွေးတယ်ဆိုပြီးတော့အဲနေပါအကြောင်းစာပြီးဆွေးနွေးတော့မဟုတ်တော့အဲကျုပ်ကပြောတဲ့ဟာကသူတူတည်ကြတာနဲ့မတူဘူးပေါ့နော်။
အဲ့မတူတဲ့ကြက်ဖယ်လို့ညာလို့ဆိုမျိုးလို့ပြောချင်ပါတယ်ဘုရားနောက်တော့လည်းသူကနေပြောသူ့ကိုမျက်နှာရှက်ပြီးအာဏာနေရတဲ့အဖြစ်ရှိပါတယ်ဘုရားတကယ်တော့သူတို့ပြောတဲ့အသည့်မျိုးကဟုတ်မှမဟုတ်တာဘူးမဟုတ်တာဆိုတော့မဟုတ်ဘူးလို့ဆိုတော့လည်းကျွန်တော်လည်းပြောတာပါပဲအဲ့ဒါကျောင်းရဲ့ခါကြသူငွေတာပို့ပါတော့။အဲ့လိုရှိပါလား။ကျောင်းမှာလို့လည်းတကယ်ဖိနှိပ်ထားရတဲ့ဖြစ်တော့မရောက်ပါဘူး။တမပါပြတော့။အဲ့ဖိနှိပ်ထားရတဲ့ဖြစ်မရောက်ဘူးဆိုတာလက်တော်ကတော့ဖိနှိပ်ထားရတာပေါ့နော်။ဥမာသူရှိရတဲ့ဝဲကလထိုင်မှာကျုပ်ကိုထိုက်ခိုင်းတဲ့အစား။အဲ့လိုလူနဲ့ကိုယ်နဲ့ထိတိုက်တွေ့သွားပြီဆိုတော့တကယ်ပြောတကားချင်းမတိုက်ဆိုင်တော့ဘူးဆိုတဲ့ကြ။ပတ်တရအကျဉ်းသားပဲ။အဲ့လိုအဲ့လိုမျိုးမတက်ကြချုပ်ပါလေ။ကျောလည်းမတရားတာဘာဝင်လေးပါလဲပေါ့လားပြန်ပါပြန်အစိုးရကတော့တစ်ဆက်ပါပြောတော့သူများထက်ပူပြီးတော့အခွင့်အရေးရရကောင်းတယ်လို့လည်းမဟုတ်ဘူးကျောကိုစီးခတ်ထားတယ်စီးခတ်တဲ့အတိုင်းတော့ပြန်ပါပြန်ပါဘူးအဲ့ဒီကတော့ပေါ့လားပြန်ပါပြန်အာနာစီးခတ်ခံရတာတစ်ဆက်ပါတယ်လို့အဲကြောက်ပါတယ်လို့ဆိုတာတစ်ဆက်တော့မရှိဘူးအေးချီလေးချီနေနေလိုက်တာပဲကျောအဲ့လိုပေါ့လားဆရာကတည်ရင်ခတ်တယ်ဆိုတာဟိုရေဘက်ထုတ်တော့တာ။ရေဘက်ထုတ်တော့ဆိုတော့တော်ခတ်တာပေါ့။အဲ့ဒီတော့မှမရှိရေဘက်စီရှစ်လခတ်ခံတယ်။ဟုတ်။အဲ့ရေဘက်ထုတ်တော့ဟိုဘယ်ရေဘက်စကားကိုထုတ်လဲခင်ဗျ။အဲ့ဒီတော့မန္တလေးကနေကြာတာဆိုတော့လွန်ကျော်ဆိုတဲ့ရေဘက်စကားကမြေသားမျိုးရဲ့အရှိကနာပါပါ။တော်ပါ။မြေသားမျိုးရဲ့အရှိကနာ၄၆မိုင်ခွာမယ်လို့ဝေဒတိထားတာရေဘက်။ဟုတ်။ဝါဆိုင်တဲ့ရေဘက်စကားပါ။ဟုတ်။လူလူကျမ်းမှာပြောဆရာတော်ခါပထမတော့လူတစ်ဆိုတော့ရေဘွားကောက်ရတာပေါ့ဗျာဒီမှာအဲဝါကောက်ရတဲ့ခါကျတော့အကျိုးလိုလည်းဒါရေ20လောက်ရှိမလားဒလားလောက်ရှိမလားတူကောက်ရတယ်ဟုတ်ဟဲ့ဘာချလာလဲပါနေရာလည်းပူပြေပေါ့ဗျာဒီမှာဆိုအဲနေရာလည်းပူပြေပဲကောက်တယ်ကျပါလေဒီမှာအားလို့တို့အပြေတို့ဝါကောက်လာခဲ့တာသူတို့ကောက်ပြီးရက်ထားတဲ့အဝတ်ထည်ကြီးတို့ဝတ်လာခဲ့တာတို့တခါမှဝါမကောက်ဘူးလေအဲအခုဝါကောက်ခွင့်ကြုံတဲ့ခါကျတော့ဘုရားဆင်ညမဲ့လူတွေအတွက်အထည်ရက်ဖို့ရကောက်လိုက်မယ်ကွာလို့အဲဒီတော့ဝါကောက်တာဝါရကျိုးတာတော့ဝါကောက်တော့ညုံတဲ့လူကိုတတ်သိချင်းတူတဲ့သူတွေကလို့ပြောလို့ပြောလဲဆိုတဲ့ခါကျတော့ချီလည်းကုန်ခဲတာကွာကုန်ခဲတာနဲ့တို့ကပြောတာပေါ့ဗျာခုက9နာရီပဲထိုးသေးတယ်အဲလိုပေါ့ဗျာဟိုဘက်ကနေပြီးတော့ဟိုအကြောင်းတစ်ကြောင်းကနေပြီးကြေပေါင်းခောက်ပြီးတော့နိုင်ထိုးပြတာကိုကြားတဲ့အခါပြောတော့ကျိုးကတော့ဘယ်လိုဖြစ်တယ်ဆိုတော့တကယ်ယူယူလေးပြောတာခောက်ကိုယ်နဲ့ရီတော့ထိုးတော့မလားလို့ဒါပြဘလောက်ကပြီးလေစိတ်ထဲမှာအဲ့လိုဖြစ်တယ်အဲ့လိုကလည်းဘာကောက်တဲ့တံဖြုတ်တော့မယ်ပေါ့ဗျာတံဖြုတ်တော့မယ်လို့ဆိုတော့ဒါပြဘလောက်ကမကောက်တဲ့အတေကိုအောက်ခေတာလို့အဲ့ကျိုးကတော့စိတ်ပါလည်းဘာကောက်တာလို့ဆိုတော့ကြာတယ်လို့ထင်သူကတော့ဝါကောက်နေရတာကိုအကြာကြီးလို့ထင်တယ်။အဲအဲ့လိုမျိုးလို့ကျုံနေသူတို့နဲ့ခြားတာပါလေ။ဟောခိတာဆိုတော့ခိရည်ကတော့ကျုံတာပေါ့ဗျာ။ဘယ်လိုကျုပ်တို့ဝါကောက်တာမပြောင်းဘူးလို့ပါတော့ဗျာ။မပြောင်းဘူးဆိုလည်းပြောင်းကောက်အောင်ပါဗျာလို့ဒါတော့ကျုပ်ကလည်းမြင်တဲ့ဟာတော့ဘုမကောက်တယ်မူလို့ထင်နေတာမကောက်တာပါလို့ဆိုတာမျိုးပြောရတာပေါ့ဗျာ။ဒါအဲ့လိုကျုံနေမှုတွေတယောက်ပါတယ်။အဲဝါကောက်လို့ပြီးပြီအဲဝါတိုင်းကိုသွားပြီးကလာဝါသွင်းဖို့ရတဲ့သူစုနေပြီပေါ့နော်စုနေတော့ပါကျုပ်ကပြောတယ်ဟောဒီဝန်တန်းတော့ကျုပ်ရဲ့မှုတွေပေါ့နော်စိုးတယ်ကွာတခါတော့တပါအဲ့ဒီကောင်ကိုလို့ကြောင်မှုရုံဝတ်ထားတဲ့ဟောဒီစက်ခုံကဒီလိုတတ်တာကိုကကြောင်မှုရုံကိုဝတ်ထားတဲ့ဒီလိုမှတ်ထားအဲ့ကြောပြောတော့ဟောရာအဲ့တော့ကြောဝူရဝှထားတဲ့သူနဲ့ကြောဝူရဝှထားတဲ့သူနဲ့နီးနီးမနေနဲ့တော့လို့အတူဟိုတော့ပါနေကိုတီတော့ပါနေလို့ကျုပ်ကတော့အဲ့လိုနေတာသူကအဲ့လိုတင်လာတော့သူမပါဘူးပြန်သူလည်းနားရပေါ့ဗျာအဲ့တော့သူ့ကိုမေးရောလေအဲ့ဘာလို့ထောင်ကြတာလဲနေအပြာဟိုဖုန်ကြီးလုံးလို့ကြာပါလို့ပြောတာပေါ့ဗျာဖုန်ကြီးကအပြာဟိုကိုချရတာပေါ့ဘယ်လိုလုပ်ပါရလဲအဲ့တော့နေပြီးတော့အဲ့တော့ဟောက်ပြီဟောက်တယ်ဆိုတာရိုက်ပေါ့ပေါ့သူရိုက်တယ်ဆိုတာလေသူတို့ကဘာမှမဟုတ်ဘူးသူတို့နဲ့စကားချင်းမတည့်ရိုက်တာပေါ့လားတမန်အဲ့တော့သူ့ကိုယ်ဟိုလေအဲ့လိုခံရပြီဆိုတော့ကိုယ်ကဒီလိုက်ညီလို့မရတော့ဘူးလားသူလည်းတော့ဝေးတော့ဝေးရတယ်တမန်အဲ့ဒါအဲ့ဒီကိုဝင်သွားတာပေါ့လားတမန်ဆရာကြီးလို့
သူကကြောက်ရမှုတွေပါလို့သူသိစကားမပြောတတ်လို့တော့ကြောက်ပြောနေတယ်လို့ဆရာမေးပါလို့ဟုတ်တယ်ကျောင်းအဲသူမေးတာကိုကြောက်ပြောတာပါသူပြောတယ်ကွာသူမှားတယ်ဘာတိတော်မဟုတ်တာဆိုတော့ကိုပြောလိုက်တယ်ကြာကြီးသူလုံးရှိတော့ပါဗျာအဲ့တော့သူပြောစရာမရှိတော့ဘူးပြောစရာမရှိတယ်ကြာအခုကြီးတလို့ဆိုတုတ်ပြီးလာပြီးတော့တုတ်ပြီးတယ်လို့အဲ့ကြောင့်ပြောပြောတယ်တကယ်တော့သူကဆိုရဲတော့အဲ့နာမှာရှိနေတဲ့ရေပြုံကြီးတစ်ခုကိုအတုံကြီးနဲ့ရိုက်တယ်ဟောတယ်သူလည်းလည်းပါလဲတုတ်တယ်တုတ်ပြီးလာပြီးတယ်လို့အဲ့ဒီဒုက္ခလို့ဆရာတို့လက်ထဲကိုထောင်ဝအပ်ထားတာကရံဖြစ်တဲ့သူတွေလို့အလုံးမလုံးတဲ့သူတွေလို့အဆုံးမကိုရံအတွက်အပ်ထားတာပေါ့တော်ကျုပ်ကရံလည်းမဖြစ်ဘူးအလုံးမလုံးပဲနေရှောင်းသိနေတဲ့လူလည်းမဟုတ်ဘူးလို့ဆိုတော့အဲ့ဒီဒုက္ခကျုပ်ရဲ့လူပြန်ရတယ်လို့အဲ့ကျုပ်ကထုတ်ပြီးရပေါ့အကျော်လည်းပြောလိုက်တာတော်တော်တဏှာကြီးကိုမောင်းတင်ပြောတာတဏှာကိုပြီးလာတယ်တဏှာလည်းပြီးလာတယ်ဒီတဏ္ဍကားလို့ဒီရဲဝဲဆရာကိုလာပြီးတော့အဖြတ်လုပ်မယ်နဲ့တိုက်ကြခိုက်ကြမယ်လူတွေကိုဖတ်ပြီးတဲ့လူတွေကိုပြဖို့ခတ်ဖို့တဲ့ဆရာတို့လည်းထဲအထလာလို့ကျုပ်ကအဲ့လိုလည်းပဲပြေးသွားတော့ဘာလဲမဟုတ်ပဲဆရာတို့ရဲဝဲဆရာကိုတိုက်မခတ်မယ်လူလည်းမဟုတ်တာပြတော့ဒီတဏ္ဍကကျုပ်ဖြစ်လို့ပဲရပါလေတဏ္ဍပြီးတာပေါ့လို့ပဲနောက်ကြတော့လူကျုပ်လာပြီးပြေးတယ်မေးတယ်ဆရာကအဲ့လိုပါလားဆိုလိုတာကတော့ကိုကဖိမလို့တော့လောက်တာပေါ့ဗျာဖိမလို့လုပ်ပြီမလို့လည်းပဲမှန်တော့ပညာရှိရဲ့အာစကားလို့ဆိုတဲ့ဟာတကယ်ပဲဗျာကိုကနေပြီးတော့အကွက်စီစီအချိုးကျကျစကားပြောလို့ရှိရင်ဘယ်တစ်ဖက်သူတွေကဖိလို့ခင်ရပါ့ဗျာအဲအဲ့လိုမျိုးနဲ့ကြုံပါလေဟာဆရာတော့ဟိုထောင်ထဲမှာပေါ့လေခုနကဟိုထေရဝါဒဆရာတော်ကြီးတွေလည်းဟိုထောင်ကျကျလိုက်ဆိုတော့ထောင်ထဲမှာအဲ့လိုပေါ့ဒီဘာသာရေးရလို့အပြိပါအပြင်းဖလဲတာလို့ပါဘူးအဲ့လိုမျိုးတွေဆရာတော်ကြီးတွေနဲ့ဖြစ်စေဒါမှမဟုတ်ဟိုထေရဝါဒကိုကိုယ်ကယုံကြည်တဲ့အဲပုဂ္ဂိုလ်တွေပေါ့နော်အဲ့လိုမျိုးတွေဆရာတော်ကိုလာပြီးတော့လို့အပြင်းဖလဲတာလို့ဆွေးနွေးတာလို့အဲ့လိုမျိုးမမတ်ရကြုံတာလေးရှိတယ်ဟိုပြောပြပါဦးခင်ဗျအဲ့ဒါတော့ပထမအကြိမ်ထောက်ကြားမှာပဲရှိတယ်ဘာသာရေးထောက်ကြတော့တော့ကျုပ်တို့ကလည်းတိတ်ကြီးဘာမှဖြစ်သေးမလို့ဒါစကားပြောတိတ်တက်တည်းလို့ပြောသွားတော့တို့ပါလို့ပဲပါဏာတိပါဒမတက်ရဘူးလို့ဆိုတာတကယ်တော့လူကိုမတက်ရမှာပြောတာပါတော့လို့ကျုပ်တို့ကပြောပြီလို့ဆိုလို့ရှိရင်အဲ့ဒါကတော့အညင်ပွားလို့မဆုံးတော့ဘူးပြောပါမှာပေါ့ဗျာတကယ်တော့လူသားမတက်တာမဟုတ်ဘူးပေါ့နော်အောက်လောက်ကြီးလည်းမတက်ရမှာပဲပေါ့နော်ဟုတ်ဘူးဟာလို့တကယ်တော့တို့ဖျားမတတ်ရဘူးလို့ဆိုတဲ့အကြောင်းကိုပြညတ်ခဲ့တာကလူတွေငြိမ်းချဖို့အတွက်ပြောတာလို့လူတွေငြိမ်းချဖို့အတွက်ပြောတာဆိုတော့အဲ့ဒီမတတ်ရဘူးလို့ဆိုတာသွားသတ်လိုက်ရဲ့တော့ကြာတည်တဲ့လူကတည်ပြီးပြည့်မယ်တည်တဲ့လူဖြစ်မျိုးတွေတည်တဲ့သူပက်သားတွေဆိုတာလည်းကိုယ်ဘယ်လိုကြည့်ရမှာလို့ဆိုအဲ့လိုကိုယ်ကြည့်ရကိုယ့်ဘက်ကလူကလည်းသူတို့ဘယ်လိုကြည့်ပါတော့ဘယ်လိုဆိုရင်အုပ်စုနဲ့ချိုးကွဲပြီးပါလို့ကွယ်ပြီလို့ဆိုလို့ရှိရင်လောကကြီးငြိမ်းချမှုဘယ်လိုဖြစ်နေမှာလဲ။အဲ့လိုမဖြစ်နိုင်လို့လို့မတတ်ရဘူးပြောတာဖြစ်တယ်။တကယ်တော့မတတ်ရဘူးလို့ဆိုတာအကောင်းဆုံးနေပါမတတ်ရဘူးလို့ဆိုတာကအိန္ဒူတွေရဲ့လုံနာပြောတာပေါ့ဗျာ။အိန္ဒူကဒီလူတည်လို့ရှိရဲ့ဒီလူကိုယ်ကအတ္တမာလေးထွက်ပါတယ်။အဲ့ဒီအတ္တမာလေးကခွေးရဲ့အမေဝါနဲ့ဝင်ရင်တော့ခွေးလေးမွေးလာတာပေါ့။နွားရဲ့အမိဝါနဲ့ဝင်ပါလိမ့်မွေးလာတာလို့လူရဲ့အမိဝါနဲ့ဝင်တော့လူလေးမွေးလာတာလို့အဲ့တော့လူစီရအတ္တပါခွေးစီရအတ္တပါမားစီရအတ္တပါအတူတူပဲလို့ပြောမှဆိုတော့ချင်းကောင်းရင်းကောင်းလေးစီရအတ္တပါနဲ့တို့လူစီရအတ္တပါနဲ့တော့အတူတူပဲလို့အတူတူပဲဆိုတော့လူသတ္တနဲ့ချင်းကောင်းရင်းကောင်းသတ္တနဲ့လည်းအတူတူဖြစ်သွားတော့တာပါလို့အဲ့ဒါဟိတ်တူလို့တို့ကအဲ့လိုမျိုးလို့တပြောင်းပြန်ပြန်သွားလာနေပြီခလာအဲ့လိုတို့ဒီရဲ့တို့ဒီအထပ်သွားရတဲ့အတ္တမှာလို့ဆိုရမယ်သူကလက်ခံတာမဟုတ်တာပဲလို့ထုတ်ဖို့တော့ပြန်လက်ခံဘူးပေါ့အဲ့ဒါတော့ပြောလို့တော်တော်နားမလည်နိုင်ဘူးအာပေါ့ပြောရတယ်အဲ့ဒါတော့ပြောလို့လည်းပဲမနိုင်လို့ဒါပဲဖြစ်လျှော့သွားကြတယ်သူတို့တော့နားလည်တော့ကြားဘူးလို့သူပြောတော့အဲ့လိုရှိပါတယ်အဲ့ဒီတုန်းကတော်တော်များများရှိတယ်အဲ့နောက်ထောင်ကြတာကြီးကြတဲ့အခါကျတော့မရှိတော့ဘူးနောက်ထောင်ချတာရောတော့ဒုတိယအကြိမ်ဆိုရရထောင်ချတော့
ဟိုဒီ30ဆိုတဲ့ကျောင်းသားတွေနဲ့ပေါ့ဗျာတော့တော့သူကြီးကိုလိုပဲဆူရတယ်ထောက်ခံတာနဲ့စတင်ပြီးတော့ထောက်ကြတာတွေအများကြီးရောက်တာပေါ့တမန်ပါဗျာအဲ့ဒီ30ကျောင်းသားတွေကိုသူကကြားပြောတာကြားပြောတာဟာဖုန်းကြီးကကြားပြောဖို့ရှိတယ်တော့သူကလည်းအဲ့တော့တခြားဖုန်းကြီးတွေလည်းရှိတယ်ဗျာတမန်ပါတခြားဖုန်းကြီးတွေရှိပြီသူကကျုပ်တော့တက်ပြီးသေးတယ်တမန်ပါအဲ့ကျုပ်တော့တက်ပြီးသေးတာတစ်ချက်ကျုပ်တော့ဒိတ်ခါမရှိဘူးပေါ့ဗျာမရင်းကျက်ပေါ့ဗျာအဲ့လိုဆိုတော့လူနေရတော့ကျုပ်လည်းဖြစ်တည်ကြတော့မရှိကြပါဘူးအဲ့ဒါလိုကျုပ်ကအပြာဘုံကြီးလို့ဆိုတာဖြစ်တယ်ပြောတော့ကျုပ်ကမပေါတော့ဘူးဗျာအဲ့တော့ဦးစိန်လာဦးနဲ့ဦးခင်ပေါင်းဆွေနဲ့ရောက်လာတယ်တူပါဘောက်မှရောက်လာတယ်တူပါသူတို့ NLD လူငယ်လေးတွေအနေနဲ့ပြောတော့သူတို့အစီရင်ခံတာပေါ့တော့သူကအပြာဘုံကြီးတည်းပေါ့အေးအဲ့လိုဆိုလို့လည်းအပြာဘုံကြီးလေးလာတာပေါ့ကွာလို့ပြောလိုက်တယ်လို့ပြောတယ်တူပါဒါနဲ့တို့တယောက်ကကျုပ်ကိုလေးလာလို့ရတယ်ကျုပ်နဲ့အတူတူနေနေတဲ့ထောင်ကြငါးညလေးတယောက်ကိုအိမ်သားတဲ့ရင်နဲ့မေးတယ်ပေါ့ပြီးတော့အိမ်သားလည်းအကာလည်းမရှိဘူးဗျာပြောလို့ဆိုတော့အခင်းလည်းမရှိပါဘူးတွင်းကြီးပေါ်မှာတုံးနေတင်ထားပြီးတော့အဲ့ဒီတုံးနေပေါ်တက်ပြီးတော့အိမ်သားသွားကြတာပေါ့ဗျာအဲ့ဟိုနာတုံးပေါ်အိမ်သားတယောက်တက်တယ်နာတုံးပေါ်အိမ်သားအိမ်သားတက်နေခြင်းနဲ့စကားပြောကြတာပေါ့ပြောတော့ကျုပ်နဲ့ခန်းထဲအတူတူနေတဲ့ကလေးတယောက်မေးတယ်เบี้ยอาจารย์คนนี้เนี่ยอยู่นี่ล่ะโซ่เข้าป่าครับก็บอกว่าครับพระชิคุยล่ะกว่าไอ้คนเนี้ยครับเออเบี้ยครับเจ้าก็เลยพระชิไม่คุยกับผมโหลเลยไอ้กองนี้ก็บอกว่าคุยกันเนี่ยแล้วไม่บอกผมครับแต่ว่าเจ้าเจ้าของตัวติเนี่ยล่ะครับตัวอุเสนาอูโหลอุขึ้นมาโอเคโหลก็บอกอ่ะพอจนเราพระชิคุยอะไรพระก็ถูกล่ะครับตัวไอ้อยู่พระบอกเลยแหละอุขึ้นมาโอเคအာမေဘုရားလည်းရှိဖို့ရတယ်ဗျာရှိသေးလားကွာလို့ပြန်ပြေးတယ်အဲ့တော့ပြောပြန်ပြောတယ်ကျွန်တော်တို့ဗျာကျွန်တော်တို့ခံတင်းနဲ့ဟုတ်ခုကလားပေါ့တို့ကကျွန်တော်တို့ကောင်းအောင်ခံတင်းမှာလားဘကောင်းနာတွေကနေလွတ်ပြောက်အောင်ခံတင်းမှာလားပေါ့အာတို့ဗျာခံတင်းနဲ့ဗျာမဟုတ်ဘူးဟာပေါ့ဟုတ်ပါဘူးခံတင်းနဲ့ဗျာကမဟုတ်ပဲနဲ့တို့ကကျွန်တော်ကဘာမှမပြီးမှာပါပေါ့ပဲနဲ့သူ့လူရှိခိုးပြီးဘာစုတောင်းနေပါလဲဟုတ်အဲ့လိုပြောလိုက်တယ်အဲ့ကောင်ကတော့ဒါကျုပ်တို့ရဲ့လေးပါနေကိုသူကရတယ်ဒီပြောတာပေါ့ဗျာပြောပါဦးအဲ့တော့ဘယ်ရဥဒိလာကပြောတယ်ဟာခင်ဗျကလေးပြောတာဟုတ်တယ်ဗျာပြောတယ်ကလေးပြောတာဟုတ်တယ်ဗျာဆိုတော့သူတို့ဆက်မပြီးတော့ဘူးလားဒါနဲ့ကျုပ်ကိုသူတို့ခန်းကိုပြင်ပြင်ပြီးသူတို့တယောက်ကအတူနေရတာပေါ့သူတို့ခန်းပြင်ပြီးတော့ကျုပ်ကိုတရားခေါ်ခိုင်းတယ်ပြောပါတရားနာတယ်ဥက္ကဘောင်ဆွေကတော့တရားနာတာတပိုင်းတစ်စားနဲ့ပြောင်းသွားတယ်တွေ့ထောင်ပြောင်းသွားတာနဲ့ပါသွားတယ်ကမနာရဘူးပေါ့ဗျာဥဒိလာဘုရားတရားနာရတယ်ဗျာတော်တော်ဓမ္မစက်ကြဘုကိုဒင်္ဂ6ခါနာရတယ်ဗျာအဲလို့ဆိုတော့သူကတော့ပေါ့နေတယ်ကိုပြောရပါမယ်ဗျာတော့အဲလိုမျိုးလိုရှိပါတယ်ကိုပြောရပါဗျာတော့တော့အဲ့ဒီအနေတရားလူလေးတွေပဲပေါ့ဗျာဟောဘုတက်ဦးလို့ဇောအောင်တော့ဗျာသူသိမှာတော့အဲ့ကလေးသိတယ်အဲ့ဒီဆိုအဲ့ကလေးတွေသူကြုံပြားနာပဲတယ်ပဲတူပါအဲကြုံပြားနာကြတဲ့သူတွေအချင်းချင်းလဲနာတယ်တူပါအဲသူတို့တွေလည်းကျုပ်တယ်သူတို့ဆိုရင်ဒီတရားကိုလက်ခံထားတယ်လို့ပြောမဲ့ထင်တယ်အကြောင်းသိလို့ရှိပါဗျာအဲအဲ့လိုပဲသူတို့ကိုခေါ်ပါတယ်သူတို့လည်းပဲအဲလေးကဆရာတော်လေးကဆရာတော်ဆုစုပြီးတော့ပြန်လာတယ်သူကလည်းတခါဟောလို့ရှိရဲ့အဲဆလင်ခါရတော့ဆလင်ခါရတော့ဟောတယ်အဲ့တော့ကြောင့်မှဒီတရားဘက်ကပြတယ်ပေါ့ဗျာဟောသူကစိတ်ကြရဲ့တတ်တယ်တတ်တော့ရဲ့ဒိဋ္ဌိလောဘရဲ့အဲအဲ့ဒါနဲ့လည်းတော့ပြောရအောင်အဲ့ဒီ၄တုလောက်ကိုကျွန်တော်ခေါ်တယ်။ဟုတ်ပါဘူး။အဲ့လိုဖြစ်တဲ့အတွက်အဲ့ဒီတော့ကတော့ဓာညာတူပါ့မလား။ဟုတ်ပါဘူး။ဓာညာကြီးပြန်လာပါတယ်။ဟုတ်ပါဘူး။အဲ့သူတို့အိမ်ကြီးကနေပြီးတော့လာပြီးတော့အဲ့တွေ့တဲ့အခါဖြတ်ရှိဖို့တော့ငါသားဖြတ်ရှိဖို့အဲ့လိုပြောတယ်။ပြောတဲ့အခါသူတို့ကပြန်ပြောတယ်။ဒါအမေကျွန်တော်တို့ကဖြတ်ရှိခိုးရမယ်ဘုံကြီးထက်ကျော်တယ်ဘုံကြီးတို့တော့သူကတွေ့နေရပြီဖြစ်တယ်ဆိုကျွန်တော်တို့ဖြတ်ရှိခိုးလို့ဆိုတာမပြောနဲ့တော့လို့သူတို့ပြန်ပြောတယ်လို့သိရတယ်လားအဲလိုလားတာအဲဒီဒုတိယအကြိမ်ကတော့အဲကျုပ်ကအဲ့တော့တရားများများဟောအဲတတိယအကြိမ်ကျတော့အဲကျုပ်လည်းသိတော့တရားမဟောရတော့ဘူးပေါ့လေဘာလို့သူတိုက်ထဲမှာတယောက်ထဲပဲနေရတာညာလေတယောက်ထဲမြင်နေရတာဆိုတော့ဘယ်သူနဲ့မှလည်းပဲသိမတွေ့ရတော့ဘူးသူပြောတယ်ပေါ့တော်တော်ကျတော့ဘလို့အလွန်ကြီးရဲ့တင်းနေနဲ့လာပြီးတရားနာတတ်တဲ့သူလေးແນວຕົວລາວກໍໂຕຍາຈາມາວ່າເອີ້ລູກຊິວ່າແດ່ເຈົ້າກູຈົກຊິມາແດ່ກັດດິກາເພ່ໂກລູກແມ່ຕາຍຕາມແມ່ວ່າເນາະຊິມາພຸ່ນຍີມຍາແລ້ວແດ່ເຈົ້າແດ່ເຈົ້າກູເອີ້ລູກແມ່ນເລີຍຖາມໂຕວ່າສາວບໍ່ໂຈກູ
တည့်တည့်လောက်ပို့လိုက်နေတဲ့ကြာအကြာရောက်တဲ့အခါကျတော့ဟုတ်ပါဘူး။အဲချုပ်တော့လည်းအဆောင်ပေါ်မှာတော့ထားပါတယ်။ဒါပေမဲ့နေတိုင်းရုပ်ထွက်နေရတာရဲ့အဲရုပ်မထွက်တဲ့ရက်စီနဲ့ထောက်လိုက်ရက်နေပြီးတော့အဲဒီရက်နေပြီးတော့ချုပ်ကိုခေါ်စစ်နေတာ။ခေါ်စစ်တော့အဲဒီရက်ညပါခေါ်စစ်။တခါတခါနေလေလောက်ခရခေါ်စစ်တယ်ဟုတ်လား။ခေါ်စစ်တော့သူတို့ကညောင်းနေပြီ။သူကအိတ်ချင်းနေပြီခုနေချင်းတူတာတို့ကတော့ကျုပ်စိတ်ကိုလာတဲ့ဟာတွေပြောမရဘူးအိတ်ချင်းနေလို့ပြောတယ်ဘုန်းကြီးကတော့ဟုတ်တယ်ဒီလိုပြောတယ်လေဟာကြီးမှားတော့ခင်ဗျားတို့ကစိတ်ဝင်စားတာတွေမေးနေတာပြောလို့ကျုပ်ကတော့စိတ်ဝင်စားတာတွေပြောနေတာလို့ကျုပ်เจ้าကဘာမှထင်ကြလည်းမရှိဘူးဝတ်ကြလည်းမရှိဘူးချမ်းကြလည်းမရှိဘူးပြောတော့ကျုပ်เจ้าကျုပ်ပြောနေတာဆိုတော့ကျုပ်စိတ်ဝင်စားပါတော့အိမ်ပါဘုန်းကြီးအဲ့ဒီလိုအယူတိုင်းတယ်ပြောလို့တိုင်းရောဒါကလည်းဒီလဲတုံးတာကြီးလို့အဲအဲ့လိုပြောပါလားဒါတော့တို့ကတော့ပြုတ်ကိုနှိမ့်ဆက်တာတော့ဖြစ်ဖြစ်ပါဘောဗျာတို့ကနှိမ့်ဆက်ချင်တာတကယ်ကြောက်ပြုတ်လည်းပါလားမဖြစ်ဘူးအေးလည်းမပြတ်ဘူးပြုတ်ပါတာဒါအဲ့နှိမ့်ကြရင်တော့ရုံထက်ပါဗျာအဲ့လိုပေါ့ဒါအဲ့လိုလည်းရှိပါတယ်ကဲပါဗျာဒါတော့အဲ့လိုပေါ့ဒီအချင်းကြအနေနဲ့ကာလာပေါ့အဲ့ဒီကာလာပါလေဆရာတော့ယူပါရမယ်ပတ်တလို့ဟိုတိုင်းရိုက်ဖြစ်စီတော်ဝင်တော်များဖြစ်ဖြစ်စီဆွတ်လို့ပို့အဲဖီအားပေးခံရတာလို့အဲအကြက်ခံရတာဒါမှမဟုတ်ကြောကြားပေးခံရတာအဲ့လိုမျိုးတွေတော့ကြုံဘူးလားဗျအဲယူဆနဲ့ဆက်ရဲလို့တော့ပထမအချိန်တော့ဘယ်လိုရှိတာပေါ့ဗျာဒီလိုအဲဒုတိယအချိန်တော့ရောက်လာတဲ့အခါမှာတော့တော့ပထမအချိန်တုန်းကလေးရပါပဲလေကျုပ်ကနာမည်ကိုဥညာနာပဲဟုတ်ပါဘူးအဘိလိုဥညာဏလို့ဘုံလူနာမည်ပြောတယ်အဲ့ဒါရုပ်နဲ့သူနဲ့ထုတ်စီတိုးရတယ်လို့ဒါရင်ဆိုင်တိုးရတယ်ပေါ့ဗျာဟုတ်ဟုတ်ရုပ်နာမည်ကဥညာဏပဲလို့ပြောပြောတာပေါ့ဗျာအမဟုတ်ဘူးရဲ့လူနာမည်ရှိရမယ်ပေါ့အဲလူနာမည်ကျုပ်ကပြောခုပြောတကယ်တော့ကျုပ်ကိုလို့မှတ်စာရေးပေးတဲ့လူကြီးကကျုပ်နာမည်ကိုကိုဥညာဏညာနာလို့ကိုရေးပြလိုက်တာလို့ကျုပ်တို့ပြောတယ်ပေါ့ဗျာအဲ့တော့ဒီခေတ်လေးပဲကျုပ်နာမည်ကမောင်ညံနဲ့တာတာမှတ်စာရေးတဲ့ထဲမှာပေါ့ဗျာမောင်ညံဆိုတာညာတာပဲပေါ့တာအဲ့လိုနဲ့သူတို့လက်ရှိသွားတဲ့ဖြစ်ရောက်တယ်ပေါ့ဗျာအဲ့သူတို့ခြောက်ချင်တယ်လို့ခောက်ချင်တယ်လို့တဲ့ကျုပ်ကဒါနာမည်ပြောရံတဲ့မှတ်တော့နာမည်ပြောမှသူကနှိတ်ကွက်ရတာလို့သူထင်ပုံရတယ်ဗျာနာမည်ခေါ်ရတဲ့အခါကျတော့ပေါ့ဗျာအဲ့ဘုန်းကြီးဘွယ်နဲ့ခေါ်ရတာဆိုသူကနှိတ်ကွက်ရတာမရောက်ဘူးလို့သူထင်ပုံရတယ်ကျုပ်ကိုဆိုရင်ရှင်မိုးရံတယ်သူတို့ခေါ်ကြတာရှင်မိုးရံဆိုတာကတော့ကျုပ်ရဲ့အမှုတွေထဲမှာအဲရှင်မိုးရံလို့ကျုပ်ရဲ့ဒီမြင်ဝဲပေါင်ဆိုတဲ့သူကနေပြီးတော့စာအုပ်လုပ်တဲ့အခါမှာစာအုပ်ရဲ့ကရောင်နာမည်ကိုရှင်မိုးရံလို့ကျုပ်ထည့်ရတယ်ဟုတ်ပါဘူးသူကထည့်ရမှာအဲအဲ့ဒီနာမည်ကိုမိပြီးကြလားရှင်မိုးရံလို့ခေါ်တော့အဲဦးညာတာလို့တိတ်မခေါ်ချင်တတ်ကြဘူးအဲကျုပ်ကတော့ဦးညာတာဦးညာတာတလုံးနဲ့ကျမထုတ်လေဦးညာနာပဲဒါရှင်မိုးရာကိုခါအောင်ထုတ်ရပါဘူးအဲအဲ့ဒါလေးတော့ဖြင့်တွေ့ရတယ်တခြားအယူဆုံးမှုအပိုင်းဆိုင်ရာတော့တို့ကျုပ်ကိုမပြောထည့်ပါဘူးပြောပါဘူးဒါဟိုတော်တော်ဒုတိယအချိန်ထောက်ကြလို့ဒီတော့ကတော့ထောက်မှုတွေပါတယ်ကနေတော့ညတာတိမစားလို့ဂျူအဲအဲ့လိုပေါ့ဗျာအဲကြက်ကြဲနေတော့လားအဲ့တော့ဖုန်ကြီးတွေလည်းတားယူရတာဟုတ်ပါဘူးဘာလို့ကံကြဖုန်ကြီးတွေဟုတ်ကဲ့တဆောင်းတဆောင်းပါကိုဘုန်းကြီးက30 40လောက်ပဲရှိတယ်ချင်တယ်ဟုတ်ပါတော့အဲအဲ့လိုရှိတယ်အဲကျုပ်တို့တခန်းထဲမှာကို၄၅လောက်ရှိတယ်ဟုတ်အဲအဲ့လိုရှိတယ်အဲလိုဆိုတော့အဲ့ဘုန်းကြီးတွေကလည်းပဲသူတို့ကလည်းပဲညနာကိုချမ်းချမ်းစားကြတယ်ညထွေးကျွေးလာတဲ့အခါမှာမနေ့စားဖို့ဆိုတော့သူကယူထားတယ်ပေါ့လေအဲကျုပ်တို့ကလည်းစားဖို့လည်းယူထားတာပြီးတော့အဖြစ်လဲဆိုတော့အဲအဲ့လိုပေါ့ဗျာအကျိုးအနေကိုတော့သူများနဲ့ထူကြတာလည်းသူတို့တည်ပါတယ်ဒါပေမဲ့လို့လည်းပဲဒါအဲ့လိုမနေအောင်ဘုန်းကြီးရဲ့အသိခါဖြတ်ရမယ်ပေါ့လေသူတို့အဲ့လိုမျိုးလို့အခြေအနေတော့ရှိတယ်91ဝန်းကျင92ဝန်းကျင်ပေါ့ဗျာအဲ့လိုရှိတယ်ဗျာဒါတော့ဘယ်တော့မရှိပါဘူးခင်ဗျာဟုတ်ပါဘူးသူနိုင်ငံကြီးဒီနိုင်ငံထဲကြားတဲ့သူတွေမှာတော့အဲ့လက်မှတ်ထိုးရင်ထွက်ပြီးဟိုလွတ်ပြီးပြန်လို့ပါအဲ့ဒါကအဲ့လိုကျုံတာလေအဲ့တော့လည်းကြုံခဲ့ပြ။အဲ့လိုပဲဖုန်းကြီးတွေကိုခေါ်ခေါ်ပြီးတော့လက်မှတ်ထိုးခိုင်းတယ်ပေါ့ဗျာ။ဟုတ်ပါဗျာ။လက်မှတ်ထိုးခိုင်းတာလည်းဆိုရကောင်းတယ်လား။ဟုတ်ပါ။အဲ့လိုပဲနောက်ကဒီလိုအပြစ်ကိုမျိုးမလုပ်တော့ပါဘူးပေါ့ဗျာ။အဲ့စာရွက်နှစ်ရွက်ပေးတယ်။တစ်ရွက်မှာတက်တော်ရဲ့ပုံစံလေးခုပေါ့ဗျာ။ဟုတ်ပါ။မေးခွန်းလေးခုနဲ့
ဆိုင်ရနေရဖြေခန့်တယ်တိရွက်ကတော့ဆိုရနေဆက်ရင်းနေဟာတိရွက်ကတော့ကိုယ့်ရဲ့အမှုနဲ့ဆက်ရင်းနေဟာအမှုနဲ့ဆက်ရင်းနာက၄ပုတ်ပေါ့နော်အဲဆိုရနေဆက်ရင်းနာ၄ပုတ်ပေါ့အဲ့တော့အဲ့ဒီဒေါ်ရင်းနေကိုပုံစံတွေကိုကိုယ့်သက်ကိုယ့်ရဲ့ကိုယ်ကူကူပြီးတာဖြေရတာပေါ့နော်ဒီတော့အဲ့လိုပဲဆိုရနေဆက်ရင်းနာကိုကောင်းနေလို့ဖြေရတာပေါ့နော်အမှုနဲ့ဆက်ရင်းလို့လည်းဟုတ်ပါလေပါမှုရောက်ကြတာပါဆိုတော့သူပြောတယ်ပေါ့ဗျာဒါတော့မလုပ်တော့ပါဘူးလို့လည်းသူပြောတယ်ပေါ့ဗျာအဲ့တော့ကျုပ်ကအဲ့ဒါကြီးကြားတော့ဟောခုနီးကြီးကွာလို့အစိုးရမကောင်းကြောင်းပြောရတာလည်းဝီးခေါင်းကြပဲလို့ပို့ကြလိုက်တယ်ကျတော့ကောင်းပါတယ်ပြောမဟုတ်ပြောပါဘူးလို့ဒီဘုတ်ကြီးကြီးတွေပြောအဲ့ကျုပ်နဲ့တခြားဘုတ်ကြီးတစ်ပါးနဲ့ပြောတယ်လေးထက်ရှိတယ်အဲ့တခြားဘုတ်ကြီးတစ်ပါးသူ့နာမည်ကိုခုတော့မေ့နေတယ်အဲ့သူကရွှေနေသားဦးရေနေသားဦးကြောင်းရွှေနေသားရဲ့ဦးကြောင်းဖော်တယ်ဘယ်နဲ့အဲ့လာတော့နေရပေါ့ဗျာအဲ့ဒီရွာရဲ့ကြောင်းဘုတ်ကြီးပါပဲအဲ့လူနေကျုံနဲ့အဲ့ဒါကိုပြောကြတယ်နောက်တနေ့ကျတော့ကျုပ်တို့လည်းပဲသူကြောင်းခေါ်ပြီးပေါ့ဗျာအဲ့လိုပဲလှုပ်ပေးဖို့ရအတွက်မေဖို့မေးလေးခုမေးခုရှစ်ခုမေးပြီပေါ့ဗျာမေးတဲ့ခါကျကျုပ်ကတော့ပြောတယ်သူကကောင်းတယ်လားပေါ့ဒါသူကပြန်ဆက်တယ်အစိုးရမကောင်းတော့ပါလို့ကျုပ်ကြီးကြောင်းပြအောင်နေတယ်ပြန်သူစံတာကိုစကြင်ကဖေဖြစ်လို့ပါ။အဲကျွန်တော်လည်းပြောလိုက်ရောလား။တော့ဘုရားရှင်ညာရင်လည်းမကောင်းတာတွေရောကြောရေးတယ်ပေါ့ဗျာ။ဘာလို့သူကောင်းတယ်လို့ကိုမထင်တာဖြစ်တဲ့အတွက်မကောင်းတာလို့ရေးတာပေါ့ဗျာ။အဲလိုတို့တဲ့လူပြောတဲ့ဘုရားလည်းအဲ့တည်းပဲသူကကောင်းမလားပေါ့မသိဘူးလို့ပြောဖြစ်တော့။အဲဘာလို့မသိတာလဲ။ဘာကြောက်ရောင်းနေရောက်နေကြာလာပြီဗျာ။အဲဒါလို့သူပြောပြနေပေါ့။သူကဘယ်မှာဆယ်ကြီးထောက်တယ်ဘယ်မှာလမ်းထောက်တယ်။ကဲအဲ့ဒါဆိုကောင်းမှာမကောင်းမှာလို့အဲ့လိုစိနကောင်းရတယ်ပေါ့လေအဲ့လိုစကောင်းရတယ်သူကတော့ဖြစ်သွားတယ်ပေါ့အဲ့သူကတော့မကောင်းဘူးလို့တော့ငြင်းငြင်းနဲ့ငြင်းမယ်သူ့လည်းလွတ်မပေးပါဘူးအော်သူမငြင်းလည်းမငြင်းအောင်လွတ်လည်းမပေးဘူးအဲ့ကျုပ်လည်းလွတ်မပေးဘူးပေါ့ဗျာအဲ့ကျုပ်ကတော့အဲ့လိုမကောင်းဘူးလို့ပြောတာပေါ့တခါကျုပ်ရဲ့အမှုနဲ့စာရင်းလို့ကြတော့ဘာဖြစ်ရှိလဲပေါ့အဖြစ်ရှိတာပါလဲပေါ့ကျုပ်အဖြစ်ရှိတယ်လို့အဲ့အเจ้าမြတ်ရေဦးမြေအဲ့ကျုပ်84ခုနှစ်ခြေအဟုတ်တွေပြီးသေးမှာကျုပ်ကလွတ်လပ်သွားလုံးပိုင်ခွင့်ရှိတယ်ကိုယ်ခွင့်ပဲရှိတယ်လို့ခြေကဥပဒေပေးထားတော့ဒါနိုင်ငံသားတယောက်ရပိုင်ခွင့်ရှိတာကျုပ်ရတာကိုကျုပ်လုပ်တာဖြစ်တဲ့အတွက်ကျုပ်ကအဲ့ဒီဟာအရာကိုလည်းပဲအပြစ်ရှိဘူးပေါ့ဗျာတို့နောက်တစ်ခုကဘဟုတရားရောင်းနေပြီးတော့ကျုပ်ကိုခွင့်ကြီးထုတ်ဆိုပြီးတော့ထောက်ချခဲ့ပြီလေလို့အဲ့ဒါလည်းကျုပ်ကိုနိုင်ပေးတယ်လို့အဲ့ဒီအချက်နှစ်ချက်အရာကျုပ်အပြစ်ရှိဘူးအကျိုးရေးတော့လေအဲ့လိုပဲအဲနောက်လုံးမှလာပေါ့အဲ့ဒါတော့နောက်လည်းလုံးမှပဲလို့ဒါလည်းပြောပြီးတော့အဲ့တော့အဲ့ဒါကိုဖြေပြီးနောက်ကျတော့အဆောင်ပြန်သွားတယ်ကျတော့အဆောင်မှုဖြစ်တဲ့ထောက်ပေါ်ကနေပြီးတယ်။ဘုန်းကြီးဆိုတော့ကောင်းနေဖြေခဲ့လားပေါ့။ဟာလည်းကောင်းမမကောင်းနဲ့ကောင်းနေလို့ဖြေခဲ့တယ်နော်။ခက်ပဲနဲ့လုံနေတာပေါ့။ကောင်းမှုဖြေခဲ့တာပေါ့။ဟာဘုန်းကြီးဆေးမရှိဝါမရှိနဲ့ထောက်နဲ့ရိုးထုတ်နေအောင်တော့မယ်တဲ့။ထောက်ပေါ်ကနေကြုံပြောတာပေါ့လေ။ထုတ်ရတာမှထုတ်ရတော့ကြားလို့ကြုံရှိတာလားလို့ရွှေမရှိဘူး။ကြုံမငွေလည်းမရှိဘူးကြား။ဘာမှမရှိပဲနဲ့လို့ကျုပ်ကရှိတာလေတခုပဲရှိတာလေအဲ့ဒါတီလာပေါ့အဲကျုပ်ဒီတီလာလေးတော့မှလွတ်ချင်တာနဲ့ပဲဒါလေးရောင်းတော့ပေါတော့ပေါက်စားမယ်ဆိုရင်တော့ဘယ်ကောင်းလဲရလို့အဲကျုပ်ရှိတာလေးတခုကဝယ်တဲ့အနေနဲ့ကတော့မကောင်းတာကိုကောင်းလို့ပဲပြောခဲ့ရလို့ဆက်ကြည့်ပြောတာရတာအဲပြောတော့အဲကောင်ကတော့အဲ့လိုပဲအဲတော့နဲ့ရိုးထုတ်ပြရတယ်အောင်တော့မယ်နဲ့တူတူပြောရတာတကယ်လည်းလွတ်မပြောင်းအလွယ်ဒါရှော့ရတဲ့စီပါပဲလို့လည်းပြောလာခဲ့တာလို့ပြောပါပေါ့။ဟုတ်ပါဘူး။အဲ့လိုရှိရတာ။ဒီအခုဒီတော့နေကြတာတော့ဟောပေါ့ဗျာ။ဆရာတော်ရဲ့ဘုရားကျွတ်မှန်တမဝါဒကိုအခုဒါဒီလူ့ခွဲစီပါပေါ့။ဆရာပါရဲ့။အဲ့ဒီတရားကိုဒီလူ့ခွဲစီကလူတွေကဘိုင်းနာချမယ်။ဆိုလိုက်လာတာဆိုပါလို့ဟုတ်ကဲ့အမှန်တော့တော်တော်များများလိုက်လာကြပါဆိုဒီလူခွဲစီပါဘလို့လက်ငင်းကောင်းကျိုးတွေရရှိနိုင်မလဲဆိုတာဒါကိုတာမန်လူတွေသိနိုင်အောင်ပေါ့နော်ပြီးတော့အဲ့လိုစောင့်ရှိပါဟုတ်ပါတော့ဗျဒါကတော့တကယ်လဲကျုပ်တို့ပြောခြင်းလုံးရပါပဲဒါပေမဲ့သိမိအောင်ကတော့သိထိအောင်ကတော့လူတွေသိအောင်ထိရတော့သူတို့လည်းမပြောနိုင်သေးဘူးဗျဘာဖြစ်လို့လဲလို့ဆိုလို့ရှင်တော့လူတွေစီပါကအဲ့ဒီစကားလုံးမျိုးကိုနားထောင်နေနဲ့နားမရှိဘူးလို့ပြောအောင်ပါဗျာတကယ်တော့ပြောအောင်ပါဗျာ
လူတွေမှာနားလည်းပဲတယောက်နဲ့တယောက်တူတာမဟုတ်ဘူးဗျမျက်စိကလည်းတူတာမဟုတ်ဘူးဗျပုံနောက်ကလည်းပဲတူတာမဟုတ်ဘူးဗျဆိုလိုတာကတော့အဲ့ဒီနားတွေမျက်စိတွေပုံနောက်တွေကမတူတာလည်းပဲသူ့ဘာသာသူမတူတာမဟုတ်ဘူးဗျသူတို့လှုပ်ပြီးထားတာဗျတကယ်လို့တခိုးကခိုးပြီလို့ဆိုလို့ရှိရင်ခိုးတဲ့မျက်စိခိုးတဲ့နားခိုးတဲ့ပုံနောက်တွေပွင့်နေတာဗျလူတွေကလည်းပဲလိန်ပြီလို့ဆိုလို့ရှိရင်လိန်တဲ့မျက်စိနားနာတွေအုံနောက်တွေပွင့်နေတာပေါ့ဗျာအဲ့တော့သူတို့ရဲ့အုံနောက်တွေကလူတွေရဲ့ဒီကနေ့တည်ရှိနေတဲ့ကိုယ်သူသိမြင်ရတဲ့လူတွေကဘယ်သူမှတိတ်လူမပီတာဘူးလို့လူပြောရမှာလေပေါ့ဘယ်သူမှတိတ်လူမပီတာဘူးလို့ဆိုတာကိုဘယ်လိုပြောရမလဲလို့ဆိုရှင်ဘလို့လောက်ကြပါလဲလူတွေဘာဖြစ်လို့လောက်တာလဲလို့မေးရင်ချင်းစားအောင်လို့လောက်တာဟုတ်တော့လူတွေအလုံးလုံးကြတယ်ကိုကြီးအလုံးလုံးကြတယ်ပြင်းတဲ့လူဆိုတာနည်းနည်းပါးပါးပဲရှိပါတယ်လုံလုံးတဲ့သူကပဲများပါတယ်ဘာလို့လုံလုံးတာလို့ဆိုလို့ရှိရင်အဲသူတို့သမီးစားဖို့အတွက်လုံလုံးတာဥပမာဥဒါသူပြောတယ်သူဆိုရင်အမှုပညာရှိတော်လူတွေကလို့ပြောရမှာပေါ့ဗျာသူကကြီးကကိုရိုက်တဲ့အခါမှာကကြီးကပြန်ပြတော့သူပါပြောတယ်ဆိုတော့ကကြီးကကိုတဲ့စီဘိုးလေးဆံဘိုးလေးရဖို့အတွက်သူရိုက်လဲရပါတယ်လို့ဆိုပြောတယ်ဗျာတမန်ဒါဆိုလူထမင်းဟုတ်တယ်ဖို့အတွက်ကာကြီးကရိုက်တယ်လို့အထိပ်ရောက်တာပေါ့ဗျာတော့အဲဆိုလိုတာကတော့ရဲ့သူကာကြီးကလို့စေစကားဟာလူပြည်စကားဟာလူလောကကိုခေါ်ကြည့်လို့တော့ဖြစ်အတိပေးပြီးတော့ဥဆောင်ပြီးခေါ်ပါမယ်လို့ဆိုတော့လူလောကအတွက်သူရိုက်ဖို့ကောင်းတယ်သူစကားပေါ့ဗျာခုတော့သူဆံဘိုးစီဘိုးလေးရဖို့အတွက်ရိုက်တယ်လို့ဆိုတော့လေဥသာလူလို့သူကတော့ဆံဘိုးစီဘိုးရဖို့လုပ်တယ်လို့ဆိုတော့ကျန်တဲ့လူတွေဘာထုံးမလဲဟာလို့အူတင်တယ်ကာမဖလာကိုပါရေးခဲ့တဲ့ဥတင်တယ်အဲခင်ဗျားတို့နေတဲ့ပီရောမိပါလို့ထင်ပါတယ်ဥထုမဲ့ဖတ်ပြီအဲအဲဥတင်တယ်ကပါပြောတယ်ဆင်တော့သူရေးတဲ့စာထဲမှာသူကတော့ပြောင်းတောင်းရေးတဲ့စာရဲ့ကလောင်ကနေပြီးတော့သူရေးတော့ဆင်တော့အဲခါနာတလုတ်အတွက်ဝါစာကမာတပုတ်တော့ရေးရအောင်ပေါ့လို့သူပြောတယ်အဲပြောတယ်ကတော့ဟုတ်ကဲ့ဝါစာကမာရေးတာလားပေါ့တကယ်တော့လူတွေကိုသူခေါ်ခြင်းအားကြီးကိုတော့ကနေလိုက်လာဖို့ရံအတွက်ခေါ်သွားမှာမဟုတ်လားသူခါတာတလို့အတွက်သူကနေပြောဘာသာကမာနဲ့ပြောတာမျိုးလောက်ပါလားဗျာအဲ့တော့ဒီလောက်မြို့ပညာရှေ့ဆောင်ကြီးလေးလုပ်တဲ့သူတွေကတော့မှာသူတို့သမင်းဟုတ်တယ်ဖို့သူတို့သမင်းစားဖို့အတွက်ပဲသူတို့လုံးလုံးနေပါတယ်လို့ဆိုတာပြောမှာတော့လို့လူတွေအားလုံးများကိုသမင်းစားဖို့အတွက်ကိုလုံးလုံးနေတာလားလို့အတော်များများပြောကြတာလည်းပဲအဲ့ဒီတိုင်းပဲအဲမင်းကိုတမဲသားဖို့တက်ကိုလုံးလုံးနေတယ်လို့ဆိုတာပြောတော့ပြောနေကြတာပဲဟုတ်လားမပြောရင်လည်းမပြောပြင်မယ်လို့လည်းသူစားဖို့ပဲသူလုံးနေကြပဲဟုတ်လားအဲ့တော့တကယ်ရတော့လူဟာသမီးရတော့လုံးလုံးရစားရမှာပါပဲသမီးစားရဖို့ဖြစ်မလုံးပါနဲ့ဒါကြီးဘာတက်လို့ရမှာတော့ဆင်တော့ကိုလူတွေလုံးပေးတဲ့ဟာတွေကိုစားနေတယ်ဝတ်နေတယ်ကိုသုံးတဲ့ပစ္စည်းတွေအမျိုးအောင်အနည်းဆုံး100လောက်လို့ရှိမယ်ဆိုတော့ရတယ်။ဒီမျိုးအောင်100တခုမှကိုလုံးတာမပါဘူး။စားတဲ့ခွင့်တော့မချက်တတ်ဘူး။တခြားတဲ့ခွင့်လည်းမချက်တတ်ဘူး။အဲ့ဒါတွေကိုကိုစားသုံးနေတယ်။တခြားသုံးနေဆိုသူ့ဟာသူ့မိုးဝကြွေလာတယ်မဟုတ်ဘူး။သူ့ဟာသူ့ရေရှည်နဲ့ပေါက်လာတယ်မဟုတ်ဘူး။ဒါတွေလူလုံးပေးတာ။သူတို့တတိလုံးတဲ့ဟာတွေကိုကိုသုံးနေတော့ဒါကိုသူတို့ကကိုယ်အလုံးကြီးပြုနေတာလို့ပြောရမှာလို့အမေရိကန်လူတွေကားတွေထုတ်တယ်လေတန်နေထုတ်တယ်ကျုပ်တို့ကားလည်းစီးရတယ်လေတန်လည်းစီးရတယ်ဟုတ်တော့အကျုပ်တို့အတွက်သူတို့ထုတ်တာဗျအဲ့တော့အော်သူတို့နဲ့ငါတို့နဲ့မမြင်ဘူးဝေးကဘာတချမ်းကြီးဒါပေမဲ့သူတို့မတို့အလုပ်ကြီးပြုနေတယ်အဲ့ဒီအလုပ်ကြီးပြုတဲ့အတွက်သူတို့ကားဝယ်လို့ချင်းကောလည်းကားကားလေးသူတို့လောက်ခါပေးလိုက်သူတို့လေမြန်စီးရတယ်သူတို့လေတန်လောက်ခါလေးပတ်ပြီးပေးလိုက်အဲ့လိုဆိုတော့ကိုယ်နဲ့ကိုယ်နဲ့ဆက်နေတာတကယ်ဆိုတော့လူလောကအတွက်အလုပ်ကြီးပြုနေတာသူတို့လည်းပဲသူတို့ပဲဆန်ရဖို့အတွက်သူတို့လုပ်ကြတော့ဖြစ်ချင်းဖြစ်မှာပေါ့ဗျာတကယ်တမ်းကတော့လေရင်စီးမဲ့လူတွေအတွက်လေရင်လုံးတာဖြစ်နေတယ်ကားစီးမဲ့လူတွေအတွက်ကားလုံးတာဖြစ်နေတယ်ပေါ့ဗျာအဲ့ဒီကားစီးမဲ့လူတွေကိုအလုပ်ကြီးပြုတာဖြစ်နေတယ်ပေါ့ဗျာအခုအဲ့ဒီစိတ်ဓာတ်မျိုးကကိုယ်သမင်းစားဖို့အတွက်အလုပ်လုပ်တာလို့ဆိုတာဖြစ်နေတဲ့ခါကျတော့အော်လို့ဒီလောကလုံးကြီးဟာလို့ကိုယ့်အတွက်ပဲကိုယ်လုပ်ကြပါလားပေါ့တကယ်တော့ကိုယ့်အတွက်လို့မလုပ်ဘဲအကျုံနဲ့ကျောင်းရဲ့တပည့်လေးတွေဆိုဇေယောင်းနဲ့ပြောတယ်မင်းတို့ဇေယောင်းနာနော်တကယ်ကြတော့မင်းတို့ပစ္စည်းတွေကို
ဟိုတစ်ဖက်သူလောလောကူနဲ့ဝယ်လို့ရအောင်လုပ်ရင်းပြုနေတာဖြစ်ပါစေပေါ့မင်းတို့ဝယ်ဆံရဖို့အတွက်စိတ်ကူးနေအဲ့တို့လည်းအဲ့လိုမျိုးလုပ်ကြတော့တို့လည်းသူများလည်းရောင်းလို့မကောင်းဘူးလို့ပြောနေတယ်ထဲကနေပြီးတော့တို့နဲ့တွေ့လို့မေးလိုက်ရောင်းကောင်းနေပြီသူပြောတာပဲကွာအဲ့တော့အားမင်းတို့တော့ဟုတ်ပြီကွာလို့ကျိုးစိတ်ကဖြစ်တယ်ပေါ့ဗျာဆိုလိုတာကတော့ရေလောကကိုအလုံးကြီးပြုတာဖြစ်ပါပေါ့ကိုယ်ပဲဆက်ရအောင်စိတ်ကူးပါလေပေါ့စိတ်ကူးလည်းအလုံးကြီးပြုရပတ်စံတယ်ရပါပဲလို့အဲလိုဖြစ်တဲ့အတွက်ကျွဲကူးရပါသူ့ဘာသူရမယ်ဟာဘာကြောင့်ဒီလောက်အားကြီးဆိုင်ပြီးကြလားကိုယ်နေပြီးလုပ်ချင်ရတယ်ပေါ့တကယ်အားဆက်ရမယ်ဖြစ်တဲ့ကိုယ်လုံးလေးဟာတုံးတဲ့လူလေးဘယ်လိုကောင်းပါစီစေနာရီထားလို့မေတ္တာရီထားပြီးတော့တကယ်အလုံးကြီးပြုနေတာဖြစ်ရင်လို့တူတယ်လားဟာတူတယ်လောက်တာပြီလို့ဟုတ်ပြီဆောင်တော်အခုတော့အလုံးလုံးပတ်ဆိုင်ရတာနေတယ်ဆိုတော့ဒီလုံးကောင်းပြီလို့ဟိုလုံးပြောမလို့အကြံဟိုလုံးလုံးပတ်ဆိုင်ရတာနေတာအဲ့လိုလုံးကောင်းပြီလို့ဟိုလုံးပြောလို့တော့ပြောမှစားတယ်ပြောမှစားပတ်ဆိုင်များများရတယ်ဟာပဲရှားနေကြတယ်ပေါ့ဗျာတကယ်တည်းဆိုရင်တော့ဘယ်လုံးဖြစ်ဖြစ်ကြလဲပတ်ဆိုင်ရတယ်ကောင်းအောင်မလုပ်ရမှာပဲပေါ့ဗျာအဲ့လိုပြောမှစားဆက်နေပါတယ်ဆွဆွနေနေနေတကယ်ကိုလူသားရဲ့အလုပ်ကြီးပြုတဲ့အနေအထားမျိုးကိုရောက်စားမှာပေါ့အဲကျုပ်တို့ကအဲ့ဒါစီကိုအဓိကတင်နေကြအဲကျုပ်တို့ဒီတရားသမားပေါ့ဗျာလူတွေကိုအလုပ်ကြီးပြုတာကိုတင်နေလူတွေကိုအလုပ်ကြီးပြုတတ်တာလောကကိုမြင်မှဖြစ်မှာစားငါချက်တတ်တာမဟုတ်ဘူးတရားငါချက်တတ်တာမဟုတ်ဘူးငါတရားတွေစားနေတယ်စားရစားနေတယ်သူတို့နဲ့ငါနဲ့ချိတ်ဆက်ပြီးတယ်ကိုရဲ့ကြီးပဲပေါ့ဗျာတူပါဟုတ်တယ်နော်သူတို့တရားဟာတွေတော့စားတယ်ကိုကတော့သူတို့ဘာမှလုပ်မပေးဘူးလို့ဆိုလို့ရှိရင်သူတိတ်မချိတ်ဆက်ပြီးဘူးလို့ပြောကြတယ်အဲ့ဒီလူကလည်းလောကကနေပြစ်ထားတဲ့အတွက်သူစားမယ်ပဲတောင်းအောင်မယ်ဖြစ်တာလို့သူတို့ပြောရမှာပေါ့ကတော့အဲ့တော့ပြောမယ်ဆိုရင်တော့လောကကြီးကမတိလို့တာချိတ်ဆက်ပြီးနေတယ်အဲ့ချိတ်ဆက်ပြီးနေတဲ့အယူအတိနဲ့လည်းချိတ်ဆက်လိုက်တယ်တကယ်ကိုကောင်းပါပေါ့အဲ့ဒီလို့ဆိုရင်ခိုးတယ်ဆိုတော့ဘယ်လိုဖြစ်တော့လိမ့်တယ်ဆိုတော့ဘယ်လိုလုပ်ဖြစ်တော့ပါတယ်ချက်တယ်လို့ဆိုဘယ်လိုလုပ်ဖြစ်တော့မလဲတကယ်တော့လောကကြီးမှာအတူတူဖြစ်နေပြီကိုတာကိုယ့်ရဲ့ကြည့်ချိတ်ဆက်မိနေပြီဟုတ်ပါဘူးအေဂျင့်တို့ကအစိပ်ပိုင်းပေါင်းတစ်ထောင်နဲ့ရှိရင်ရှိမယ်ဟုတ်ပါဘူးအဲ့ဒီတစ်ထောင်အေဂျင့်လဲလိုက်လို့ရှိရင်အဲ့ဒီတစ်ထောင်နဲ့လုံးလုံးတည်းဟုတ်ပါဘူးနည်းနည်းလေးလှုပ်ရတဲ့ဟာနည်းနည်းလေးလှုပ်တယ်များများကြီးလှုပ်တာများများကြီးလှုပ်တယ်အများကြီးအမြန်ကြီးလဲတာအမြန်ကြီးလဲပြီးလှုပ်တယ်အေဂျင့်နှိုးလိုက်နေတဲ့ပြိုင်နဲ့လှုပ်တော့သူအလုံးလုံးရတယ်ဒီညီမရအစိပ်ပိုင်းတခုတိုင်းပေါ့ဗျာအဲ့ဒါပဲလူစိတ်ပဲလေတခုတိုင်းလုံးလုံးပါဒီမှာအဲ့ဒီခုတိုင်းလုံးလုံးပါကိုကြောက်ရတဲ့နေရာနေနေလောက်ရသူနေနေလို့ငင်းလောက်ရမယ်ဟာငင်းလောက်ရဗျာတော့အဲ့ဒါကကွာလားလို့အဲ့တော့ပြောမယ်ဆိုရင်အဲ့ဒီလောကရဲ့ချိတ်ဆက်ပုံကိုရဲ့ကိုမမြင်ဘူးကိုရဲ့ရဲ့အစိတ်ပိုင်းဖြစ်တယ်ကိုကိုကိုလည်းမသိဘူးလို့မသိတဲ့ပဲလို့ပြောမယ်ဆိုရင်နတ်ပြတ်နေတာကိုကြောက်တယ်နာရည်နေတဲ့လူတွေလည်းမြင်တယ်။အဲ့တော့ကိုကရာထုတ်များများစုတယ်။များများစုပြီးတော့နောက်ဆုံးပြေးကြတော့အဲ့ဒီစုထားတဲ့အရာကိုပြိတယ်ဗျာ။ပြောရတော့ဘုမဆံကြီးအများကြီးရှိနေပြီ။ပေါ်ပူသွားပြီဆိုတော့ဗျာ။ပူသွားတော့ဒီဘက်ဆံကြီးတော့တိတ်ထိနေတဲ့ဖြစ်တော့မရောက်တော့ဘူးဆိုတော့ဗျာ။အဲ့ကိုထိမဲ့လူကြောက်ကတည်းကပြီးတော့ချင်းလေပြီဗျာနော်။တတ်ချင်းတတ်လာဗျာနော်။တတ်ခံရတယ်လည်းရှိတယ်လို့ပြောရပါပဲဗျာနော်။တော်ပါဘူး။တဲ့ဓာတ်ရထိုးတတ်တာလည်းမဟုတ်ဘဲနဲ့တနည်းလားရတဲ့ဓာတ်ရီပေါ့ဗျာတော့အဲ့တော့ဟာဝိဆာကိုခံရဖို့ရည်ရွယ်လို့တကယ်တည်းကတော့သူပိုက်ဆံမလို့စုလို့လို့ဒါဖြစ်တာလို့ဒါမစုခဲ့တာပါလို့မစုခဲ့တာရင်တော့ပြရတော့ပဲရှိပါတယ်ပေါ့တော့ဆိုတော့မြင်ပြီးမှလုံစားမှာပေါ့လောကကိုမြင်ရင်ဒီလူကြီးငြင်းချမှာလေလို့ဒီကတည်းကပြောနေတယ်ဗျာလောကကိုမြင်ဖို့ဆိုတာတော့ဝေးလို့ပြောကြတယ်ပေါ့ဗျာဟုတ်လို့ဒီတော့ပြဿနာများများစုတဲ့အခါမှာများများစုရင်တရားလည်းမတရားတတ်ဘူးမတရားတတ်ဘူးလို့ဆိုတာများများစုတော့ဘောပြဿနာရှိလားပြဿနာရှိတဲ့လူခါကြတော့ပြဿနာမရှိတဲ့လူကိုကြတော့ကိုယ်နေတော့သူပြဿနာမင်းနည်းနည်းပြီးတော့ခဲပြီးတော့ဖြစ်တာပေါ့ဗျာအဲ့လိုခဲရပြီးတော့လည်းခေါ်လေးကျွတ်ကျွတ်လို့လုပ်တဲ့ခါကြနောက်ဆုံးတော့ကိုယ်ကျွံလို့လို့သွားဖြစ်လာပေါ့ဗျာအဲဖြစ်လာတဲ့အခါကျတော့လူတွေကဘောသခင်လို့လို့ဖြစ်လာပေါ့ဗျာဟုတ်တော့အဲ့တော့တခင်လိုလိုဖြစ်လာရတော့တခင်နဲ့ကျွန်နဲ့လို့ဆိုရပြောမှဆိုရင်တော့ကြေးကျွန်နဲ့မိသားနဲ့မိရှင်ဖြစ်လာပြီဆိုရင်ဒီလူကလည်းဘယ်မှဘယ်လိုမှမတည့်နိုင်တော့ဘူးဗျာအဲ့လူလောကကြီးမငြိမ်းချမ်းတော့ဘူးအဲ့တော့လူလောကကြီးမငြိမ်းချမ်းတာ
ခုနကာမကုသိုလ်တွေကိုပွားပြီးတော့လည်းမိသားမိရှင်တွေမွေးကြလို့ဟုတ်တော့ဥပမာလို့အဲခင်ဗျားတို့တကုတ်အကူကြီးလေးလိုတယ်တကယ်လိုတာတော့မဟုတ်ခင်ဗျားခင်ဗျားလောက်တယ်ကျုပ်ကနေပြီးတော့ဟာခင်ဗျားကျုပ်ကူဝဲလားဆိုပြီးတော့ကူလိုက်ချင်းကူကြိုက်တာပေါ့ခင်ဗျားလည်းဒါဘာလို့ခင်ဗျားငြိမ်းတာဟုတ်အဲအကြိုက်လေးမလို့လည်းပဲကျုပ်ကကူလိုက်တဲ့အတွက်ဟောခင်ဗျားကျုပ်ကျေးဇူးဆုတောင်းပြီးခင်ဗျားကျိုးသေးလူစုသွားတဲ့ခါကျတော့ကျုပ်မင်းကိုပဲခင်ဗျားကတခါလည်းပဲဖြစ်ရပြီ။အကျေသူရှင်ကြီးဖြစ်နေခင်ဗျားအတိပတ်ပြုရတာမဟုတ်လား။အဲ့တော့ပြောမယ်ဆိုရင်ကျွန်းကကျွန်းစိတ်နည်းနည်းပေါက်လာတယ်။ဟောကျိုးကလည်းဒီကျင်းစိတ်ကလည်းနည်းနည်းပိုးပိုးပြီးပေါက်လာတော့။အဲ့လိုကနေပြီးတော့လူသားဆိုင်ကွဲကုန်တာဗျ။လူသားဆိုင်ကြီးကွဲကုန်ဆိုလူတွေလည်းပဲကြောက်နေကြောက်ဟာတော့မကြီးချမ်းသာကြီးဖြစ်မှာပေါ့။တိုက်ကြတာကြီးခိုက်ကြတာကြီးရံဖြစ်ကြတာကြီးပေါ့ဗျာ။အဲ့တော့ပြောမယ်ဆိုရင်ဟောဒီတရားသမားကိုရရင်ကာမကုသိုလ်မလုပ်ဘူး။ဆိုတော့တကယ်ကိုပေးစရာပေးလိမ့်မယ်ကုစရာလည်းကုလိမ့်မယ်ကာမကုသိုလ်မလို့ဘူးဆိုလို့မပေးဘူးလည်းမဟုတ်ဘူးမကုဘူးလည်းမဟုတ်ဘူးဟောပေးစရာမဟုတ်ဘဲနဲ့ပြီးရတယ်တမန်ပါဟောကလေးကလူလို့ပဲစီကျတိုင်းနေဝတိုင်းနေညို့လို့လည်းထူးကျွေးမှာပေါ့လားဒါကျို့တို့သားစီကိုကျွေးတာမဟုတ်ဘူးခင်ဗျားကလူမြောက်အောင်ခင်ဗျားကျွေးနေတာတော့ဟုတ်တော့လားအဲ့တော့ပေးကုကျို့ကိုဒီမင်းကျွေးတဲ့တာမဟုတ်ဘူးကျို့ကကျို့လေးစားနိုင်နေတယ်စားနိုင်နေတာနဲ့ခင်ဗျားကျွေးတယ်ဆိုတော့တက်တက်ခင်ဗျားခါခင်ဗျားလောက်ပြီလားဗျာတော့အဲ့တော့အဲ့လိုမျိုးပြရမှာပေါ့ဘူးတမန်ဟာဘယ်လိုပြရမှာလို့လဲသူမေးတော့လည်းကြုံတာတမန်ဟာအလုပ်ပြရမှာဟာလို့သူ့အလုပ်ကြည့်အောင်အတွက်အလုပ်လုပ်နိုင်အောင်အတွက်ပြရမှာလို့ကိုယ်ဘုန်းကြီးကိုဆွံ့လို့တယ်ဆိုတာဘုန်းကြီးစာသင်နိုင်အောင်လို့လားတရားထုတ်နိုင်အောင်လို့လားတရားဟောနိုင်အောင်လို့လားလို့အဲ့လိုသူ့အလုပ်အတွက်ပြရမှာသူ့ပြရမှာမဟုတ်ဘူးလို့အလုပ်ပေးမှအလုပ်ကဖြစ်မှာမဟုတ်လားလို့အလုပ်ကိုကိုယ်ကနေပြီးတော့မကူလို့ရှိရင်တော့အလုပ်ဖြစ်ပြီအဲ့တော့လုံးလုံးတိုင်အောင်အတွက်ပဲကိုယ်ကပြီးရမှာလို့အဲ့လိုမျိုးလိုကျုပ်ကတော့ပြောတဲ့လေးခါရှိတယ်အဲ့တော့ပြောလို့ရတယ်တော့အကုသိုလ်ကမကောင်းဘူးအကုသိုလ်ကလူရက်တာတို့နှိမ့်ဆက်တာတို့နှောက်ဆက်တာတို့ဖြစ်တယ်ပြီမကောင်းဘူးကာမကုသိုလ်ကမျော့လို့ပဲကျွတ်လို့ပဲကဲတာမသိဘူးနှိမ့်ဆက်တာလူသိတယ်နှောက်ဆက်တာလူသိတယ်ကာမကုသိုလ်ကနှောက်ဆက်တာမဟုတ်ပဲနဲ့သူ့ကိုကိုယ်အောင်ရောက်အတွင်းတာဟုတ်တော့သူ့ကိုအောင်ရောက်ဒဲနာဖြစ်တဲ့အတွက်ဟိုခင်ဗျားတို့ခေတ္တကပြောပါလေပါပေးကတာအပိုင်းကွာလက်ထက်စီးရတယ်ပေါ့ဗျာဟုတ်တော့တကယ်တော့ကာမကုသိုလ်ကအကုသိုလ်နဲ့ဆိုးတယ်အကုသိုလ်ကနှောင့်ယှက်လိုက်တာနှောင့်ယှက်လိုက်တာပြီးပြီပေါ်တော့မဟုတ်ဘူးသူ့အောင်ရောက်ပြီဆိုရင်တော့သူကြီးကျော်နေတော့ပဲဗျာဟုတ်တော့ကာမကုသိုလ်ယူဝကုသိုလ်ကဆိုးတယ်ယူဝကုသိုလ်ကာမကုသိုလ်တွေတော့ဆိုးတယ်။ကာမကုသိုလ်ကသူ့ကိုကိုယ်ကျွန်းလောက်တာတော့ပဲရှိတယ်။ယူဝကုသိုလ်ရောက်လို့ရှိရင်သူ့ရှိတယ်လို့ပြောနေတော့။အဲသူ့ရှိတယ်လို့ပြောနေတာပြောလို့ဆိုကိုယ်လူရမသိတော့တာပြောမှာပေါ့တော့။အဲဒါကြောင့်လို့ယူဝကုသိုလ်ကပိုဆိုးတယ်လို့။တော့အာယူဝကုသိုလ်ကျတော့ပိုကိုဆိုးတယ်။သူ့တော့ရှိဘူးလို့ဆိုတော့လို့သူကလုံးပြစ်တာလို့ဆိုတော့ပြောလို့ဆိုတော့ဒီကုသိုလ်၄မျိုးอ่ะလို့ဘုရားကဘယ်လိုမှတရား၄ပါးလို့ပြောတယ်။အဲ့ဒီတည်းမှာသို့သောအဘိဓမ္မာကုသိုလ်ပဲအကျိုးပြောတယ်ဗျာအဘိဓမ္မာကုသိုလ်ကအကုသိုလ်နဲ့တော့ဆိုးတယ်အကုသိုလ်ကနှောင့်ယှက်တယ်လို့ဆိုတာနှောင့်ယှက်တာနည်းနည်းလွတ်အောင်နည်းနည်းနေလို့ရှားတယ်တော်သေးတာပေါ့ဗျာတော့ဟိုမှာကျွတ်လို့ပဲကြာကျွတ်လို့ဆရာတော်နည်းနည်းဟိုကျွတ်တော့ဆင်ပြီးတော့နှောင့်ယှက်တာနေလွတ်အောင်ကျွတ်လို့နေလို့မျိုးနေလိုက်တယ်ဆိုနည်းနည်းတက်တာသွားသေးတယ်ပေါ့ဗျာအဘိဓမ္မာကုသိုလ်ရှိတယ်လို့လည်းပေါ့ရသွားပြီခါတယ်ဘာလို့ပြတော့ကိုလူလို့ဘုံမှာတော့လူရတယ်မသိတော့ဘူးလားအဲ့တော့ပြောမယ်ဆိုရင်ဟုတ်ပြီအကုသိုလ်တွေကာမကုသိုလ်တွေယူပါကုသိုလ်တွေအာယူပါကုသိုလ်တွေကိုအရာကြီးတွေတွင်ပြီးတာလားတခါတည်းကိုလုံးနေအောင်လူတိုင်းလူတိုင်းလည်းဦးတည်ရပါလားခီးတော့ပေါက်လိုက်ရင်ပေါက်လိုက်တာတော့လူဝေးမှဆိုတာခြေထားရမယ်မဟုတ်လားအဲ့လိုနဲ့မွဲတော့ရတယ်ကြည့်ဘူးပြီးတော့မမွဲဘဲနဲ့ခြားလာတာလည်းခြားလာခြားလာတာပေါ့နော်ဒါမျိုးလို့ခြားလာတာလည်းသူ့ကမတန်းအဲ့တော့ပြောမယ်ဆိုရင်ဒီကံကြီးလုံးနေတဲ့မြတ်အထီကတော့ဒီလူလောကကြီးဟာကိုရဲ့ကိုမြင်နိုင်ဘူးလို့ချိတ်ဆက်မှတ်တယ်ကိုတော်ကကိုတိတယ်သူတို့ကလည်းသူတို့တော်ကကိုတို့မတိဘူးသူတို့လည်းမတော်ဆန်းလို့ဈေးရည်ဈေးရောက်တာသူတို့ပဲကြရဖို့လေဈေးရောက်လားဈေးဝယ်ရတယ်ဈေးသွားဝယ်တာသူစားကြစားကြဖို့သုံးဖို့ဆွဲဖို့တည်းရဖို့တည်းဝယ်တာဈေးရည်ကိုပဲဆန်းပေးတာလည်းသူပြည့်စီကိုလိုချင်လို့ပေးတာအဲ့တော့ပြောမယ်စီလူတွေကကိုရဲ့ကိုမတိပြောလို့ကိုတော်ကကိုတိမတိတာဖြစ်တဲ့အတွက်အဲ့ဒီတော့ဘာချမ်းသာကြတဲ့လူတွေအားကြပါလေ။ဟာအားကြရမယ့်အလူတန်းလုံးပေါ့။ဘုလို့ကြက်လာပဲအလူတန်းတယ်တော့။အဒီတွေမှာအလူတန်းလုံးတာလေကောင်းအောင်ဆိုရင်နဲ့ကျောင်းစင်တော်ထွက်လူလေးရှုပေါ့။သူစင်လူလေးလေးရှုကြလာရင်လည်းအကျန်းသေးဒိဋ္ဌာရီတို့ဆ
ဆန်းတော့ဆန်းဘူးလို့ဒီလိုမျိုးပြောရတယ်ခလားအဲ့တော့ဘုသူလည်းပြောကြတယ်အေးဒါရင်နာနာလုံးနေနေလောကကြီးကတော့ပူပြီးတော့ပိတ်မှောင်ပြီးတော့သွားလေဖြစ်ပါမယ်ကျွတ်မယ်အဲ့တော့လောကကြီးလင်းချင်းပြီးတယောက်နဲ့တယောက်သိထင်ပြီးခလားတုံးတဲ့လူပေါ့ရာကုတ္တောင်လေးတွေပူကြီးလို့ကုတ်လုတ်လေးတွေကုတ်လုတ်ပြီးကုတ်လုတ်မဟုတ်တာကိုဝင်းဝင်းပြီးပါတာမျိုးမလုပ်ခဲ့ပေါ့ဗျာအဲ့လိုနေကြရင်ရင်းချမှာကျုပ်ကပြောချင်တယ်ဒါဒီတရားရရင်ချမှာပါဘာလို့နေချမှာလို့ခုနပြောတဲ့ရင်းချမ်းနီးကားပေါ့ဗျာလောကကြီးကိုမြင်လို့ရင်းချမှာအဲ့လိုပြောချင်ပါတယ်ဗျာပြီးတော့လေးရအဲ့ဒီကတော့ပုံပေါ်ပါကြဆရာတော်အနေနဲ့ဟိုလို့ပေါ့ဆိုဆရာတော်တပည့်တွေဖြစ်စေတော့သာလို့ပေါ့ပြီးတော့ဟိုသာပြေးတတ်ကူပဲဖြစ်စေပေါ့ဆရာတော်လို့ဟိုကြောစရာဒီသားလို့ကြောစရာရှိသေးတယ်ဆရာတော်အဆုံးနေလည်းပြောပြပေါ့အဲ့တော့ပြောစရာလည်းပဲပြန်မေးကြမရှိဘူးပြောကြလဲကုန်ပြောတော့မယ်ဘာဖြစ်လို့လို့ဆိုလို့ရှင်တော့ကျုပ်တရားရလို့အကျိုးရှိမဲ့အနေထားရဲ့မြင်ပုံကိုကျုပ်လည်းမြင်ပြပြီးတာလေအချက်နောက်ကျုပ်တရားကိုပြောတဲ့အချိန်ကကျုပ်တရားကိုလည်းပဲအမြတ်အဖြစ်တယ်ဒီဒီလာတွေဘယ်လိုလှုပ်ချောင်းလို့ရတယ်ပထမမဲ့အတွက်ပထမဒီလာကိုဆောက်ကြရတယ်ဒုတိယမဲ့ကြတော့ပထမဒီလာမဟုတ်တော့ဘူးဒုတိယဒီလာတစ်မျိုးကိုဆောက်ကြရတယ်ဆိုတော့ဒီရင်းချအောင်လုပ်တဲ့လမ်းကြောင်းတွေပဲကျုပ်ပြောခဲ့ပြီးသွားပြီအဲလိုဖြစ်တဲ့အတွက်ပြမေးကြကုန်လို့ကျုပ်ရဲ့အထူးတောက်တာအခုပြောစရာမရှိဘူးပြောပါပဲတကယ်ပြောစရာကိုပြောရမှာတော့အခုကျုပ်ရဲ့ရှင်းပြထားတဲ့ရှင်းလင်းချက်လေးကိုလောကကြီးအများဆုံးနဲ့အတတ်နိုင်ဆုံးအသိဉာဏ်ရောက်တော့လုပ်ပေးဖို့ပဲဒါကျုပ်ပြောရတော့မဖြစ်ပါနဲ့တော့အဲ့ဒါကိုပြန်လုပ်ပေးပါလို့ကျုပ်ပြောရသင်တတ်တော့ပြီးတော့ဆောင်ရွက်ပေးပါပါဗျာအာဒီဖြစ်တယ်ဗျာကျုပ်တည်ပြီးတော့ကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့